အားလုံးပဲမင်္ဂလာပါဒီကနေ့မှာတော့ဆရာကြီးတော်ရဲ့ဘလူးဆိုတဲ့စာအုပ်လေးကိုဖတ်ပြပေးမှာဖြစ်ပါတယ်စာအုပ်လေးမဖတ်ပြခင်ကျွန်တော်ရဲ့ channel လေးကို subscribe မလုပ်ရသေးဘူးဆိုရင် subscribe လုပ်ပေးခဲ့ဖို့တောင်းဆိုပါတယ်ဗျဘလူးနာမည်ရင်းကလှဦးရဲ့ဒါပေမဲ့သူ့ကိုမြင်သာရွာနဲ့ရွာနီးချုပ်ဆက်ရွာအားလုံးကဘလူးလို့ပဲခေါ်ကြတယ်ဘလူးဆိုလို့လည်းလန့်မသွားနဲ့ဦးဒီဘလူးကတခြားဘလူးတွေလိုမဟုတ်ဘူးရေစရာကြီးရဲ့ဘလူးခမရလေတခြားနေရာတွေဇက်တော်တွေမှာတော့လူသားစားတဲ့ကြောက်စရာပေါ့ဒါပေမဲ့ဒီမြင်သာရွာကလှဦးနဲ့တွေ့မှာပဲဘလောက်ထိဘလူးဇက်ပြက်သွားသလဲဆိုဘလူးကိုမြင်သာရွာကလူတွေမပြောနဲ့ကလေးတွေတောင်မကြောက်ဘူးမိဘတွေကကလေးတွေကိုခြောက်ရင်တော့ကြောင်ကြီးကြိုက်လိမ့်မယ်အယူဖမ်းသွားမယ်စသည်ဖြင့်ခြောက်ရင်ကလေးတွေကကြောက်သေးတယ်ဘလူးစားလိမ့်မယ်ဆိုရဲစရာပြက်လုံးတစ်ခုကြားရတယ်လို့ခွတ်ထိုးခွတ်လန်းထရဲကြရောသူတို့စိတ်ထဲမှာလည်းဘလူးဆိုတာကြောင်တောင်တောင်နဲ့အကောင်တကောင်ထင်နေပုံရတယ်။ထင်လဲထင်စရာပဲလေ။သူတို့တွေ့ဘူးတဲ့ဘလူးကတကယ်ကြောင်တောင်တောင်ဘလူးရဲ့။နောက်ပြီးလှဦးဆိုတဲ့လူဘလူးကိုကင်မွန်းတက်ခံရတာလဲတကယ်ကြောင်တောင်တောင်ရဲ့။အဖြစ်ကဒီလိုဗျ။လူတွေမှာဘသူမဆိုစိတ်ဆွဲရကိုဖြစ်ချင်ရဆိုတာရှိကြမှာပဲ။တချို့ကလည်းသူတို့ကောင်ဖြစ်ချင်နေ။တချို့ကလည်းနာမည်တရင်ကြော်စောချင်နေ။တချို့ကလည်းတထေးလိုဖြစ်ကျင်နေစသည်ဖြင့်ပေါ့အဲ့ဒီထဲမှာမလှဦးဆိုတဲ့လူကထူးထူးခြားခြားလူမိုက်ဖြစ်ကျင်နေတဲ့လူပေါ့သူ့ကိုသူလည်းလူမိုက်လို့ခေါ်ခံရအောင်အမျိုးမျိုးနေပြတယ်ဥပမာမိုးလေမိုးချုပ်အရက်မူးအောင်တောင့်နေတာမျိုးတရွာလုံးနဲ့မတည့်အောင်နေတာမျိုးရွာတကြီးကိုတွေ့ရင်မထီတကြီးစတာမျိုးစသည်ဖြင့်ပေါ့ဒါပေမဲ့သူ့ကိုဆိုဘသူကမှမကြောက်ကြဘူးဘဲကြောက်မှလေလှဦးဆိုတဲ့လူကလူဖလန်ရဲ့ဒီကြတဲ့အရက်ကလည်းတစ်ချိန်လုံးမူးအောင်တောက်ထားတယ်ဆိုတော့ကလေးတယောက်တွန်းလဲလိုက်ရင်တော့လဲသွားမယ်ပုံမျိုးနောက်ပြီးရွာတဲကဘသူနဲ့ရန်ဖြစ်ရန်ဖြစ်ကွဲပြန်ဗဟိဆိုသွားမကြည့်နဲ့လှဦးပဲခံရပြန်ဗဟိဆိုလည်းသွားမကြည့်နဲ့လှဦးပဲဘသူနဲ့ဘာဖြစ်ဖြစ်ထိပြီဆိုသူပဲဒါကြောင့်ကန်စာတာကမျက်နှာသာမပြီးတော့သူခမရအင်မတန်အဖြစ်ရလွယ်တဲ့လူမိုက်ကိုမဖြစ်ရချင်ဘူးဒါပေမဲ့သူ့စိတ်ထဲမှာတော့တနေ့မြင်သာရွာနဲ့ရွာနီးချုပ်ဆက်တွေမှာလူတွေရဲ့ပါဇက်ရသဝင်နဲ့သူရဲကောင်းလူမိုက်ကြီးလှဦးဆိုတာရှိခဲ့ဘူးတဲ့ဆိုတာမျိုးပြောခန့်ခြင်းတယ်။ဒါကြောင့်ဒီလိုဖြစ်အောင်လဲတယောက်တည်းကြိတ်ပြီးကြံ့နေရှာတာပေါ့။ဒီလိုနဲ့တနေ့တော့သူရဲ့လူရင်ဆန္ဒကိုဖြည့်စွမ်းပေးနိုင်တဲ့လူတယောက်ရွာကိုရောက်လာပါတယ်ဆိုပါတော့။နာမည်ကငပိန်နဲ့။နာမည်နဲ့လူနဲ့လိုက်တယ်လို့ဆိုရမယ်။ငပိန်ဆိုတဲ့ကောင်ကလည်းပိန်သမအယူပေါ်အရေးတင်။ဒီကြတဲ့လက်မကလည်းဝဲစုတွေကပေါက်နေသည်။လူကလည်းစုတ်ပြန်နေရပဲမစုတ်ခံနိုင်ဘူးလားလှုပ်တယ်လှုပ်ကလည်းတခုကမှအစင်မြင့်တခုမဟုတ်ဘူးနော်ထမိန်စုတ်ရထမိန်စုတ်ခိုးဒံအိုးပေါက်ရဒံအိုးပေါက်ခိုးတဲ့ကလေးကလေးတခုအခုတောင်ရွာထိပ်ကမုတ်ဆိုးမှဒေါ်အောင်အိမ်မှာထမိန်စုတ်တက်ခိုးပြီးမိသွားလို့ထောင်သုံးလာကြပြီးပြန်ထွက်လာတာဒီလိုနဲ့ရွာကလှဦးဆိုတဲ့ကလေးကလေးနဲ့သူတော်အချင်းချင်းတရင်လွေလွေတွေတွေ့ကြတယ်ဆိုပါတော့ဗျာတွေ့ပုံကလည်းကြပြဆန်နေကလေးကလေးအချင်းချင်းတွေတွေ့ရတော့တယောက်အကျိုးတယောက်မျောကူးပြီးပေါင်းသိမ်းကြတာငပိန်မျောကူးတာကသူစားဖို့တောက်ဖို့မပူပင်ရအောင်နဲ့လှဦးစီကအရက်ကတောက်ဖို့ဒါကအဓိကတခြားအကြောင်းတွေကရှိသေးတယ်လှဦးအိမ်မှာကတ်နေတော့တခြားဘိန်ကိုတက်ခိုးရင်လွယ်မယ်ဆိုတာစနီးနာဘူးလှဦးကတော့ငပိန်စီကမျောကူးတာကတခုတည်းရဲ့အဲ့ဒါကသူ့ကိုလူမိုက်လို့အတိမတ်ပြုခံရမယ်လူမိုက်တို့ဝိဒေတာစေးမင်ကြောင်ထိုးကိုငပိန်ဆိုတဲ့ကောင်ကဒီတစ်ခေါက်ထောင်ထဲမှာစေးမင်ကြောင်ထိုးနီးကိုထောင်ကြကြီးတယောက်စီကတင်လာတယ်ဆိုပဲဒါကြောင့်လှဦးကငပိန်ဆိုတဲ့တခိုးကိုအနီးကပ်ပေါင်းပြီးသူ့ရဲ့ခန္ဓာကိုယ်မှာလူများလန့်ဖျားသွားလောက်တဲ့အယုတ်တင်ခြင်းနေတာနောက်ပြီးအယုတ်တောင်တော်ယုံတန်ယုံအယုတ်မျိုးမထိုးခြင်းဘူးသူ့ထိုးခြင်းတဲ့အယုတ်ကကျမ်းပိရမ်းပိပြီးပိဆိုတဲ့အယုတ်တည်တယ်မဟုတ်လားလှဦးအာနာဝကထိုးပြီဆိုတဲ့တရင်ကိုတရွာလုံးဖိတ်ဖိတ်တုံအောင်ကြားရတယ်။နောက်ပြီးတခါမှကောင်းတာမလုပ်ခဲ့တဲ့လူနှစ်ယောက်ကစေးစွမ်းအောင်တတ်တတ်လို့ခုနှစ်ရက်စားပြီးအုံပွဲငပြိုးပွဲတွေနဲ့နှက်တင်ပြီးစေးတစ်ချက်ပေါက်တိုင်းအုံတခါအော်လို့ခုနှစ်ရက်ခုနှစ်လီအပတ်တကုတ်ကြိုးစားနေရဆိုတော့လူတိုင်းအတွက်အံ့အားသင့်စရာဖြစ်နေတာပေါ့။နောက်ပြီးစိုးရင်စရာတရင်တစ်ခုထွက်ပေါ်လာပြန်တယ်။လှဦးထိုးပြီးရင်ဘသူ့ကိုအရင်ဆုံးရမ်းရှာမယ်ဆိုတဲ့ကိစ္စအရင်ကသူ့ကိုနိုင်ခဲ့တဲ့မြအာနာဝကထိုးပြီးရင်အာနာဝကအာကိုနဲ့ဘသူ့ကိုပြန်ချမလဲဆိုတာပဲတချို့ကလည်းတကြီးကိုလှဦးကကြည်မရတဲ့အတွက်တကြီးကိုအရင်ဆုံးရန်ရှာမယ်ပေါ့
တချို့ကလည်းဟိုဘက်ရွာကလူမိုက်အုံးမောင်သူ့ကိုအမြဲတမ်းအနိုင်ကျင့်ခဲ့လို့အုံးမောင်ကိုထင်ကြတယ်။ဒါပေမဲ့ဘာပဲပြောပြောတရွာလုံးက၆ချားနေကြတာတော့အမှန်ပဲ။ဘာလို့လဲဆိုတော့လှအုပ်ကိုအနိုင်ကျင့်ခဲ့တာတရွာလုံးခလေးကအစားခွေစုံပါခဲ့ကြတာကိုဗျ။ဒီလိုနဲ့၆ရက်မြောက်လာတယ်ဆိုပါတော့လှအုပ်ရဲ့တဲအိမ်စုပ်ကလေးမှာတော့အုံခံတန်တွေကနေညမပြတ်ကြားနေရတော့ဒါကိုရွာတဲကတတ္တိနေနေကောင်းအတင်းလဲပြောကျင်တယ်မတ်တင်အေးကသူသားအငယ်ကောင်ငတ်တီကိုအရဲစွန်သွားချောင်းခိုင်းပြီးဗဇက်တရင်တပုတ်စတွင်လွှင့်ထုတ်လာတယ်လှအူရဲ့ရင်ဘတ်မှာစုပ်ရာတွေနဲ့အတူသွေးချင်းချင်းညီနေတယ်နောက်ပြီးလှအူအန်ကိုကြိတ်ပြီးစုပ်ထိုးစရာမောင်ပိန်ကိုကြည့်နေပုံများဘလူးတကောင်ဝင်စည်းနေတယ်လို့မျက်လုံးကအခိုးတွေပါထွက်နေတယ်မောင်ပိန်ခင်ဗျာလှအူရဲ့အကြည့်တံကိုမခံနိုင်လို့စုပ်ထိုးတဲ့လက်များပါတဆက်ဆက်တုံနေတဲ့ရွာတွေကလူတွေကလည်းတဆင်စကားတဆင်နာနဲ့လှအူအာရဝကတော်ပြီးအောင်မထိုးရသေးဘူးဘလူးစည်းနေပြီပေါ့လှအူသာတကယ်ဘလူးစည်းရင်မလွဲလောက်ဘူးပေါ့အရက်ကလည်းတောက်မာနေဆိုတော့ထိမနိုင်သိမရဖြစ်လာအောင်ကြမ်းရင်တော့ဒုက္ခပဲပေါ့ဒါနဲ့အဲ့ဒီညာလုံးပဲတရွာလုံးကကြောက်လန့်ပြီးဘလူးမဝင်နိုင်အောင်တန်မုံတွေကြီးရခေါ်စာတွေပြေးကြတရားစာရီတမ်းမြိုင်ဆိုကြနဲ့တညာလုံးကြွကြွကိုဇူပါရောလားဒါတော့တခြားရွာကရွှေရင်ကျော်ဆရာသွားပင်တာမရလို့လာဦးတို့တိုင်းအင်္ဂလီကတော့လှဦးရဲ့အုံခံတန်ကပိုလို့ဒေါသတန်ပါလာတယ်လို့ကြားရတယ်ခုနှစ်ရက်မြောက်တဲ့နေ့မြင်သာရွာရဲ့လမ်းမကြီးမှာလမ်းသားလမ်းလာတွေတောင်မရှိတော့အောင်ခြောက်သွေးနေတယ်အိမ်ရသီးသီးကလည်းမင်းထုပ်တွေချပြီးအခြေအနေကိုစောင့်ကြည့်နေပုံရတယ်ဘသူမှအိမ်ပြင်မထွက်တဲ့အပြင်ကလေးငူတံကိုပါမကြားရဘူးရုတ်တရက်ဆိုသလိုပဲဘဲကဘဲကမှန်းမသိတဲ့ခွေးတွေရဲ့အစမပြတ်ဦးတံ၆ချားစွာကြားရတယ်ခွေးဦးတံမကြားခင်အာလာဝကထိုးနေတဲ့လှဦးတို့အိမ်တကဟုံငနေပွင့်လာပြီးတခိုးမောင်ပိန်တရောတော်ပါခုံချထွက်ပြေးသွားတာတွေ့ရတယ်မောင်ပိန်ခမဘလောက်တောင်ကြောက်လန့်နေရတယ်မပြောရပါဘူးဗဇက်ကလည်းလှုပ်ကြပါဦးလှဦးကျွန်တော်ကိုတတ်တော်မယ်ဘလူဘလူစသည်ဖြင့်ငေတံမောင်အော်ပြီးထွက်ပြေးသွားတယ်။မောင်မိန်ထွက်ပြေးသွားပြီးတိတ်မကြပါဘူး။လှဦးအိမ်တကဘုံငနဲ့ထပ်ပွင့်လာပြီးငှက်ကြီးတောင်ဓာတချောင်းနဲ့လှဦးအိမ်မောကခုန်ချလာတယ်။မြေတောင်ကြီးကလည်းညည်းပြီးဗဇက်ကလည်းအယုဒ္ဓအနတ္တတွေဆဲဆူလာတယ်။သူအဓိကဆဲနေတာကစုပ်ထိုးစရာမောင်မိန်ကိုဘယ်မှာလဲကောင်ငါပေး။ဟဲ့ကောင်မင်းဘယ်ပြေးမလဲ။ဘလူဘလူဆိုမှဖြင့်ငါတဲ့နော်။သူရဲ့ဆဲဆူတန်ကြားနေရပြီမဲ့တရွာလုံးတုတ်တုတ်မှမလှုပ်ရဲဘူးတရွာလုံးရဲ့စိတ်ထဲမှာလဲလှအူဘလူးစီပြီးကြံ့နေပြီပေါ့ဒါပေမဲ့သူ့ရဲ့ဘလူးရုပ်ကိုတော့မမြင်ကြရသေးဘူးသူကစွတ်ကြဲတဲ့ဝှက်ထားတာဟုတ်အားလုံးကလည်းလှအူရင်ဘက်ကဘလူးရုပ်ကိုစိတ်ဝင်စားနေကြတယ်ဒီလောက်တောင်ချက်ချင်းတောင်းချမ်းတဲ့ဘလူးဘလူးဘလူးမျိုးလဲပေါ့လူတွေစိတ်ဝင်စားမယ်ဆိုလဲစိတ်ဝင်စားစရာပဲလှအူငကြီးအောင်တရံရံမြေတောင်းကနီနီနဲ့တောင်ဘက်လျှောက်လိုက်မြောက်ဘက်လျှောက်လိုက်နဲ့ရောက်ရက်ခတ်နေပုံများတွေ့ရလူကိုပိုင်းတော့မယ်ပုံလာဦးရဲ့အပြုတ်မှုကြောင့်တရွာလုံးလူမပြောနဲ့ခွေးအောင်တန်တော့မကြားရတော့ဘူးလာဦးလည်းဘသူမှမတွေ့တော့ပိုပြီးဒေါသထွက်လာပုံရတယ်ဗဇက်ကလည်းအယုဒ္ဓအနတ္တတွေဆွဲပြီးမိုက်တဲ့ကောင်ထွက်ခဲကွာဘလူးတယ်ကွာဟဲ့တကြီးဘယ်မှာလဲတကြီးထွက်ခဲစမ်းဆိုပြီးတကြီးအိမ်ကိုတုတ်ချီတင်ထွက်သွားတာကိုတွေ့ရတယ်သူလဲထွက်သွားရောအိမ်ထဲကချောင်းကြည့်နေကြတဲ့ရွာသူရွာသားတွေအားလုံးတီးကျင်စိမ့်နဲ့လှအူးနောက်ကနေတိတ်တဆိတ်လိုက်သွားကြတယ်။လှအူးလဲတကြီးအိမ်ရှိရောက်ရောတကားပိတ်ထားတဲ့တကြီးအိမ်ရှိမှာဓာကြီးထမ်းပြီးရက်လိုက်တယ်။ပြီးတော့အတန်ကျဲကျဲနဲ့ဟေးတကြီးဘယ်မှာလဲထွက်ခဲ့စမ်း။ခမည်းမထွက်ရင်ကျုပ်အိမ်ပေါ်တက်လာမယ်နော်။တကြီးအိမ်ကဘာမှတုံ့ပြန်တယ်မကြားရဘူး။သူ့ကိုစောင့်ကြည့်နေတဲ့ရွာသားတွေကနည်းနည်းအတင်ရဲပြီးမတူရဲ့တူရဲ့နဲ့အရှိကိုတူလာကြတယ်။လှအုပ်ကလူတွေကိုဂယူးမဆိုင်ဘူးဗျ။တကြီးကိုပဲစွတ်အော်ခေါ်နေရ။ဟဲ့တကြီးထွက်ခဲ့လေ။မောင်ပိန်မောင်ပိန်ဘလူးဘလူးကွာငါရဲ့ဘလူးကွာနောဆိုပြီးဗဇက်ကဘလုံးမထွေးရည်နဲ့အော်နေတယ်။တကြီးအိမ်ကဘာတမ်းမှမကြားရသေးဘူး။တော်တော်ကြာမှတကြီးအိမ်က၆ခနဲ့အတန်ကြားရတယ်။အဲ့ဒီအတန်ကြောင့်စုယုံစုယုံရောက်နေတဲ့လူတွေရှဲကနေဖြစ်သွားတယ်။အားလုံးကသိရဲ့ဒါတကြီးတဲ့နဲ့ကိုမောင်းတင်နေအတန်းလှအုပ်ကတော့တုတ်တုတ်မှမလှုပ်ဘူးဂယူးဆိုင်ပုံလည်းမရဘူးတကြီးကိုပဲအပြင်ထွက်လာဖို့အတင်းပြောနေတယ်အတော်ကြာတော့တကြီးအိမ်က၆ခနဲ့တစ်ချက်ထတ်ကြရတယ်တကြီးအိမ်ကတကားဖွင့်တယ်အဲ့ဒီတကားဖွင့်တဲ့နဲ့အတူတကြီးကတော့ဒေါ်စောကြီးရဲ့ဟီးကနေငူတယ်၆ချားစွာကြားရတယ်နောက်တကားတစ်ချက်အသာလေးဟလာတာတွေ့ရတယ်
အဲ့ဒီတကားမှာပထမဦးဆုံးထွက်လာတာကတကြီးရဲ့နှလုံးမြူးတဲ့နှက်ပြောင်းနောက်နှကန်းမွေကားကားနဲ့တကြီးကောင်းကခေါင်းပေါင်းစားဖြူဖြူတကြီးကတော့တော်စောကြီးရဲ့ရင်ခွင်းမတက်အော်ဟင့်ငူတန်ကိုနားစုလာအောင်ကြားရတဲ့အပြင်အောင်မလီကိုဖိုးထင်းရဲ့ရှင်မသွားနဲ့လေဟိုကဘလူးစည်းနေတာတော်ရဲ့ရှင်ကိုဂုတ်ချိုးစားလိုက်လို့ကျုပ်ငငယ်ရွယ်နဲ့မုတ်ဆိုးမှဖြစ်နေပါဦးမယ်တော်ရဲ့အောင်မလီမသွားပါနဲ့ဆိုကိုဖိုးတူရဲ့လို့အော်ငူငူပြီးတကြီးရဲ့အကွက်ကျဲကျဲလုံကြီးကိုကြစ်ကြစ်ပအောင်ဆွဲထားလိုက်ပုံများတကြီးခါကကြွတ်ကြမတက်ပဲသူခမရလဲဟန်လုပ်ပြီးတော့သာထွက်လာပုံရတယ်တကြီးကတော့ဆွဲရပါချင်းချင်းရဲ့ဒါပေမဲ့တကြီးဟန်ကြီးတော့မြူစားထက်ကဲဆိုသလိုဟန်တလုံးပန်တလုံးနဲ့ဇီးကင်းလောက်ဇောချွေလေးတုတ်ပြီးနေစမ်းမှမဆာရဲ့သူဘာသာသူဘလူးစီဦးမကလို့အတူရကယ်စီစီငါဘာကြောက်ရမှာလဲဟေးမြို့ပိုင်မင်းရဲ့ရွှေသားရတကြီးတယ်နော်လို့ကြွေးကြော်လိုက်တယ်ဒါပေမဲ့ခြေလန်းကရှေ့တယ်မလားဦးသူခမရတကြီးကတော့ဆွဲထားလို့ရှေ့တူးမရတဲ့ဟန်မျိုးနဲ့မယုံချင်ယုံချင်ယုံနေရရှာတယ်။လှအုပ်ကတကြီးကိုလည်းမြင်ရောဒေါသတကြီးနဲ့ဓာတ်ကိုဝင့်ပြီ။ဟဲ့တကြီးဒီကိစ္စခမရရှင်းမလား။ကျုပ်ကိုယ်တိုင်ရှင်းရမလားပြောစမ်း။လှအုပ်ရဲ့ဓာတ်ဝင့်မှာဝိုင်းနေတဲ့လူအုပ်ကြီးရှေးကနေဖြစ်သွားတယ်။သူ့ကိုဝင်ပိုင်နိုးနိုးငါ့ကိုဝင်ပိုင်နိုးနိုး။သူတို့ခမရလည်းစိတ်ဝင်စားလို့သာလာကြည့်နေရတယ်။ပြေးဖို့လည်းအဆင်သင့်ရဲ့။တကြီးမှလည်းစားမတက်ဝါမတက်သူ့ကိုစိမ့်စိမ့်ကြီးကြည့်နေတဲ့လှဦးကိုမျက်ခြေမပြတ်ကြည့်ပြီးနှလုံးမြူးတဲ့နှက်ကိုကြည့်ကြည့်ပါအောင်ဆုပ်ထားတယ်။ဒီမှာတကြီးဒီကိစ္စကိုခမားရှင်းမလားကျုပ်ကိုယ်တိုင်ရှင်းရမလားကျုပ်ကိုယ်တိုင်ရှင်းရရင်တော့မလွယ်ဘူးနော်ဘလူးကဘလူးတယ်နော်ငပိငပိတွေးကြသေးရပေါ့ကွာလှဦးကြိတ်မနိုင်ခဲမရအန်တကြိတ်ကြိတ်ကျုံဝါနေရကြောင့်တကြီးခမားလည်းမရေတရေနဲ့ငါကဘာရှင်းပေးရမှာလဲတကြီးရဲ့တုံရင်ရင်စကားတန်ကြောင့်လှအူပို့ပြီးဒေါသထွက်သွားပုံရတယ်။ဒါကြောင့်လက်ထဲကင်ထားတဲ့ဓာတ်ကိုခွေးကနေနေအောင်လေရဲတစ်ချက်ပိုင်းလိုက်ပြီ။ဘလူးကိစ္စဗျဘလူးကိစ္စလှအူရဲ့ဘလူးကိစ္စဆိုတဲ့စကားတန်ဟာတကြီးအပါဝင်ရွာသားအားလုံးစီပဲ့တင်ထက်သွားတယ်။ပြီးတော့ကြွက်စီကြွက်စီနဲ့အာလာဝကားကအမဲသားတောင်းတာဖြစ်မယ်နော်။ဘလူးကိုကရုပ်ပွဲပေးဖို့လားမှမသိပဲ။သူ့အတွက်နှကွန်းဆောက်ပေးရမလားပဲ။စသည်ဖြင့်တယောက်တစ်ပေါက်စူညံသွားတယ်။ရွာသားတွေမပြောနဲ့။အားလုံးထဲအိမ်နေရတဲ့တကြီးအောင်လှုပ်လှုပ်ရှားရှားဖြစ်သွားတယ်။ဘလူးဟုတ်လား။ငါတို့ကဘလူးကိုဘာလုပ်ပေးရမှာလဲ။နှကွန်းဆောက်ပေးရမလား။အသားစိမ့်ကျွေးရမလား။ခေါသာပစ်ပေးရမလား။တကြီးရဲ့ဦးကြောင်ကြောင်မေးကြောင်လှဦးပိုစိတ်ဆိုးသွားပြီးဘာနှကွန်းဘာခေါသာမှပစ်เสียမလို့။ငပိငပိကိုဖမ်းပြီး။ဘလူးတယ်ကွာနော်။လှဦးရဲ့ဒေါသရကြီးစကားကြောင့်ရွာသားတွေအားလုံးကြွက်စီကြွက်စီစူညံသွားပြန်တယ်။ငပိန်ဥပုပ်တကယ်မဆောင်ပဲစေးထိုးပေးလိုက်လို့စေးပေါက်သွားပြီထင်တယ်။ငပိန်ဘလူးစည်းကိုမနိုင်ပဲထွက်ပြေးသွားလို့ဖြစ်မယ်။စသည်ဖြင့်စူညံသွားပြန်တယ်။တကြီးကစူညံနေတဲ့လူကြီးကိုဝေ့ကြည့်လိုက်တယ်။တကြီးကတော့ဒေါ်စောကလည်းသူ့လုံကြီးကွင်းကိုမလွတ်တန်းဆွဲထားတော့မယ်။ဒါပေမဲ့ဆိုင်ကြီးတဲ့ငင်တော့မငိုတော့ဘူး။ဒါကြောင့်တကြီးလည်းအနေငယ်ရဲတင်းလာပြီ။ငပိန်ကိုဖမ်းပေးပြီးဘာလို့ကုတ်ချိုးစားမလို့ဟေးကုတ်ချိုးစားမလို့တကြီးရဲ့စကားမဆုံးခင်လှဦးရဲ့ကြေလောင်တဲ့အော်တန်ကြောင့်ရွာသားတွေအားလုံးပို့ပြီးလှုပ်လှုပ်ရှားရှားဖြစ်ကုန်တယ်တချို့ဆိုဘလူးတကယ်စီးနေပြီပြေးကြဆိုပြီးလှဲ့ပြေးတဲ့သူလှဲ့ကြီးကုန်ပြီရွာထိပ်ကအကြော်ရောင်းနဲ့ဒေါ်လာကြီးဆိုကုတ်ချိုးစားမဲ့အတန်လဲကြရောတေးတဖြန့်ဖြန့်နဲ့ပါဆပါလီရောတချို့ကလည်းစိတ်ဝင်စားလို့သာကြည်နေပေမဲ့သူတို့ပဲလှဦးလှဲ့လာရင်ထွက်ပြေးဖို့ ground site တွေပြင်ပြီးသားအင်မတန်အင်ရီရတဲ့တကြီးတောင်အနောက်ကိုခြေတလန်းဆုပ်ပြီးမင်းကဘာလို့ငပိန့်ကိုဂုတ်ချိုးတက်ချင်ရတာလဲတကြီးရဲ့အမေကိုလှအုပ်ပိုအသေးနာသွားပုံရတယ်လက်ထဲကဓာတ်ကိုလေရဲ့ဝီကနေနေအောင်မြှောက်ရမ်းပြီးဘလူးကြောင့်ဘောဗျဘလူးကြောင့်ကြည်စမ်းသူ့ဆွဲပေးထားတဲ့ဘလူးဆိုပြီးဝတ်ထားတဲ့စွတ်ချက်ကိုလက်ခနဲ့ဆွဲချိုချလိုက်တယ်ရွာသားအားလုံးကလည်းကြမ်းပြီးရမ်းပြီးပြီးပြီဆိုတဲ့အနာဘကဘလူးကိုမြဝါထင်ထင်မြင်မြင်နေကြတော့သူ့ထက်ငါဥအောင်လှဥ်ရင်ဘက်ကဘလူးကိုတိုးဝေ့ကြည့်လိုက်ပြီးဟဲဘလူးတဲ့အလိုဘလူးကလဲဟင်းဘလူးကပြုံးစီစီကြီးတော့ဘလူးတဲ့တော်ကြီးစသည်ဖြင့်မပွင့်တပွင့်ရေတန်ကြီးခတ်အိုးထွက်လာတယ်ပြီးတော့မှကြဲကြဲလောင်လောင်နဲ့ဘလူးတဲ့ကွာဘလူးတဲ့ဖယားစုဘလူးဗျတကယ်အာကဘလူးစသည်ဖြင့်ကြဲကြဲလောင်လောင်ရည်တံတွေဖြင့်စူညံသွားကြပြန်နေအခုနာကကြောက်စိတ်နဲ့မခိုးတရုမရေတရေကြည်နေကြတဲ့လူတွေအားလုံးရေရေတင်းတင်းရှေ့တူလာပြီးရေစရာအကောင်းဆုံးပြက်လုံးတစ်ခုကိုကြားနေရတယ်လို့
ဝါကနေပွဲကြသွားကြတယ်ပွဲမကြခံနိုင်ဘူးလားကြည့်ဦးဘလူးရင်ဘက်ကဘလူးဘုံကိုဘလူးထုံစံအတိုင်းမျက်လုံးပြူးနေရမယ်ဟာကိုမျက်တောင်ကလေးဆင်းပြီးမျက်စာကလေးပြစ်နေတယ်လို့နောက်ပြီးအစွဲနှချောင်းကလည်းချွန်ပြီးရှိမနေပဲတရက်ကလေးပေါင်နေတယ်လို့တည်တည်ကလေးရဲ့နောက်ပြီးလက်ထဲမှာကလည်းမုံလက်ညူကလေးကင်ထားတယ်လို့တန်လျဲတည်တည်ကလေးနဲ့စောင်းချောင်းထိုင်နေပုံများချက်ချင်းငရုတ်သီးထားထောင်းတော့မလားတခွားသီးပဲထလီတော့မလားထင်ရတယ်ဒီထက်ပူဆိုးတာကဘလူခမရခုနှစ်ရက်ထမင်းမစားရသေးလားဟောင်းပိန်လီလို့သူ့ကောင်းသူမနှဲမထားရတဲ့ပုံလူတွေပွဲကြဆုံးကတော့ငပိန်လက်စွမ်းပြသွားတဲ့ဘလူအောက်ကစားပါဒါကလည်းထူးထူးခြားခြားမဟုတ်ပေမဲ့တွေးမိတိုင်းရေစရာကောင်းနေတယ်ရေးထားတာကဘလူပါခမရတဲ့ကဲဒါကြောင့်လှဦးငပိန်ကိုကုတ်ချူစားခြင်းနေတာအဲ့ဒီချိန်ကစပြီးလှဦးဆိုတဲ့နာမည်ကိုဘသူမှမခေါ်တော့ပဲသူ့ရင်ဘက်ကဘလူယုတ်ဘလူပိန်ကိုအစွဲပြုပြီးသူ့ကိုဘလူလို့ပဲခေါ်ကြတော့တယ်ဒါမဲ့သူမျော်မှန်းထားတဲ့ကျမ်းပေရမ်းပေပြီးပြီဆိုတဲ့ဘလူလူမိုက်တော်ဖြစ်မလာဘူးနောက်ပြီးပူဆိုးတာကသူ့နဲ့တွေ့မှဘလူဆိုတာကြီးဟာကြောက်စရာမကောင်းပဲရေစရာကြီးကိုဖြစ်နေတော့တာပဲဒါမဲ့ဘာပဲပြောပြောဘလူကတော့ဘလူပဲပေါ့တကယ်ပါဗျာကျွန်တော်တို့မြင်သာရွာမှာဘလူးစုလူကြီးမပြောနဲ့ကလေးပါမကြောက်ကြတော့ဘူးခင်မုံမင်္ဂလာဆောင်ဘလူးလာဦးရဲ့တောက်ခေါက်တန်ကထန်းတော်တစ်ခုလုံးဖုံးလွှမ်းမတက်ပဲသူနဲ့အတူထန်းရီတောက်နေကြတဲ့မောင်ကောင်ငပိန်တခုငပိန်ကျွဲကြီးတို့တောင်လန့်ဖြန့်ပြီးသူ့ကိုကြည့်ကြတယ်ဒေါသကြောင့်လားထန်းရီရဲ့အာနိသင်ကြောင့်လားတော့မသိဘူးသူ့မျက်လုံးတွေကနီးရဲပြီးအခိုးတွေထွက်နေသလားတောင်ထင်ရတယ်မင်းဘာကြောင့်ဒီလောက်ခံစားနေရလဲဆိုတာငါတော့မစင်စားရတော့ပါဘူးဘလူးရမောင်ကောင်းရဲ့စကားကသူ့ကိုပို့ပြီးဒေါသထွက်စီတယ်ဒါကြောင့်အရှိကထန်းရီကွက်ကိုဒေါင်းငနေနေအောင်စောင့်ချလိုက်ပြီးဘာကြောင့်ဒီလောက်ခံစားနေရတယ်လဲဟုတ်လားခင်မုံဟာငါအသေးกว่าမင်းတည့်ရဲ့သားနဲ့မောင်ကောင်းရဘလူးလာဦးပြောရင်းနဲ့မျက်ရည်တွေဝေးတက်လာတယ်ပြီးနောက်အတန်တွေလည်းတုန်လာရင်းနဲ့အခုတော့กว่าတရွာသားကိုမှဘလူးရဲ့တုံရင်စွန့်နှစ်ပွဲစကားကြတော့မောင်ကောင်းစိတ်ပြတ်သွားသလိုကြွကနေနေအောင်ဆုတ်သက်လိုက်ပြီအသက်ဖြစ်ဖြစ်အသက်ဖြစ်ဖြစ်တရွရွဖြစ်ဖြစ်ကြောက်ကန့်ဖြစ်ဖြစ်ကွာသူအခုမင်္ဂလာဆောင်နေပြီလေမင်းကဘာများတက်နိုင်အောင်မလဲဖြည့်ရမှာဖြည့်ရမှာပေါ့ဒီမင်္ဂလာပွဲကိုမရရအောင်ဖြည့်ရမှာကွာဘလူးတယ်ကွာနော်ငါဟဲ့ဘလူးလာဦးရဲ့ကြေလောင်တဲ့ကျုံးဝါးတန်ကြောင့်အားလုံးလန့်ဖြတ်သွားကြတယ်နေနဲ့အိမ်တွေရတဲ့ကျွဲကြီးတော်မျက်စိမျက်နှာပြက်သွားပြီးတူတူပြောစမ်းပါဘလူးရလူကြားလို့တကြီးသွားတိုင်ရင်တကြီးထိတ်တုံးစာမိနေပါအောင်မယ်ကျွဲကြီးရဲ့စိုးရင်တကြီးစကားကိုဘလူးကဂယုမဆိုင်တယ်လို့နဲ့မတ်တက်ထရက်လိုက်ပြီးဘသူကြောက်ရမှာလဲကွာဘလူးရဲ့ကွာနော်ဘသူကမှအာဟာရရကြောက်မနိုင်ဘူးအဲ့ဒီတကြီးဖိုးထင်ကြောင့်သူ့သမီးခင်မုံနဲ့လွဲရတာတကြီးဖိုးထင်ကြုတ်သေးကွဲရတယ်လို့တင်းရက်လေဟဲ့တဲ့ကွဲစီရမယ်ဘလူးတွေကွာနော်ဘလူးဘသူကူမှာဂယူမဆိုင်တဲ့ဟန်မျိုးနဲ့အတန်ကျဲကျဲကျုံသွားလိုက်တယ်သူ့ပုံကလည်းတကယ်ဘလူးစည်းနေတယ်လို့မျိုးအသားတွေကတစက်စက်တုံလို့ဒါပေမဲ့ထန်းရီ3-4မျိုးလောက်တောက်ထားတော့ထန်းရီအချိန်နဲ့ခြေလန်းတွေကရိုက်နေပြီဒီပုံမျိုးနဲ့မင်္ဂလာပွဲဖြစ်ဖို့မပြောနဲ့မင်္ဂလာမန်တက်နာတော့ဘသူမှပေးကံမှာမဟုတ်ဘူးဒါပေမဲ့ဘလူးကတော့မန်တင်းထားတော့မယ်ခင်မုံရဲ့မင်္ဂလာပွဲကိုမကြည်နဲ့ဆုံးကလည်းသူ့ပဲကိုအမှန်တော့ဒီကိစ္စကိုသူကသာမကြည်နဲ့နိုင်ဖြစ်နေတာသူနဲ့ဘာမှလဲဆိုင်တာမဟုတ်အခုမင်္ဂလာဆောင်တဲ့တကြီးခင်မုံကိုလည်းသူထမ်းရင်မူပြီးရွာတဲ့တောင်းချန်လို့တကြီးဖမ်းပြီးထိတ်တုံးခတ်ထားတော့ခင်မုံနောက်ဖေးရင်သွားတာတခါလာပဲရိတ်ခနဲမြင်ဘူးလားဒါကိုပဲအခွင့်ကောင်းယူပြီးထမ်းရင်လေးများမူလာတိုင်းခင်မုံကိုအသေးလေးအသက်ကလေးနဲ့ပနာယူပြီးပြောနေတာရှိသားတနာဖြစ်ဖို့ဆိုတာဝေးရောဒီမင်္ဂလာကိစ္စမှာမကျေနပ်တဲ့အထဲခင်မုံနဲ့လက်ထက်မဲ့တတို့သားမြင်းကရက်ရွာကလေပန်းရှင်သားမောင်ဆိုးလဲပါလေမောင်ဆိုးကလည်းသူ့ကိုအနိုင်ကျင့်ထားလို့ရဘာရင်မဟုတ်ပါဘူးတခါသာရွာသင်းကြီးမှာကြိတ်ဝိုင်းခိုးလို့တုံးကပေါ့မောင်ဆိုးစီကအရက်ဖိုး၅ချက်တောင်းတာမောင်ဆိုးကမပေးလို့ဆိုလားပဲအဲ့ဒီထဲကဘလူးကမောင်ဆိုးကိုညှိုးနေတာနောက်ပြီးရွာအစွဲလဲပေါမှာပေါ့သူစိတ်ထဲမှာမြင်သာရွာသူကမြင်သာရွာသားပဲယူရမယ်ဆိုတဲ့အစွဲဘလူးတစိမ့်စိမ့်တွေ့ရင်ဒေါသထွက်လာပုံရတယ်။ဒါကြောင့်ကရောင်းကိုမြောင်နေအောင်ကြိုက်ပြီးမင်းတို့လိုက်မလားမလိုက်ဘူးလား။အာမင်္ဂလာပွဲကိုသွားဖြစ်မယ်။သူစကားကြောင့်အလုံးမျက်လုံးပြူးသွားကြတယ်။
ပြီးတော့ကောင်းတစ်ခါကလက်တစ်ခါကနဲ့ဒါတော့ဒုမလိုက်ရဲဦးမောင်ကံမကောင်းရင်ထောင်တန်းကြနိုင်တဲ့ကိစ္စဒုမလိုက်ပြရစီနဲ့ဟုတ်တယ်တကြီးကသူသမီးကိစ္စဆိုတော့ပိုဆိုးလိမ့်မယ်တကြီးထိတ်တုံးကအကြောင်းယူရတယ်ရေမဟုတ်ဘူးနော်အေးငါလည်းမလိုက်ရဲဦးကွာမွေရင်းနိုင်ဆိုနိုင်လိုက်မယ်သူများမင်္ဂလာပွဲတော့မဖြက်ရဲပါမောင်ရအားလုံးကညင်းဆိုတဲ့စကားလဲကြရောဘလူးပို့စိတ်ဆိုးသွားတယ်မင်းတို့သွေးကြောင်လာကြီးလားကွာဟေးကိုရွာသူတယောက်ကိုတရွာသားကအနိုင်ကျင့်တာမင်းတို့မို့လို့ကြည်နေရတယ်ကွာအလိုဗျာသူ့ဘာသာသူကြည်နေလို့လင်ယူတာဘယ်နဲ့အနိုင်ကျင့်ရမှာတော့နို့နေစမ်းမအောင်မင်းကကြားထဲကနေပြီးဘာကိစ္စဝင်နာနေရတာတော့မောင်ကောင်းစကားလဲကြရောဘလူးပို့ပြီးဒေါသထွက်သွားတယ်လို့မြေကြီးကိုဖက်နှောက်နဲ့ဖုံးကနေနေအောင်စောင့်ချလိုက်ပြီနာတယ်ဟိနာတယ်နာတာမှတကူလုံးမကဘူးအသေးပါနာတယ်မင်းတို့မလိုက်ချင်နေငါတော့မင်္ဂလာပွဲကိုမပြက်ပြက်အောင်သွားဖြစ်မယ်ဘလူးတဲ့ဆိုပြီးရိုင်းတိရိုင်းတိုင်ခြေလန်းကျဲကြီးနဲ့မင်္ဂလာမန်းတပ်ပဲလှည့်ထွက်သွားတယ်သူနဲ့အတူထိုင်းရီထိုင်တော့နေတဲ့မောင်ကောင်းတို့အုပ်စုကလည်းဟဲ့ကောင်မသွားနဲ့လေအာဒီကောင်စသည်ဖြင့်ပါးစပ်နဲ့တားနေကြပြီမဲ့ဘသူမှထလည်းမစွဲကြဘူးနောက်ပြီးဘသူမှလည်းလိုက်မသွားကြဘူးတကြီးထိတ်တုံကြောက်လို့လေမင်္ဂလာမန်းတဲ့လော့စပီကာကထွက်လာတဲ့အခါတော်ဘေးသချင်းကဘလူးရဲ့ဒေါသကိုပို့ပြီးနှိုးဆော်တယ်လို့ဖြစ်နေတယ်။ဒါကြောင့်ခြေလန်းကျဲကြီးနဲ့ခတ်သွဲ့သွဲ့လှမ်းသွားပြီးမန်းတဲ့ရှိရောက်တဲ့အခါမှာခတ်တီတီနဲ့ခါထောက်ရက်လိုက်တယ်။ပြီးတော့လော့စပီကာတန်ကိုဖုံးလွှမ်းထားတဲ့အထိအတန်ကိုမြင့်ပြီးဟေးမင်းတို့မင်္ဂလာပွဲကိုရက်လိုက်စမ်းသူ့ရဲ့အတန်ကျဲကျဲကြောင့်မန်းတဲ့ထဲကလှုပ်ရှားမှုအလုံးရက်တန်သွားတယ်ပြီးတော့အန်အားသင့်တဲ့အကြည့်မျိုးတွေနဲ့သူ့ကိုအထူးဆန်းတဲ့ဘွဲဝိုင်းကြည့်ကြတယ်။ဘလူးကတော့ခက်တီတီပဲ။ခြေနှစ်ချောင်းကိုခက်ကြဲကြဲခွဲရထားပြီးခါးကိုဟန်ပါပါထောက်ထားတယ်။အခုချိန်ကစားပြီးမင်္ဂလာပွဲကိုငါးကိုယ်တိုင်ဖျက်သိမ်းလိုက်ပြီ။မန်တက်ထဲကအခုနောက်ကငြိမ်သက်နေတဲ့လူတွေအလုံးလှုပ်လှုပ်ရှားရှားဖြစ်ကုန်တယ်။ပြီးတော့အချင်းချင်းလက်တို့မင်းငေါ်ကြပြီးမင်္ဂလာပွဲကိုဖျက်ပစ်လိုက်ပြီတဲ့။ "तू ကဘာလို့ဖျက်ပစ်တာလဲ။ဘလူးနဲ့ခင်မုံကတမီးသားလား"သူနဲ့ဘာဆိုင်လို့လဲစသည်ဖြင့်စကားသံတွေကမန်တက်တခုလုံးပွားစီတက်ကုန်နေမင်္ဂလာပွဲလာကြတဲ့အပရိသတ်အားလုံးကမထင်မှတ်ထားတဲ့စကားကြရတော့အံ့အားသင့်ကုန်ကြတယ်မြင်းသားရသားတွေကတော့ဘလူးကြောင့်ခရီးစီတွင်းကြတိနေတော့တိတ်မတုံလောက်ကြပြီမဲမြင်းကရက်ရွာသားတွေကတော့ဒီကောင်ပါလဲဘယ်ရကောင်လဲခင်မုံနဲ့ဘာတော်လဲတမီးသားလားစသည်ဖြင့်ဇဝေဇဝါဖြစ်ကုန်နေပြီးတော့တို့သမီးခင်မုံကိုတလဲမန်းတက်ရှိခါထောက်ရက်နေတဲ့ဘလူးကိုတလဲကြည့်ပြီးအမျိုးမျိုးထင်ကြီးပေးနေကြတယ်။ခင်မုံခမရလည်းအကြောင်းသားနဲ့ဘလူးကိုငေးကြည့်နေရရှာတယ်။အားလုံးရဲ့အခြေအနေကိုရိပ်စားမိတဲ့တကြီးကသူ့သမီးမင်္ဂလာပွဲပြတ်မှာဆိုတာနဲ့ကြပြားကြရထပြီးဟဲ့ကောင်ဘလူးမင်းမူးနေရင်လည်းအိမ်ပြန်အိတ်တော့ကွာ။ဒီမှာမင်္ဂလာယူနေတဲ့အချိန်မှာအမင်္ဂလာလာမလုံးနဲ့။တကြီးစကားလဲကြားရောဘလူးပို့ပြီးဒေါသထွက်သွားသလိုနဲ့ညီကြီးကိုဖက်နှောက်နဲ့ဖုံးကနေပောက်ပြီးကျုပ်ကအမင်္ဂလာလာလုံနေရမဟုတ်ဘူးအမင်္ဂလာမဖြစ်အောင်လာပြီးတားနေတာတကြီးသမီးခင်မုံကိုကျုပ်နဲ့မဟုတ်ရင်တော့မြင်းသားရွာသားနဲ့ပဲသဘောတူနိုင်မယ်ဒီလိုအယက်သမားဖေးသမားကလီကောဝတရွာသားနဲ့တော့လုံးဝသဘောမတူနိုင်ဘူးဗျဘလူးရဲ့စကားလဲကြရောမြင်းကရက်ရွာသားအားလုံးလှုပ်လှုပ်ရှားရှားဖြစ်ကုန်ကြတယ်အဆိုးဆုံးကတော့တတို့သားမောင်ဆိုးအမေလဲပိုင်ရှင်ကတော့ဒေါ်သိန်းကြီးပဲသူ့သားကိုအယက်သမားဖေးသမားကလီကောဝဆိုပြီးဆွဆွဲရကောင်းလားဆိုပြီးလုံကြီးစွန်းအောင်ဆွဲပြီးအောက်မှာငါသားကူများအရက်သမားဖဲသမားလေးပါလေးနဲ့ဟဲ့နေငါရောပါကောင်မို့လို့လေလဲပိုင်ရှင်ကတော့ဒေါ်သိန်းစကားလဲကြရောဘလူးကထီမထင်ဟန်နဲ့မျက်နှာကိုရှုပ်မဲလိုက်ပြီးအဲ့ဒါပဲအမိပါဖြစ်တော့နှုတ်အားကျန်တဲ့ဒီမှာဖွားကြီးခမားသားဟာတကယ်ဆိုရင်ကျုပ်တို့ရွာကတကြီးသမီးခင်မုံလေးနဲ့မပြောနဲ့ရွာတွေကအကျော်တဲ့မုတ်ဆိုးမှဒေါ်စောကြီးနဲ့တောင်မတန်ဘူးသိရဲ့လားဘလူးစကားလဲကြားရောတစ်ချိန်လုံးညီနားထောင်နေတဲ့မုတ်ဆိုးမဒေါ်စောကြီးကတောင့်နေတဲ့ဗန်ဘွေးရဲ့စက်လိုက်ကိုပုတ်ခနဲ့ပြစ်ချလိုက်ပြီအလိုတော့ယောက်ျားထပ်မလို့ခြင်းလို့မုတ်ဆိုးမလှုပ်နေတာလိုခြင်းလို့ကတော့တကြီးဖိုးထင်တဲ့တောင်အချောင်းပါနိုင်နေတယ်ကျုပ်သားအပြူဆူလို့ကတော့ဒီလိုကောင်မျိုးမစင်းစားပါတေသွားတဲ့ကိုဖိုးမောင်တော်လက်ဆွဲပြလိုက်ခြင်းရင်သူခမရတေသာသွားရရှာတယ်အရက်ဆိုကြောက်တဲ့လို့စေးလုတောင်မလူဘူးပါမုတ်ဆိုးမဒေါ်စောရဲ့စကားကြောင့်အခြေအနေပို့ပြီးတင်းမာသွားတယ်။မြင်းကရက်ရွာသားတွေကလည်းသူတို့လဲပိုင်ရှင်သားကိုဒီလိုပြောရမလားပေါ့။တရိုးသားမေဒေါ်သိန်းကြီးဆိုဆွေဆွေခုံနေရော
နှစ်ဖက်လုံးအချိန်ဒီဒီထက်စိုးလာနိုင်စရာရှိချောင်းကိုရိမ့်မိတဲ့တကြီးကပဲပွဲထိန်တယ်လို့မန်တက်ရှိရိုက်လိုက်ပြီးတိတ်ကြဆန်းတကြီးရဲ့ငေါက်တန်ကြောင့်မန်တက်တကူလုံးမိကိုရင်းနဲ့ဖြန်းလိုက်တယ်လို့ရှေကနေငြိမ်ကြသွားတယ်။အားလုံးအတန်တိတ်သွားမှတကြီးကဘလူးကိုလက်ညှိုးကောင်းကောင်းထိုးပြီးဟဲ့ကောင်ဘလူးမင်းအေးအေးဆေးဆေးထွက်သွားမလားငါဖမ်းချုပ်ရမလားပြောစမ်းငေါက်ဒေါသထွက်အောင်မလုပ်နဲ့နော်တကြီးရဲ့ဒေါသတကြီးစကားကိုဘလူးကအလျော်မပေးသေးပဲဒီမှာတကြီးခင်မုံရဲ့မင်္ဂလာဘွဲကိုဖျက်ပေးမလားမဖျက်ပေးဘူးလားဒါပဲပြောမဖျက်ပေးနိုင်ဘူးကွာမင်းလိုကလေးကချီရဲ့စကားကိုငါကနားထောင်ရမှာလားမြို့မင်းရဲ့ရွှေစလဲစုရတကြီးဖိုးထင်နေနော်မဆိုင်ရင်မရှုံနဲ့တကြီးရဲ့ပြက်သားတဲ့စကားကိုဘလူးကမျက်နှာတစ်ချက်မပြက်ဘူးဂယူးမဆိုင်တယ်လို့ဟန်မျိုးနဲ့တောင်ပခုံးကိုတွန့်ပြီးဒေးကြလားသူအမေကိုတကြီးကစိတ်ဆိုးမှန်ဆိုးနဲ့တေးကြတယ်ကွာမင်းဘာလုပ်မလို့လဲတကြီးရဲ့ဒေါသတကြီးစကားကိုမထီတကြီးလှုပ်ပြုံးလိုက်ပြီးဒါဆိုကြုတ်အကြောင်းပြရသေးတာပေါ့ဘလူတယ်ကွာခမရတို့အတွက်လက်ဆောင်နဲ့မကြခင်ပြန်လာခဲ့မယ်ငါတဲ့ဘလူတယ်ကွာဆိုပြီးအတန်ကျဲကျဲနဲ့အော်ဟစ်ရင်မော်ပြီးမန်တက်ရှိကထွက်သွားတယ်မကြပါဘူးရေစွထားတဲ့ဂုံဒီအိတ်တွေနဲ့အတူဝက်လုံးရှိတစ်ချောင်းထန်ကျူယူတချောင်းခါထန်းထားတဲ့ဘလူးကိုရွာတောင်ဘက်တောအုပ်ထဲခြေလန်းကျဲကြီးနဲ့လှမ်းဝင်သွားတာကိုမန်တက်ထဲကအားလုံးမြင်လိုက်ရတယ်။ဒါပေမဲ့အားလုံးရဲ့စိတ်ထဲမှာတော့ဘလူးမူမူယူယူနဲ့ထင်ရလာပြောပြီးကြေနပ်သွားလို့တောတက်သွားတယ်။ဒါမှမဟုတ်စမ်းချောင်းသွားပြီးကိုင်းသွားထောင်တယ်လို့ပဲထင်ကြတယ်။ဘလူးထွက်သွားပြီးတိတ်မကြခင်မှာပဲမင်္ဂလာပွဲပြန်လဲငြိမ်သက်သွားတယ်။ဒါပေမဲ့မကြပါဘူး။ရွာလန်းတချောင်းဖုံတထောင်းထောင်းထောင်းကတော့ကမျိုးပြေးလာတဲ့လူတယောက်ကိုတွေ့ရတယ်။ခဝေးဝေးကဆိုတော့ဘသူဘဝရဲ့မသေးခွဲဘူး။နောက်ပြီးဖုံတွေဖုံလွှမ်းနေတဲ့အပြင်ထူထဲတဲ့ဂုံဒီကြီးတွေတကူလုံးဖုံးအောင်ခြုံထားတော့လူကောင်းကိုကောင်းကောင်းမမြင်ရဘူး။သူနဲ့ဖုံတွေကြားမှာဘာတွေရဲ့မသိဘူး။မဲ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 နေရဲ့။မန်တက်ထဲကလူတွေအလုံးကအဲ့ဒီလူရဲ့ထူးဆန်းအပြုတ်မှုကိုကြောက်ငေးကြည့်နေကြတယ်။သူတို့တွေရဲ့စိတ်ထဲမှာလည်းမင်္ဂလာဘွဲကိုမှတ်မိမှဆိုလို့ပြေးလာတဲ့လူလား။ဒါမှမဟုတ်တကြီးရဲ့အရေးကြီးကိစ္စပေါ်လာလို့ကတော်ကမျောပြေးလာပြီးတည်င်းပို့တဲ့လူလားပေါ့စသည်ဖြင့်ကြောင်ငေးပြီးစဉ်းစားနေကြတော့ဟေးဘလူးတယ်ကွာမင်္ဂလာလက်ဆောင်ပေးဖို့ငါလာပြီမဆိုင်တဲ့လူတွေရှောင်ကြရှားကြဟေးဆိုပြီးကျုံဝါတန်ကြတော့အားလုံးလှုပ်လှုပ်ရှားရှားဖြစ်သွားကြကုန်တယ်ပြီးတော့အားလုံးတိုင်ပင်ထားကြသလိုလက်သီးလက်မောင်းတန်းပြီးဟေးဘလူးတယ်ကွာဝိုင်းဖန်ကြစမ်းဒီကောင်ကိုမလွတ်စေနဲ့ဟေးမိအောင်ဖန်ကြဒီကောင်ဘာဒုက္ခပေးဦးမလဲမသိဘူးကိုပဲလာရင်မလွတ်စေနဲ့ဆိုပြီးညာတန်ပေးအသင့်ပြင်းနေကြတော့ရှိသေးတယ်ဘလူးမန်တနာကိုရောက်နေပြီသူနဲ့ထက်ချက်မကွာကပ်ပါလာတဲ့မဲမဲအကောင်တွေလည်းသူနဲ့အတူရောက်ရှိလာကြတယ်တဲတဲကွဲကွဲမြင်ရတော့မှအဲ့ဒီအကောင်တွေကဟာပြားပြားတွေပြားတွေအများကြီးပဲဟာဟဲ့ဟဲ့လှုပ်ကြပါဦးပြားတွေပြားပြားတွေမန်တထဲကလူတွေအားလုံးမျက်လုံးပြူသွားကြတယ်ဟုတ်ပါတယ်ပြားမှာတကယ်ပြားအကောင်ကြီးတွေပါနောက်ပြီးတကောင်နှစ်ကောင်နဲ့လည်းမဟုတ်တကယ်တအုပ်တမကြီးဘလူးမင်္ဂလာပွဲမပြတ်ပြတ်အောင်ဖျက်ဖို့အကြံစီနဲ့တိုးရဲသွားပြီးပြားဝင်ကိုဒုံးနဲ့ထိုးပြီးရွာထဲပြန်ပြေးခဲ့ပုံရတယ်ဘာလို့လဲဆိုတော့သူကိုယ်တိုင်ကပြားမတုံနိုင်အောင်တကူလုံးဂုံဒီအိတ်တွေခြုံထားတာ ਉ ဟေးဘလူးတဲ့ကွာဖမ်းရဲတဲ့ကောင်ဖမ်းကြစမ်းကျုံဝါတန်နဲ့အတူဘလူးကမန်တက်ထဲတရောတော်ပါပြေးဝင်လာတယ်သူနောက်ကပြားတွေကလည်းမန်တက်ထဲအထိလိုက်ဝင်လာတော့မန်တက်ထဲကလူတွေအားလုံးဝေယုံသုံးကားဖြစ်ကုန်ကြတာပေါ့ဟဲ့ပြားတွေတော့အောင်မလေးတုတ်တယ်ဟာအောင်မလေးသေးပါပြီစသည်ဖြင့်မန်တက်ထဲအော်တန်တွေနဲ့စူညံပွက်လို့ရဲကုန်ကြတယ်အတိုက်ဖြက်ခံရရင်တေမလောက်ဒေါသထွက်တတ်တဲ့ပြားတွေကလည်းမန်တက်ထဲကတွေ့ကြရလူကိုမဲတုတ်တော်တာပဲဒီကြတဲ့ဘလူးဆိုတဲ့အကောင်ကအငြိမ်မနေဘူးမန်တက်ထဲလူစုံအောင်ရှောက်ပြေးနေသေးတယ်တရူဒနာပတ်ပြေးလိုက်တကြီးရှည်ပတ်ပြေးလိုက်ဒေါ်စောကြီးတို့ဘက်ကူးသွားလိုက်ဒေါ်သိန်းကြီးတို့ဘက်ခြေအောင်ပြလိုက်နေဆိုတော့သူ့နောက်ကိုပတ်လိုက်နေတဲ့ပြားတွေကလူစုံအောင်ပတ်တုပ်တော်တာပေါ့တရူဒာအမေဒေါ်သိန်းကြီးဆိုမန်တက်အလဲမှာလုံကြီးချုံပြီးငုတ်တုတ်ထိုင်နေရတယ်တကြီးလည်းဘာထူးလို့တော့ဝှက်ထားတဲ့တောင်ရှည်ကြီးချုပ်ပြီးနီးရလွားကနေလွားကနေပြေးရင်တောင်ရှည်ကြီးနဲ့ရန်နေရတယ်အတော်ကြာတော့မန်တက်ထဲဘယ်သူမှမနေရတော့ဘူးငေးတံပေါင်းအော်ဟစ်ပြီးအားလုံးလွတ်ရကြွရကိုထွက်ပြေးကြပါလေရောမန်တက်ထဲမင်္ဂလာဧခံပွဲလာတဲ့ဧည့်သည်ကုံလောက်မှာဘလူးကအတန်ကျဲကျဲနဲ့ကဲဘယ်နဲ့ရှိသားကြောက်ကြပါလားဟေ့ကြောက်ကြပါလားငါတဲ့ဘလူးကွာနော်နောက်တစ်ခါငါမကြိုက်တာရွာတဲ့လုံလူကတော့
ဒီထက်နာမယ်မှန်။ကန့်ရဲဘော်တို့ခြိတတ်မယ်။ငါနောက်ကလိုက်ခဲချဆိုပြီးရွာအရှိဘက်ကိုတရောတော့ပါပြေးထွက်သွားတယ်။ဒေါသကြီးနေရပြားတွေကလည်းသူ့နောက်ကလိုက်နေတော့ရွာထိပ်အများသုံးနေတဲ့ရေကန်ကြီးနားရောက်မှငါသွားပြီးဟေ့တငယ်ချင်းတို့ရေတက်တာဆိုပြီးဘုံငနေအတိုင်းပင်ထိုးချသွားတယ်။အဲဒီချိန်ကစပြီးဘလူးရေတွေကပြန်ပေါ်လာတယ်မတွေ့ရသေးဘူး။ပြားရီခမရလဲရေထဲဆင်းသွားတဲ့ဘလူးကိုအတော်ကြာကြာအထိမတွေ့ရတော့အားလုံးတက်ခေါက်ပြန်ကြတယ်။အော်ပြောဖို့မိနေတယ်။ပြားရီလူပဲဘလူးကိုအသေးတန်ရှာနေတဲ့လူတယောက်ကလည်းရှိသေးတယ်။အဲ့ဒါကတော့တကြီးဥဖိုးထင်ပေါ့။သူသမီးမင်္ဂလာပွဲကိုဖျက်ရကောင်းလားဆိုပြီးကျွတ်သွားတဲ့တောင်ရှိကိုတော့ပြန်မဝင်နိုင်မဲနှလုံးမြူတကားကားနဲ့ဘလူးကိုလိုက်ရှာနေတယ်။ဒါပေမဲ့သူရှာနေတဲ့ဘလူးကိုမတွေ့ရပါဘူး။တချို့ကပြောတော့ဘလူးရေစိုးအဝတ်တွေနဲ့ရွာနောက်ဖက်ပိုင်းပြန်ပြေးသွားတာတွေ့ရတယ်တဲ့တချို့ကလည်းရွာတောင်ပိုင်းထန်းတော်ထဲမှာထန်းရီထိုင်တောက်နေတာတဲ့ဒါပေမဲ့ဘယ်မှမှဘလူးကိုမတွေ့ရပါဘူးဘာလို့လဲဆိုတော့ရေကန်ထဲမှာထောင်နေတဲ့ကျူရိုးတစ်ချောင်းကိုတတိမထားမိလို့ပါပဲတကြီးသမီးခင်မုံခမရလည်းဘလူးကောင်းမှုကြောင့်ငငယ်ရွယ်ရွယ်နဲ့တခုလက်ဖြစ်သွားရရတယ်လေဆက်ရင်ဘလူးလာဦးဓာသွင်းနေပြီဘလူးလာဦးဓာသွင်းနေပြီဆိုတဲ့တဲ့ရင်ကိုတရွာလုံးဖိတ်ဖိတ်တုံအောင်ကြားရတယ်။ခါတိုင်းဆိုရင်ဒီတဲ့ရင်မျိုးကိုဘသူမှစိတ်ဝင်စားမရှိကြပေမဲ့အခုတော့တရွာလုံးသေးသေးလို့အောင်စိတ်ဝင်စားနေကြတယ်။ဒါကလည်းဘလူးလာဦးသူ့ရဲ့ဓာကြောင့်ပဲ။ဘလူးလာဦးဆိုတဲ့အကောင်ကလည်းအားလုံးသိကြတဲ့အတိုင်းတစ်ချိန်လုံးအယက်မှုပြီးအမြဲတမ်းမဟုတ်တာလုပ်ဖို့ကြံစီနေတဲ့ကောင်။သူ့ကိုယ်စုရွာတရွာလုံးကအော်ကြော်လန့်။နောက်ပြီးကလေးကအစာခွေးဆုံးဘသူမှကြောက်တာမဟုတ်ဘူးရဲ့။ဒါပေမဲ့အခုတော့ကြောက်နေကြရပြီ။ဒါကလည်းဘလူးလာဦးသွေးနေတဲ့ဓာကြောင့်ပဲ။သူသွေးနေတဲ့ဓာကနေနေရရဓာမဟုတ်ဘူး။တကယ်သမိုင်းဝင်ရာဇဝင်တွင်ခဲ့တဲ့ဓာ။ဓာနာမည်ကအတုလို့ရန်ရှင်ဓာတဲ့။ဒီဓာကိုသူ့အဖိုးကိုယ်တိုင်ဖိုးဆွဲထုလုပ်ခဲ့တာ။တကယ်တန်မဏိသားနဲ့ပြုလုပ်ထားတဲ့အပြင်တသက်လို့ခုနှစ်ရက်စာအဋိဒံသက်စီဝင်ပြီးရေအစာနန့်တာရေစိန်ပြီးထုလုပ်ခဲ့တယ်ဆိုပဲ။ဓာရဲ့အသွားကြီးပဲလက်လေးသေးရှိတဲ့အပြင်တရွက်ပေါ်မှာဇာမဏီငှက်နှကောင်ခေါင်းချင်းဆိုင်အပြိုင်ခွတ်နေတဲ့ပုံကိုပုံသွင်းထုလုပ်ထားတယ်။ဓာရဲ့အယိုးကိုဆန်နကူးသားဥတိုင်းနဲ့တက်ဆင်ပြီးအဲ့ဒီအပေါ်ကမှဘလူးနှကောင်လက်ချင်းရှက်စောင်းချောင်ထိုင်နေတဲ့ပုံကိုရေတံကြောင်နဲ့ပုံသွင်းစီချေထားသေးတယ်။ဒါကြောင့်ဒီဓာကိုကင်မိသူဟာဘလူးတကောင်လို့ဒါမှမဟုတ်ဒေါသကြီးနေတဲ့ဇာမဏီငှက်လူစိတ်မျိုးဝင်သွားတတ်တယ်။ဟုတ်လဲဟုတ်နိုင်တယ်။ဘာလို့လဲဆိုတော့ဒီဓာတ်ကိုကင်ဆောင်ခဲ့တဲ့လူတွေရဲ့ယာဇဝင်ကလည်းမြင်းသားရွာနဲ့ရွာနီးချုပ်ဆက်မှာသူရဲကောင်းဆန်ဆန်ပုံမြင်တဲ့ပုဒ်လူလူတွေပြောမစွန့်အောင်ကြုံဘူးကြလို့ပဲဒီဓာတ်ကိုပထမဦးဆုံးအသက်သွင်းခဲ့တဲ့ဘလူးလာဦးတို့အဖိုးကိုယ်တိုင်ကကြည်ပါလားလူပုံကတည်တည်ညံ့ညံ့ပျော့နှွံ့နှွဲ့ရင်ဒါပေမဲ့ဒီဓာတ်ကိုကင်လိုက်ပြီဆိုတရေတပက်စီးသွားလားအောင်မရတယ်တိုင်းဘာသားတွေကျူးကျော်ဝင်ရောက်တုန်းကဆိုဘသူမှမသွားရတဲ့ရန်သူတပ်ဝင်တွေဒီဓာတ်ကြီးကိုလက်ကဆွဲပြီးမြင်းတုံဆိုင်စီပြီးဝင်သွားတာများနတ်စစ်တီတပါလူရောင်ဖန်ဆင်းပြီးဝင်တိုက်ခိုက်နေသလားတော့အောင်မိရတယ်။ကျူးကျော်သူတွေတိကနေနေတဲ့အပြင်သူတို့ကိုင်ဆောင်ထားတဲ့ရံဖောက်တဲ့နဲ့တွေတော့ထန်ကနေထန်ကနေပြက်ထွက်ကုန်တာ။တော်ယုံတန်ယုံသွေးချောင်တတ်တဲ့သူဆိုဒီသားကြီးမြင်တာနဲ့ခြေကုန်တုတ်တော်တာပဲ။ဒါကြောင့်ကျူးကျော်သူတွေဆိုမြင်သာရွာနာရောက်ရင်ဒီအတုလူရန်ရှင်းဆိုတဲ့ဓာကြီးနဲ့ရင်မဆိုင်မိအောင်ရှောင်ရှားကြတယ်။စေပွဲပြီးသွားတာတောင်ကျူးကျော်သူတွေကဒီသားကိုတောင်းကြည့်ပြီးတန်တော်ရွှေတင်းကားပုံပေးပြီးအောင်ဝယ်သေးတယ်။လာဦးတို့အဖိုးကမယောင်းလို့ဒါတင်မဲလားဆိုတော့ဘယ်ဟုတ်မလဲ။ဘလူးလာဦးရဲ့အဖေဘိုးမြဘူးကြီးလက်ထက်မှာလဲကြည်ပါလား။မြင်းသားရွာနဲ့ရွာနီးချုပ်ဆက်မှာတောင်းကျမ်းနေတဲ့ဓမြကောင်းဆောင်ဦးတန်ဒီကိုအမိန်တော်ရမင်းတွေတောင်နှိမ်နေလို့မရတဲ့အစုံဘိုးမြဘူးကြီးဓာဆွဲပြီးမြင်းတကောင်နဲ့တော်ရဲဝင်သွားတာ။ဘာကြတာလိုက်လို့နှစ်ရက်နဲ့တမွန်းတဲ့လားပဲ။သွေးစွန်နေတဲ့ဓာကြီးကိုဆွဲပြီးမြင်းညူကြီးစီပြီးပြန်လာတာအခုတွေးကြည့်ရင်အခုကြက်သိမ်းထားစရာနောက်မှရွာသားတွေတော်ရဲလိုက်ပြီးဓမြကောင်းဆောင်တန်တီးအလောင်းကိုကောက်ပြီးနေပြည်တော်ကိုအပ်ခေတာအဲဒီတုန်းကမှတ်မိသေးရဲ့နေပြည်တော်ကပေးတဲ့စုငွေနဲ့ဦးမြဘူးကြီးထမေရေချောင်းစီအလူကြီးပေးပြတာတရွာလုံးကိုမိခိုးတိတ်ရောဒီလိုအစင်လာကြီးခဲ့တဲ့ဓာကိုဘလူးလာဦးသွေးနေပြီတဲ့တရွာလုံးဖိတ်ဖိတ်မတုံခံနိုင်ရောလားနောက်ပြီးဘလူးလာဦးဆိုတဲ့ကောင်ကလည်းတိတယ်မဟုတ်လားမလုံရင်အရှင်းမယ်လုံရင်လဲဘလူးလာဦးရဲ့တောက်ခေါက်တန်တဲ့အတူအတုလို့ရန်ရှင်းဓာကြီးဝိတ်ကနေလီတဲ့မြောက်တဲ့သွားတာပဲမြင်ရတယ်
အတော်ကြတော့မှဘေးနာကငါပြောပင်ကြီးခါလေကပြက်ပြီးဘုံငနေပြူကြလာတယ်ဘလူးကိုယ်တိုင်ဘယ်အချိန်မှဓာတ်နဲ့ထီပြီးဘယ်အချိန်မှပြက်ကြသွားတယ်ဆိုတာသိလိုက်တာမဟုတ်ဘူးဘလူးလာဦးလမ်းခုံမိပြီးမှကျင်းတဲ့လူဓာတ်ကိုနေအောင်မှထောင်ကြည့်လိုက်ပြီးဓာတ်သွေးကြောက်ပေါ်ရွှမ်းငနေနေအောင်ထပ်သွေးလိုက်တယ်အဲ့ဒီအဖြစ်ကိုလည်းမြင်ရောဘလူးလာဦးရဲ့အမေဒေါ်တော်ကြီးရဲ့ရှိုက်ကြီးတဲ့ငယ်ငိုတန်းကိုကြေလောင်စွာကြားရတယ်အောင်မလီလာဦးရဲ့နင်တကယ်လှုပ်တော့မလားသားရဲ့အောင်မလီဘုံမြဘူးရဲ့ရှင်သားလို့ရက်ကိုရှင်မြင်စေခြင်းရဲ့မြင်စေခြင်းရဲ့ဒေါ်တော်ကြီးရဲ့အတန်တွေကစွန့်နေတိမ်ဝင်နေတယ်သူ့ရင်ဘက်မှာတခုခုပိတ်ဆို့ထားသလိုခန္ဓာကိုယ်တစ်ခုလုံးကတုံ့ရင်နေပြီးရှိုက်တန်ကခတ်တဲ့တဲ့ပဲထွက်နေတော့တယ်ဘလူးလာဦးကသူ့အမေဖြစ်ကိုကြည့်ပြီးတိတ်ဆန်းမှအမယာဒီကောင်ဒုံးပေရဲ့လှုပ်ရက်ကိုကြုံမခံခြင်းလွန်းလို့ပါဒုံးပေတွေးကြသေးရပေါ်ဆိုပြီးကျိမနိုင်ခဲမရအတန်ကြီးနဲ့ကျိန်းဝါပြီးဓာကိုဓာသွေးကြောက်ပေါ်ရွှမ်းကနေတဲ့ချက်သွေးလိုက်တယ်။ဓာကြီးကတော့မြတ်တဲ့ထဲမြလာပြီ။ဒါရဲ့စင်စင်ဆာဆာလုတ်ပါအောင်။ဘာမှမဟုတ်တဲ့အရေးဆိုင်ကပြက်တနာလေးနဲ့ဒီဓာကိုမင်းမသုံးသင့်သေးပါဘူးကွယ်။သူ့မိတော်တော်ရဲ့ငိုတန်ကြီးနဲ့ပြောလိုက်တဲ့စကားကိုဘလူးပူပြီးဒေါသထွက်သွားပုံရတယ်။ကင်ထားတဲ့ဓာကိုလေကနေဖွက်ကနေရမ်းပြီးဒီဓာနဲ့ရှင်းမှတန်မှမို့ဒီဓာနဲ့ရှင်းရတာပါအမယာ။ကျွန်တော်ကမတားပါနဲ့။သားရဲ့ဒီသားနဲ့ရှင်းမယ်ဆိုရင်လေမင်းဖိုးတို့အဖေတို့ရဲ့မျက်နှာကိုလည်းပြန်မြင်အောင်ကြည့်ပါဦးကလေးရဲ့ဒီသားဟာနေချဲ့ရီဓမြရီရဲ့သွေးကူမှာတောက်ခဲ့တဲ့သမိုင်းဝင်ဓာပါကွယ်အခုတော့ဘာမဟုတ်တဲ့အကြောင်းကလေးနဲ့အောင်မလီကူမြဘူးရဲ့ဒီအဖြစ်ကိုရှင်းမြင်ဒေါ်တော်ရဲ့တုံရင်စွန့်နေတဲ့အတန်ကြောင့်ဘလူးလာဦးမျက်နှာပို့ပြီးခထန်သွားတယ်မျက်လုံးတွေကလည်းအပမှီသူတယောက်လိုနီရဲတောက်ပြောင်နေတဲ့အပြင်မေဂျော်ကြီးတွေကလည်းတန်ချောင်းကြီးနှောင်းကိုထိုးထည့်ထားတဲ့အတိုင်းပဲအပြင်ကိုကန်ထွက်လာမတက်ထောင်လာလို့ဒေါ်တော်ကတော့သူ့သားအဖြစ်ကိုရိတ်မိလို့ထင်တယ်။ဆိုက်ကြီးတငင်ကိုပြီးတားရဲ့မင်းတကယ်လှုပ်တော့မယ်ဆိုရင်ကလေးရဲ့မင်းအဖိုးမင်းဖေတို့ရဲ့ဒေါ်တော်ကြီးအတန်အဆက်မထွက်လာတော့ဘူး။ငိုတန်တွေကသာအဆက်မပြတ်ဖုံလွှမ်းနေတယ်။သူ့အမေရဲ့ငိုတန်ကြားမှာဘလူးလာဦးဆုံးဖြတ်ချက်ကိုပို့ပြီးပိုင်နိုင်စွာချလိုက်တယ်လို့နဲ့ဓာတ်ကိုကြည့်ကြည့်ပေါအောင်ဆုပ်ပြီးဒူးထောက်ထိုင်ချလိုက်တယ်။ပြီးတော့ကောင်းငင်ကိုအတော်ကြာကြာတွေ့တွေ့ကြီးဆိုက်ကြည့်လိုက်ပြီးအဖိုးတို့အဖေတို့ခမ။တားလာဦးရိုသေစွာတစ္ဆာတိုင်တယ်ပါတယ်။အဖိုးတို့အဖေတို့လက်နဲ့နေချဲ့ကျူးကျော်သူတွေစိုးသွမ်းရန်ကားခဲ့တဲ့ခိုးသားဓမြတွေကိုနှိမ်နှင်းခဲ့တဲ့အတုလူရန်ရှင်းဆိုတဲ့ဒီသမိုင်းဝင်ဓာတ်ကိုတားတစ်ချိန်တခါအသုံးပြုရစေ။ဒီလိုအသုံးပြုရတာလဲတားရဲ့ဂုံတိတ်ခါအဖေတို့အဖိုးတို့ရဲ့ဂုံတိတ်ခါကိုကဲတင်ခြင်းလို့ပါအဖိုးတို့အဖေတို့ကောင်းရဘုံကနေတားရဲ့လောက်ရဲ့အတွက်ဂုံယူနိုင်ပါစီဆိုပြီးတိုင်တယ်လိုက်တယ်ပြီးတော့ဓာကိုဝင်ငနေမြောက်ပြီးဟဲ့ကောင်ဒုံးပေးမင်းနဲ့စရင်ရှင်းဖို့အတူလို့ရန်ရှင်းထားနဲ့ငါလာပြီးဘလူးတယ်ကွာမဆိုင်တဲ့သူမကတ်နဲ့လူဂျုံဝါပြီးခြေလန်းကြီးနဲ့ရွာလန်းဘက်ကိုထွက်ခွာသွားတယ်သူထွက်လာတာနဲ့သူ့အမေဒေါ်တော်ရဲ့အောင်မလီသားရဲ့မင်းတကယ်လှုပ်တော့မလားဆိုတော့အော်ဟင့်ငူကြီးတန်ကိုလည်းကြားရတယ်။ဒါပေမဲ့ဘလူးကစောင်းခဲ့ပင်မကြည့်ပါဘူး။သိရမဟုတ်လား။ဘလူးကမလှုပ်ရင်အရှင်းမယ်။လှုပ်ရင်လည်းအတုလူရန်ရှင်းသားကြီးတရရန်နဲ့ဘလူးလာဦးရွာထဲဝင်လာပြီဆိုတဲ့သတင်းလည်းကြားရောတရွာလုံးလူရိပ်လူရောင်မပြောနဲ့အတန်တော်မကြားရဘူး။ခါတိုင်းရွာရိုးတစ်လျှောက်ဘိုင်းငင်နေတဲ့မိန်းမတွေအစောမက်နေတဲ့ကလေးတွေကအစားနှီးဖြာဖြာရဲ့ရာခင်းနဲ့ဆင်းတဲ့လူအစုံတနေ့တည်းမျိုးမယိုးရအောင်တွေ့နေရပေမဲ့ဒီအချိန်မှာခွေးတကောင်ကြောင်တမီးအောင်မတွေ့ရဘူးဘလူးလာဦးနဲ့သူ့ရဲ့လက်ထဲကဓာကြီးကသူ့တလန်းလှမ်းလိုက်တိုင်းနေရောင်ထဲထိပ်ပြီးလက်ခနေအမှန်တော့ဒီပြဿနာကရှင်းရှင်းလေးရဲ့ဘလူးကဒုံးပေတို့ရဲ့ဆိုင်မှာအကျွေးတွေတောက်တယ်တောက်ပြီးတော့တစ်ခါမှပြန်မဆက်ဘူးနေတုန်းကတော့ဒုံးမေကလည်းတရွာတဲ့သားလည်းဖြစ်တငယ်ချင်းလည်းဖြစ်တော့မပြောဘူးပေါ့အခု35ချက်ကြီးများတော့အကျွေးတင်နေပြီဆိုတော့မတောင်းလို့မဖြစ်တော့ဘူးဒီကြားတဲ့သူမိမမိဘဲကပါဘလူးစီမှာရှင်အကျွေးမတောင်းသေးဘူးလားဆိုပြီးနဘူးနဇာလှုပ်လာတော့မတောင်းလို့မရတော့ဘူးမိဘဲပြောလေပြောချင်စရာဘလူးဆိုတဲ့ကောင်ကအရက်တင်အကျွေးတောက်တာမဟုတ်ဘူးသူတို့စားဖို့ချက်ထားတဲ့ဟင်းနေကျွေးတွေတောင်စွက်ကနေစွက်ကနေနှိုက်နှိုင်ကြီးရသေးတာတခါသာဖုန်ကြီးစွန့်လောင်ဖို့ဖယ်ထားတဲ့စွန့်ခွက်တွေကနှိုက်ကြီးလို့မိဘဲမှာဆွဆွကိုခုံရောအဲ့ဒီတော့ကမပြောပြပါဘူးမပြောတာလည်းအကြောင်းရှိတယ်လေဘလူးနဲ့ဒုံးပေကငငယ်လေးကလေးကတယောက်ကုတ်တယောက်ခွာစီပြီးအတူတူကြီးလာတဲ့ငယ်ပေါင်းနောက်ပြီးဒုံးပေနဲ့မိဘအကြောင်းပါတာကလည်း
ဘလူကအောင်သွဲပေးလို့နောက်ဆုံးမိဘတွေသဘောမတူတဲ့ဂျားတဲကတော့မိဘဲကိုဒုံးပေလက်ထဲရအောင်ခိုးပေးခဲ့တာဒါကြောင့်တော်ယုံတန်အောင်ပြဿနာလောက်ဆိုဒုံးပေတို့လင်မယားကဘလူကိုပါစားပေးပြီးသားအခုတော့တွေ့ကြသေးတာပေါ့ဒုံးပေရကျုံမွေးထားတဲ့မြောက်ကကျုပ်ကိုပြန်ချောက်တာစဉ်းစားတာကြည့်ပြီးတော့ဒုံးပေဆိုတဲ့ကောင်ကအဖြစ်ရှိတဲ့ကောင်မဟုတ်ဘူးရဲ့ဟိုးငငယ်ရဲကရန်ဖြစ်လိုက်တိုင်းခန့်ခန့်လာရလို့ကျုပ်ကပဲသူ့ရှိကမမရက်ဖြည့်ရှင်းပေးခဲ့ရတာအရွယ်ရောက်လာတော့ကိုဘာထူးလို့လဲမိဘဲကိုကြိုက်နေရနဲ့ဖွင့်မပြောရဲလို့ကျုပ်ပဲသူ့ကိုသာမိဘဲကိုချစ်ခွင့်ပန်ခဲ့ရတာဒါတင်မဲလားဆိုတော့ဘယ်ဟုတ်မရောမိဘဲကသူ့ကိုလာခိုးပါလို့ဆိုတာကိုတော့မခိုးရဲလို့ဆိုတာနဲ့ကျုပ်ကပဲထမိန်ထုတ်ထမ်းပြီးခိုးပေးခဲ့ရတာအခုတော့လူကြားလို့မှမတင်တော့သူ့ပါဇက်ကထွက်တာဟဲ့ကောင်ဘလူမင်းငါးဆိုင်ကိုနောက်တစ်ခါလုံးဝချေဦးမလဲနဲ့ဘယ်နဲ့တောက်တော့အကျွေးမီးတော့အုပ်စုခွဲစော့တောင်းတော့လည်းမပေးဘူးမင်းလိုကောင်မျိုးနောက်ထပ်အကျွေးရောက်မှမပြောနဲ့လက်ငင်းတော်ပလင်းသနာလို့မရောက်တော့ဘူးမှတ်ထားအေးအခုတွင်နေတဲ့အကျွေးကလည်းမင်းနာရှင်းချင်းရှင်းမရှင်းချင်းလည်းမင်းအတုပဇေယိပဲတဲ့ကျုပ်ဘလောက်ခံစားရတယ်ဆိုတာစဉ်းစားသာကြည့်တော့တသက်လုံးကျုပ်ကိုမော်မကြီးရဲတဲ့ကောင်ကကျုပ်ကိုဒီလိုပြောဝင်တယ်လို့တွေးကြည့်လိုက်တိုင်းဒေါသထွက်စရာတွေ့ကြသေးတာပေါ့ဒုံးပေရမင်းကပဲစွန့်မလားငါကပဲစွန့်မလားဆိုတာခြေလန်းတလန်းလှမ်းလိုက်တိုင်းထောင်းငနေထောင်းငနေထလာတဲ့ဖုန်လုံးတွေကိုကြည့်လိုက်တာနဲ့ဘလူးဘလောက်ဒေါသထွက်နေတယ်ဆိုတာသိရတယ်။နောက်ပြီးနီးရပြီးအခိုးထွက်မှတ်တဲ့ယူတောင်းနေတဲ့သူ့မျက်လုံးကြောင်းမွေးဖွယ်ကောင်းအောင်မဲ့ရှုပ်နေတဲ့သူ့နှာခမ်းနဲ့သူ့လက်လွဲလိုက်တိုင်းနေရောင်နဲ့လက်ခနဲလက်ခနဲဖြစ်နေတဲ့အတုလူရန်ရှင်သားကြီးကြောင့်ရွာတွေကလူတွေအားလုံးတကားတောင်ဟမကြည့်ရဲကြဘူးမတော်တဆဘလူးမြင်သွားရင်မင်းဘာကြည့်ရလဲဆိုပြီးအိမ်မော်လာတဲ့ပိုင်းမှာကြောက်လူဘလူးဆိုတဲ့ကောင်ကလည်းတည့်ရဲ့အတိုင်းမထင်ရင်မထင်သလိုရဲ့နောက်ပြီးဘလူးကိုမကြောက်ဘူးထားအောင်အတုလို့ရန်ရှင်သားကြီးဆိုတဲ့ဓာတ်ကိုကြောက်ရသေးတယ်ဒီဓာတ်ရဲ့ရာဇဝင်ကိုလည်းတည်ကြတာကိုတချို့ဆိုဆက်ဆက်စုစုကလည်းတည်ရင်ဓာတ်ကြီးကိုလည်းကြောက်တော့အိမ်ထိုင်ရန်ပေါက်ကလေးအသာဖျဲပြီးရိုးတို့ရိတ်တိတ်မြင်အောင်လောက်ကြည့်ကြတယ်ဒါတော့အတန်ထွက်ရဲတာမဟုတ်ဘူးဘသူတွေဘာပဲဖြစ်နေနေဘလူးကတော့ဘသူကိုမာကယူမဆိုင်ဘူးလမ်းမြဲချီလမ်းကလည်းမပြဲဓာကြီးကလည်းလက်ခနဲလက်ခနဲနေတော့ဒုံးမေတို့အိမ်ရှိမှာဘလူးရက်လိုက်တယ်ဆိုရင်ပဲဒုံးမေမိမမိပဲရဲ့ရှိုက်တန်တဲ့တဲ့ကအရင်ဆုံးထွက်လာတယ်နောက်ပြီးသူ့အမေငိုနေတာတွေ့တော့ဘာမှန်းညာမှန်းမသိလိုက်ငိုတဲ့ဒုံးမေရဲ့အခါလေသာငိုတန်ကစူးဝင်နေထွက်လာပြန်နေဟဲ့ကောင်ဒုံးမေထွက်ခဲ့စမ်းဘလူးရဲ့ဒေါသတကြီးအော်တန်ကြောင့်မိဘဲနဲ့သူ့ရဲ့သားတော်မောင်ရဲ့ငိုတန်ကပို့ပြီးကြေလောင်စွာကြားရတယ်။ဟဲ့ကောင်ဒုံးမေထွက်ခဲ့လို့ပြောတာမကြောက်လား။အိမ်မော်ကလှုပ်ရှားတဲ့တချို့ကြားရတယ်။မိဘဲနဲ့သူ့သားကိုအိမ်ထဲသွင်းခိုင်းတာဖြစ်မယ်။ပြီးတော့အတန်တွေပြန်တိတ်ဆိတ်သွားတယ်။ခါတိုင်းအရက်လာရောက်တောက်တုံးသူတွေနဲ့အမြဲတမ်းစီကားနေတတ်တဲ့သူတို့အိမ်ကိုပြစ်မှလည်းဘသူကမှမတွေ့ရဘူး။ဘလူးဒီနေ့ဓာကြီးနဲ့ဒီကိုလာမယ်ဆိုတာသိလို့ကြိုးဆောင်နေကြတာဖြစ်မယ်ဟဲ့ကောင်ဒုံးမေမင်းမထွက်လာရင်ငါတက်လာမှာနော်မိဘရဲ့ကြိတ်ပြီးရှိုက်တန်နေအတူမငိုပါနဲ့သားရဲ့ဆိုပြီးတိုးတိုးချော်နေတန်ကြားရတယ်ဟဲ့ကောင်ဒုံးမေမင်းထွက်လာမလားငါတက်လာရမလားဘလူးအော်တန်ကဒေါသကြောင့်ပို့ပြီးကြဲလောင်လာသလားဒုံးမေတို့အိမ်ကခြောက်ခြားစရာကောင်းလာအောင်တိတ်ဆိတ်သွားတယ်အေးတစ်နှစ်သုံးရေလို့မှမစင်းလာရင်ငါတက်လာမယ်အဲ့ဒီတော့မှငါအဆိုးမဆိုးနဲ့ကဲစပြီတစ်မိဘရဲ့ရှိုက်ငိုတန်ကခတ်တိုးတိုးခတ်အုပ်ပြန့်ထွက်လာတယ်နှစ်ဟီကနေငိုချလိုက်တန်နဲ့အတူကလေးငယ်ရဲ့စူးစူးဝဝအော်ဟစ်တန်ကြားရတယ်သူတို့ရဲ့အတန်းကြောင့်တိတ်ဆိတ်နေတဲ့အိမ်ကလေးဟာရုပ်ကြီးအာသုဘအိမ်တိန်လို့ငိုတန်တွေဖုံးလန့်သွားတယ်သုံးဘလူးရဲ့သုံးဆိုတဲ့အော်တန်အဆုံးမှာအိမ်ကလေးရဲ့တကား6ခန်းပွင့်လာတယ်ပြီးတော့သွေးစုပ်ဖြူဖွေးနေတဲ့ဒုံးပေရဲ့မျက်နှာအင်းအားမဲ့စွာပေါ်လာတယ်။နောက်တုံရင်ချိနေတဲ့အတန်နဲ့ဘလူးငါတောင်းပန်ပါတယ်ကွာ။မင်းနဲ့ငါကတငယ်ချင်းအရင်းကြီးတွေပါကွာ။ငါပြောမဆိုမှရှင့်လဲခွင့်လို့ပါကွာ။ဒုံးပေရဲ့တောင်းပန်စကားကိုဘလူးကကြေလောင်စွာအော်ဟစ်ရဲမောလိုက်ပြီးလူကြီးထိတ်ခေါက်ပြီးမှကတော့ပါရဲ့လှုပ်လို့ရမလားကွာ။ဘလူးတယ်ကွာနော်။ပြောနေကြတယ်။ဟဲ့ကောင်စင်းခဲ့ကွာ။ငါတက်လာရင်အားလုံးအကျိုးနဲ့ကုန်မယ်နော်ဘလူးရဲ့စကားကြောင့်ဒုံးပေပူပြီးတုံ့လှုပ်သွားတယ်ဘလူးကလည်းအိမ်မော်တက်လာတော့မေဟန်နဲ့ခြေလန်းပြင်နေပြီတငယ်ချင်းငါမင်းအကျွေးဟဲ့ကောင်ကြားတယ်ကွာမင်းစင်းလာမလားမလာဘူးလား
मैं ने गा से यें गो ए मोटे मशीन जे मुनो डोमी में ना बोबी फ्यू यो द्वारे म्यालों ने गाले कले कले ने भालो या में मती है बोम्यू बलू लाऊ गोले ये में जी है उ भेजी है मले बलू लेटे काइनारे अटुलो यंशे थाजी का नियां ठियां निये भी जले लेने चेदी थाजी आगो अटो जारो मासों प्याजे गो अपाई नाइन चालाई नाइने बोंजा म्यूने वी डे लारे म्य यू गो लेखो नाउ तु मई मा मी बे गो नाउ सौ नी ने जी दलो टुई टुई जी जी भी मी बे गा द्वारो मे हा गा मे सी नाउ गाय तु अदन वे गा टौ सू ने द्वारे तु मई मा मी बे गा ले अखा ले दा ले गो जे जे बाओ पुए फैठा भी भालो लु भागा या मैं मती आऊ फिर नी रे मे लो मा ले मे ये रुई सू लु ढों भी तु मई मा मी बे गो सब मजी ये रो दलो मे ना गो लुए लाई भी गा गा दा ले गो कहू साई लाई बा गा कम गौ नो तन दयाठ मा ढो प्यान सौ जा बाजू गो नो सू भी छा गने ले भी टोन छी ने जो इन आउ सिन लाइटे सू इन मै तु मई मा मी बे अमली कूढ़ों भी ये शें शें रगे द्वारो माला अमली अजूरो ने बा भी कूढ़ों भी ये सूरे ओ हे तें जे जे ला लाऊ जा यारे तु मई मा ने गली गो तन यो से मब्या बे ऐ मोमा पी कै ने ये बलू ऐ मो टै ला भी टै पाई ये तु मई मा यो तु दावा कूजो ने गो मागो ताजा फिर छे फिर तु दिया उठे अफे खे मे सू भी अये सोन से ला गए चौ डा का ले ढगो लो न जा दलो ढजा जा डों लो ऐया गो फिर नी ली गए सुआ से ला रे ढों भी गुजी भी बलू लाऊ दबो जा दलो टहा हा ओ हे ये मो लाई दे चौ जा सूरा ढा म्यू मा बो गा कूगा टाउ ये ये प्यान भी रो ले यू ये या रे गा ढों भी गा रो बामा प्यान में ब्यों ना याओ ढजा जा डों नी रो मे धूरी गा ले ढजा जा डों नी रे भी तो आज यही देना उठा खुआ खुआ जाने यारे तू बोंगा मटे ये नहीं आ रहा मने आयु भी ये नहीं आ रहे बोम्यू ढीमा ढोंबे मैं बोंगा टयाने ले शेम बीबी सगाने ले शेम बीबी ठीक है ढाने शेम हुए जैनोरे बलुए सगा जाओ ढोंबे बोबी और ढोंगलो दो आबी मैं मल्लो बाने बलुए ठीडा ठीडाने टेसन सगा मसाऊंगे बलुए और जाओ ढोंबे में ना बोबी तुए सो क्यों दो आरे चराउ दुई गाले न्योजा खुई जा दो मटे जाइने द्वारे बलूगा तू गो जी भी चीना दलो प्यों लाई दे नाउ तू ले मा गाइन हारे अटू लो यंशे नागु ढोंबी ये ले म्यू गु ठाउ दें लाई दे सो ये में आउमली कूला हुई है ढोंबी गु मदा बाने सूरे और धने अटू मी बे एंयाउ बी से लारे अनारो मगे ये हु बलू ये लेठेगा ठाकु जाऊलू खवे वे गा वे शेंगु ये ने जी ने या शारे है गा चीजा है या सोएंगो मेहंदी है माहौला बलुए चेलाऊ ने मेरे को ढोंबी का चावल ने जाने गांव उधर से नहीं भी ती ती बारे बलू जी ने दलो खने बियों बियों लाई दे पीरो मा अदान जे जे ने ना अपुगा चूचो दूरे को टोलेंगे रागा बलुए मेरे को ढोंबी का अदान डोंग डोंग ने ती ती ढाबा ना अपे डम्यारे को सो मागे रा ती ती ढाबा बे मी बे उदांगा पो पीरो चेलाऊ ना रे बलू ये मैं ना गाले पूवी खटन लारे ढोंबी ये खाना गो गाले न्यू कोई जाम डे पूवी ढोंबी लारे ढोंबी ये ता अखाले ता ये आगाम चिंगो दें गाले पूवी जे जे सुलारे बलू का मैं ना गो चाऊ में पूवे शो में लाई भी है गाँव ढोंबी टीड़ा गो में डे मुफ्फिया लो याम ला बलू ये और दें जाओ ढोंबी चाऊ लों लो तीवा प्यांगने पाचा दो में पियो गाँव का गा ले का गा ने ढोंबी जाने ती ती जागो टैम उपचार लो मैया भागू का तो अभी ढोंग में ये जगा जाओ बलू में ना अब हम ही दूधे आओ लो पूवी कर हैं द्वागा ऐ लो टैम उपचार लो मैया रे ढाने मेंगो हो दिलो बलू ये जगा मसोंगे मावे अटू लो यंशे राजी का लीरे मियाँ उड़े द्वारे पीरो ढोंग में ये काम बो मारते से हुई डोग जुरे अतंगो जाया रे सोये में मीबे हा अमले ती भावी सूरे औदाने अडू मई ले द्वारे ढोंबी गारो चती ती दलू ने न्यालोंगु मई ऐंजे यानी रो में ढाजी का दूसरे को ठी द्वादला मठी बुला दुगु दुला ती बो में आऊ बलू का ले चाऊ में पोए में नाजी ने साईजी ने रो में दरों ने आऊ जा मीजी ने टफाला उसाई वे ने रे ढाजी का दा टसा सा डों ने लो अटें जा मा बलू का तू ढाजी को वे जी भी ए तीलो टैम उपचालू में यारे अटूलो यंशे नागो
မင်းအရဲ့အကျွေး35ချက်နဲ့ပေါင်ထားလိုက်မယ်။နောက်မင်းငါကိုအရဲ့အကျွေးနဲ့ပတ်သက်ပြီးဘာတခွန်းမှမပြောနဲ့။မင်းနဲ့ငါစရင်ရှင်းပြီးပြီလို့ပြောပြီးခြာကနေလှည့်ထွက်သွားတယ်။ဒုံးဘေကတော့တုံရင်ကြောက်ရွံ့ပြီးတုတ်တုံမှမှတ်လို့ရသေးဘူး။ဒုံးဘေမိမမိဘဲကတော့သူ့ဘာသာအကြောက်လွန်ပြီးမိလဲနေတော့တတိမရသေးဘူး။ဘလူအကျွေးချေဖို့ပေါင်ထားခဲ့တဲ့အတုလို့ရန်ရှင်းသားကြီးကလည်းမြေပြင်ပေါ်မှာတက်ဆက်ဆက်တုံနေတော့ရွာလန်းတစ်လျှောက်ဖုံတထောင်ထောင်ထအောင်ခြေလန်းကျဲကြီးနဲ့ရရဲ့တင်းတင်းလျှောက်သွားတဲ့လှဦးရဲ့ကြောပြင်ကြီးသာလှုပ်ရှားရဲတင်းလို့အဲ့ဒါကြောင့်ကြုတ်ပြောတာဘလူးဆိုတဲ့ကောင်ကတိတယ်မဟုတ်လားမလှုပ်ရင်လည်းအရှင်ပဲလှုပ်ရင်လည်းတောက်တလွဲကြီးပဲဖန်ရဲ့ဖန်ကြီးဘလူးကမိုက်ပြီးဆိုရင်ဖြင့်ကြက်ခတ်စူးတော်မြက်ပင်အမှတ်နဲ့ချိုးတတ်တဲ့ကောင်နော်တတိမရှိလို့ကတော့ရင်နွေးချမ်းပဲတောင်းနေမယ်တတိရှိလို့ထမ်းရီတောက်လာတာကွာကျေတောင်တဲ့အော်တန်ကြောင့်မျိုးရေကနေရွာကိုခဏပြန်လာတဲ့ဘာတွေတကြီးတင်ကျွေးထားတဲ့ငချောက်ကိုစီစမ်းနေအဖန်ရီကိုတော့ဆက်မလွေးနိုင်ပဲခေါင်းထောင်ထသွားတယ်ဟဲ့ဘုသူရွာတွေကအော်တန်ကြားတယ်လို့ပဲဘာတဲ့လေဘာရီရဲ့အမေကိုတကြီးဖိုးတူကဘလူးလာဦးမူပြီးတောင်းချမ်းနေရပါဘာတွေရဘသူဘလူးလာဦးလေးဘာတွေရဲ့ကိုမြာဘူးကြီးသာလှဦးလေဟဲ့မြာဘူးသာရွာတဲ့ဒီလောက်တောင်းချမ်းနေတာမင်းမထိန်ဘူးလားဘာတွေရဲ့စကားကိုတကြီးကတပြင်းချလိုက်ပြီကျွန်တော်လဲတန်းနိုင်တဲ့လောက်တော့ထိန်ပါတယ်ဘာတွေရဲ့ဒါမဲ့ဒီကောင်ကတကြီးစကားကိုဘာတွေကစိတ်ဆိုးသွားပြီတော်စံကိုရွာသားတယောက်ဒီလောက်တောင်းချမ်းနေတာကိုမထိန်နိုင်ရင်မင်းဘာတကြီးလဲကွာဟေးမဟုတ်တိတ်ဆန်းရွာကိုကြက်တည်ရေတုံးရော်ပဲဘာရီပြောရင်ဒေါသထွက်လာပုံရတယ်ညနာကြီးနီးရဲခက်ထန်လာတယ်ဘာရီကိုကြည့်ပြီးတခြားလူမပြောနဲ့မြို့ပိုင်မင်းရဲ့ရွှေသားစုရဆိုတဲ့တကြီးတောင်တုတ်တုတ်မလှုပ်ရဲတော့ဘူးဘာရီဆိုတာကလည်းတိတယ်မဟုတ်လားစိတ်ကမြန်တယ်လို့လက်ကလည်းမြန်တယ်ဒါတောင်အခုအသက်ကြီးသွားလို့စိတ်လျှော့သွားတာငငယ်တုန်းကဆိုဘယ်လွယ်မလဲရွာတဲ့ဒီလိုအော်ဆဲဖို့မပြောနဲ့။ဘာတွေကြီးရှိနေတဲ့ဟဲ့ဆိုရင်ဘသူမှစကားတောင်ကြည်ကြည်ပြောရတာမဟုတ်ဘူးရဲ့။နောက်ပြီးဘာတွေကလူမန်းမဟုတ်တာလည်းမလုပ်တတ်ဘူး။အေးမှန်ပြီဆိုလို့ကတော့တုံတိုက်တိုက်ကြားကြိုက်ကြိုက်ပဲ။တခါသာမြင်ကြတဲ့ရွာသားတွေသူတို့မြင်သာရွာကကောင်မလေးတယောက်ကိုထမ်းရီမူပြီးလက်ဆွဲလို့ဆိုလား။ပြဿနာဖြစ်တော့ဘာတွေတယောက်ထဲရဲ့မိတို့ကြီးဆွဲပြီးမြင်ကြတဲ့ရွာထဲဝင်သွားတာ။လာလာမြင်ကြတဲ့တရွာလုံးဝှက်ကြသွားပါရောလားရွာချောင်းဆရာတော်ထွက်လာပြီးမြစ်တာရက်ခံမှကြည်ဤသွားတာလို့မဟုတ်ရင်မြင်ကြတဲ့တရွာလုံးပြာပုံဖြစ်သွားလောက်ရောပေါ့ဘာရီကအဲ့ဒီလိုလူမျိုးရဲ့နောက်ပြီးရိုက်ကြပုတ်ကြဟေ့ဆိုလက်ကမြန်ပြီးသားထေခနေဟေ့ဆိုဘာရီလှုပ်ပြီးနေပြီဖောင်းကနေဆိုမကြည့်နဲ့ဟိုလူကသွေးကဖျားနေပြီအခုအသက်80ကျော်နေရတော့တယောက်ချင်းနှစ်ဘန်းတက်မလားငါပြောအကာသားနဲ့ရှင်းရိုက်မလားတော်ယုံတန်ယုံတန်မာရယ်ဆိုတဲ့လူများဘာရီရိုက်ချက်အောင်ပြာကနေနေတာပဲဒီလိုလူမျိုးရောက်လာတဲ့အချိန်မှာဒီလိုအတန်မျိုးကြားရတယ်ဆိုတော့စဉ်းစားသာကြည့်တော့ဟဲ့တရွာလုံးတက်တီမရှိကြတော့ဘူးလားဘလူးတယ်ကွာနော်ဘသူမှလူထင်တာရယ်မဟုတ်ဘူးနောက်ထပ်ကြေလောင်တဲ့အတန်ကြောင့်ဘာရီဒေါသထွက်သွားတယ်ဟဲ့ကောင်ဖို့တူဒီကောင်ကိုမင်းမဆုံးမဘူးလားမင်းမဆုံးမရင်ငါထွက်ပြီးဆုံးမလိုက်ရမလားဘာရီရဲ့စကားကြောင့်တကြီးကပြပြတလဲဖြစ်သွားပြီမလုတ်ပါနဲ့ဘာရီရဲ့ဒီကောင်ဒီလိုတောင်းကျမ်းနေတာသူ့မှာအကျန်းစီတခုခုရှိလို့ဖြစ်မယ်ဗျဘာကွာဟုတ်တယ်ဘာရီဒီကောင်ဒီလိုတောင်းကျမ်းနေတာသူ့မှာအကျန်းစီတခုရှိလို့ဖြစ်မယ်မရှိလို့ကတော့ဒီဘလူးလှဦးဆိုတဲ့ကောင်ကဒီလိုမဟုတ်ဘူးဘာအကျန်းစီလဲကွာတကြီးတပြင်းကိုခက်မြင်းမြင်းချလိုက်ပြီအခုအကျန်းစီကတော့ကျွန်တော်လည်းမသိဘူးပေါ့ဘာရီရဲ့ဒါပေမဲ့တခါသားကတော့မြင်းသားရွာကရွာဦးကျောင်းစီတီဖျားပွဲဖြစ်တုန်းကပေါ့ရွာဖျားပွဲဆိုတဲ့အတိုင်းစီလိုက်တဲ့အမျိုးရွာနီးချုပ်ဆက်ကလာတဲ့လဲရီနဲ့ဖျားပွဲကွင်းပြည့်ရှံနေတယ်။မြင်းသားရွာကအပြူကလေးတွေဆိုနေမညူခင်ကလေးကနန်းသားတွေလူကွန်းတူးရီချဲပြီးစောအုပ်ကလေးတွေပိုက်လို့လမ်းတလာနေကြပြီ။တနေ့တခါဖြစ်တဲ့ပွဲဘူးဗျ။ကာလာသားများကတော့ပြောမနေနဲ့။အဖိတ်နေညကလေးကအလူပွဲအတွက်စွန့်ချက်ကြရင်လဲပိုင်ရှင်ဥပမန်တိုက်တဲ့အရက်တောက်ပြီးဒေါင်ချာဆိုင်ညီလိုက်ကြတာ။ဒါပေမဲ့မူးပြီးမတောင်းချမ်းရဲဘူး။တောင်းချမ်းတာနဲ့ကျန်တဲ့ကာလာသားတွေကဝိုင်းဖန်ပြီးတကြီးအိမ်ရောက်ကထိတ်တုံးစီပို့ကြတာ ው ။အခုပဲကြည့်လေ။မောင်ကောင်းတဲ့ငပိန်အချင်းချင်းစကားများကြလို့စံပြနမူနာအနေနဲ့
တကြီးထိတ်တုံးစီပို့ထားပြီနှစ်ယောက်လုံးကိုဖျားပွဲပြီးမှတကြီးကပြန်လွှတ်မတယ်သူတို့နှစ်ယောက်ကိုတကြီးဖမ်းချုပ်ထားလိုက်တာတရွာလုံးကြီးနေတယ်ဘာလို့လဲဆိုတော့ဒီနှစ်ကောင်ဟာဖျားပွဲဖြစ်တိုင်းနှစ်စဉ်အစဉ်လာမပြတ်ခိုက်ရန်ဖြစ်ကြတာကိုတရွာသားနဲ့ဖြစ်ရင်ဖြစ်မဖြစ်ရင်ကိုယ့်ရွာသားအချင်းချင်းအ ਨੇ ဆုံးထိုးကြကြိတ်ကြတော့ဖြစ်တာပဲဒါကြောင့်သူတို့နှစ်ယောက်ကိုတကြီးကဒီလိုစောစောစီးစီးထိမ့်သိမ်းထားတဲ့အတွက်တရွာလုံးကဝမ်းသာကြတယ်ဖျားပွဲကိုသူတို့မရှိမှပြဿနာမရှိပဲကျင်းပလို့ရမှာကိုဒါပေမဲ့သူတို့ကိုဒီလိုစောစောစီးစီးဖမ်းလိုက်တဲ့အတွက်မကြင်နဲ့တဲ့လူတယောက်ရှိတယ်။သူအသိရမဟုတ်လား။ဘလူးလာဦးရဲ့တောက်ခတ်တန်ကကျေလောင်တလောက်ဒေါသနဲ့စူးရှပြင်းထန်နေတယ်။မျက်လုံးစုံကလည်းနှီးရပြီးအံကျိတ်ထားလိုက်ပုံများတွားချင်းချင်းခတ်တဲ့အတန်တော့တကြည်ကျင်နဲ့ကြားနေရတယ်။သူ့ကိုကြည့်ပြီးအင်ကြီးဗလာချင်းနဲ့ကျွဲကြီးကတော့လန့်ဖြတ်ပြီးအနောက်ကိုနည်းနည်းယူလိုက်တယ်။ပြီးတော့သူ့လူကိုကြည့်ပြီးစိတ်ပြက်လက်ပြက်နဲ့တိတ်လေခံစားမနေပါနဲ့ဘလူးရသူတို့တောင်းချမ်းလို့သူတို့အဖမ်းခံရတာကိုကဘာများတက်နိုင်မှာမို့လို့လဲကွာငါတို့ပါရောပြီးအဖမ်းမခံရတာကံကောင်းနေမှန်ကျွဲကြီးရဲ့စကားကိုဘလူးကမြေပြင်ကိုဖနှောင်းနေဖုံးကနေပေါက်ပြီးဘာလို့မတက်နိုင်ရမှာလဲကွာဘာလို့မတက်နိုင်ရမှာလဲဘလူးရယ်ကွာနော်ဘလူးမတက်နိုင်တာလူမပြောနဲ့ထမ်းမင်းတော့မရှိဘူးမှတ်ထားဆိုပြီးကြိမ်ဝါလိုက်တယ်ပြီးမှကြိတ်မနိုင်ခဲမရအတန်ကြီးနဲ့ဒီနေ့ဖျားပွဲတို့တငယ်ချင်း၄ယောက်ပြောပြောပါပါဆင်နွှဲမယ်လို့ရည်ရွယ်ထားကြမှာကွာကျွဲကြီးမျက်နှာကိုရှုပ်မယ်လိုက်တယ်ပြီးတော့ဦးကောင်းကိုဖြင်းချင်းစွာခါရမ်းလိုက်ပြီးမဖြစ်နိုင်တာတွေပြောမနေပါနဲ့တော့ကွာကိုလေးကဲတင်လို့ရတော့တာမှမဟုတ်တာကျွဲကြီးရဲ့စကားကြောင့်ဘလူးမြေပြင်ကိုဖုံးကနေနေအောင်ထပ်ပေါက်လိုက်တယ်ဘာလို့ကဲတင်လို့မရရမှာလဲကွာဘလူးရယ်ကွာနော်ဘလူးတို့ကြံရင်တကြီးထိတ်တုံးတော့မပြောနဲ့တကြီးကတော့ရဲ့ခေါင်းတော်ဘိုးကီတက်ထိုးပြစ်လို့ရတယ်ကွာမှတ်ထားဘလူးလာဦးသူစကားကိုသူပြန်ပြီးသဘောကျတယ်လို့ဟဲ့ဟဲ့ပဲပဲအော်ဟစ်ရေမောလိုက်တယ်ကျွဲကြီးကသူ့ကိုတန်အံ့တော်ကြည့်ပြီးဒါဆိုမင်းကဘလူးလုံးပါလေအလွယ်လေးပါကွာမင်းကငါ့ကိုထိုင်းရေအဝါတိုင်းနေမဆောင်ခင်ဒီကောင်နှစ်ကောင်လုံးထိတ်တုံးအပြင်ကိုရောက်လာစေရမယ်ကျွဲကြီးအံ့အားတင်သွားတယ်လို့မျက်လုံးကြီးပြူပြီးမင်းထိုင်းရေတော့ပြီးဘလူးလုံးပါလေကျွဲကြီးရဲ့အမေကိုဘလူးကရှည်ရှည်ဝေးဝေးရှင်းပြမနေတော့ပဲကြည့်လေမကြခင်မင်းသိရမှာပေါ့မောင်ကောင်းနဲ့ငပိန်တယ်မဟုတ်ဘူးတကြီးသမီးခင်မုံမှာအိမ်အပြင်ရောက်လာစေရမယ်ကွာထိုင်းရင်ရှင်မြူကုန်ပြီးဒီအထိဘလူးလာဦးထိုင်ရာကမထပဲအန်ကျိတ်တောက်နေရောအခါတိုင်းဆိုထိုင်းရီတောက်ပြီးရင်စီးကရွှင်တော့တမြူလောက်တောက်ပြီးတခါလောက်အပေါ်သွားတတ်တဲ့ကောင်ဒီတခါထူးထူးခြားခြားထိုင်းရင်ရှင်မြူကုန်တဲ့အထိထိုင်ရာကတုတ်တုတ်တောင်မလုပ်ဘူးသူရှိမှထိုင်နေတဲ့ကျွဲကြီးကိုလည်းစကားဟာဟာပြောရရဲလည်းမဟုတ်ဘူးထိုင်းရီကတခွက်ပြီးတခွက်တကွက်ကွက်နဲ့တောက်နေတာဒီလိုနဲ့ထိုင်းရီစက်တမြူလဲကြရောဘလူးလာဦးထိုင်ရမလို့ထားရမလို့ဖြစ်လာတယ်။ဘာကြောင့်ရဲ့မသိပါဘူး။မျက်နာကြီးကလည်းနီးရဲရှုံမဲ့ပြီးအန်တကြိတ်ကြိတ်ဖြစ်လာတယ်။မူရာကလည်းပြောမနေနဲ့တော့။ကိုရင်ကျက်ဘူးထိုင်းရီကိုဒီလိုစက်တလုံးတောက်ဖို့မပြောနဲ့။သုံးလေးမြူကောင်တောက်နိုင်တဲ့သူကခက်ရှားရှားရင်အခုစက်တမြူကုန်ပြီဆိုတော့ဒေါင်ချဆိုင်ပြီဆိုတာပြောစရာလိုမယ်မထင်ဘူး။ဒီလိုပုံမျိုးနဲ့တကြီးအိမ်မှာအချုပ်ခံထားရတဲ့မောင်ကောင်းတဲ့ငပိန်ကိုတွားခဲ့ဖို့မပြောနဲ့ကိုယ်တိုင်မတ်တက်ရနိုင်ဖို့အခွင့်အရေးတောင်ခက်ရှားရှားရင်ဘလူးကတော့မလျှော်သေးဘူးထိုင်းရီကိုမျက်နာကြီးရှုံမဲ့အန်ကျိတ်တောက်နေတော့ကြာလာတော့သူ့ကိုထိုင်းရီတိုင်နေတဲ့ကျွဲကြီးကတော့တိတ်ပြီးမသင်ကားခြင်းတော့ဘူးဘလူးလာဦးအောင်နိုင်နဲ့ဝင်သွားတာလားဒါမှမဟုတ်တငယ်ချင်းတွေကိုကဲတင်မဲ့အကြောင်းပြပြီးသူ့စီကထိုင်းရီညာတောက်နေရလားသူစဉ်းစားလို့မဆုံးခင်မှာဘလူးလာဦးခေကနေလေးတက်လိုက်တယ်ပြီးတော့သူ့ခါးကြားထဲလိန်ထားတဲ့အလုံးမဲမဲသုံးလုံးကိုဗဇက်ထဲပြစ်ထည့်လိုက်ပြီးတကြွကြွဝါလိုက်တယ်နောက်လက်ကြံထိုင်းရီကွက်ကိုကွက်ခနဲနေအောင်တောက်ချလိုက်တယ်ကျွဲကြီးကတော့အံ့အားတင်လို့မစုံဖြစ်နေတော့အခါတိုင်းဆိုထိုင်းရီတောင်းရင်ပဲကြီးလိုတော့မဝါတတ်တဲ့ကောင်ကအခုဗားစိတ်ကူးတွေပေါက်ပြီးတွေ့ကြရဝါနေရရဲ့ပေါ့ကဲသွားရအောင်ကွာဟိုကောင်တွေကိုကယ်တင်ဖို့လက်နဲ့ကတော့ပြည့်စုံပြီကွာဟင်မင်းဒီအတိုင်းသွားမင်းကျွဲကြီးတန်အတော်အမေကိုဘလူးကမျက်နှာကိုရှုံမဲ့နေရကအေးလေဒီတိုင်းသွားမှာဘောဟာဟဲ့ကငါ့ကိုလာတွဲစမ်းဒီကောင်လေးစီကိုမမြန်ရောက်မှဖြစ်မယ်ဆိုပြီးအတင်းထားဖို့ကြိုးစားနေတယ်။ဒါပေမဲ့သူတယောက်တည်းဆိုရင်ထထောင်ရက်နိုင်တော့တာရဲ့မဟုတ်ဘူး။မူရာကလည်းစက်ကြီးလိန်နေပြီ။နောက်ပြီးတခခုကိုထိန်းချုပ်ထားပုံရတယ်။မျက်နှာကြီးကလည်းမြင်မကောင်းအောင်ရှုံမဲ့လို့သူ့အချိန်လေးကိုရိမ့်မိတဲ့ကျွဲကြီးကသူ့ကိုဂျိုင်းကနေဆွဲပြီးမတင်လိုက်ပြီးဟဲ့ကမဖြစ်တော့ဘူးနော်ဒီအချိန်နေတိုင်းသွားရင်ဟိုကောင်တွေကိုကဲဖို့မပြောနဲ့
တို့ပါထိတ်တုံးနေတန်းကနေနေမှာကျွဲကြီးစကားကိုဘလူးကဒေါသထွက်သွားပြီတိတ်ဆန်လောကမှာဘလူးကိုဖမ်းရတဲ့ကောင်တကောင်မှမရှိဘူးဖမ်းရဖမ်းကြည့်စမ်းမှာငါအเจ้าကိုကောင်းကောင်းတီးသွားမယ်ဘလူးရဲ့ကွာငါတဲ့ဘလူးရဲ့နော်ရိုင်းတိုင်းတိုင်းနဲ့ရွာပဲလဲထွက်သွားတယ်ကျွဲကြီးကတော့ကြောက်လန့်တကြနဲ့သူ့ချိုင်းကနေစွဲနေရောသူတို့နှစ်ယောက်ရွာထဲဝင်လာတော့ရွာသားတွေအားလုံးကရိမ့်မိနေကြတယ်မကြခင်တကြီးထိတ်တုံးစားမိတော်မယ်ဆိုတာလीကျွဲကြီးကတော့ဒါကိုသိနေတယ်ဒါကြောင့်သူ့ခမရဒူးတွေတုံပြီးမျက်စိမျက်နှာပြက်နေတာဘလူးလာဦးကတော့ခက်တီကြီးပဲကျွဲကြီးကိုအလိုက်တင်လေးဖက်ထားပြီးဟဲ့ကောင်ဘာမှမကြောက်နဲ့ဒီရွာမှာငါ့ကိုဖမ်းရတဲ့ကောင်တကောင်မှမရှိဘူးတတိရှိရင်ဖမ်းကြည့်စမ်းငါအကြောင်းသိသွားမယ်ဘလူးရဲ့ကွာဆိုပြီးတလန်းလုံးတွေ့ကြရလူကြိမ်မောင်းလာတယ်မျက်နာကတော့မြင်မကောင်းရှုမကောင်းအောင်ရှုံမယ်လို့တကြီးအိမ်နာရောက်တော့ကျွဲကြီးပူကြောက်လာပြီဟဲ့ကောင်ဘလူရှေ့မှာတကြီးအိမ်မဲနော်တို့ပြန်ကြရင်ကောင်းမယ်ကွာတကြီးရဲ့စကားကိုဘလူကဒေါသထွက်တယ်လို့နဲ့မြေကြီးကိုဖနှောင်းနဲ့ဖုံးငနေပေါက်လိုက်ပြီဘာလို့ပြန်ရမှာလဲကွာအဲ့ဒီတကြီးဆိုတဲ့လူနဲ့တွေ့ချင်နေတာငါ့ကိုဖမ်းရဖမ်းကြည့်စမ်းငါအเจ้าကိုကောင်းကောင်းသိသွားမယ်ဟေးဘလူတဲ့ကွာနော်မိုက်ပြီးဆိုမှဖြင့်ကြက်ခတ်စူးပင်မြက်ပင်အမှန်နဲ့ချိုးလာတဲ့ကောင်ကွာဘဲကောင်မှဗျူးဆိုင်တာရဲ့မဟုတ်ဘူးဖမ်းရတဲ့ကောင်လာဖမ်းလေစမ်းနောင်တကူကောင်းကောင်းရသွားစေရမယ်ဘလူးတဲ့ကွာနော်ငါတဲ့ဘလူးသူ့ရဲ့အော်တန်ကြောင့်အိမ်ထဲမှာပရိစိတ်နေတဲ့တကြီးအိမ်ရဲ့ပြင်ဘက်ထွက်ကြည့်တယ်တကြီးကိုလည်းမြင်ရောကျွဲကြီးကြောက်ထူးတွေတုံပြီးဆက်မနေရတော့ဘူးဒါကြောင့်ဘလူးလာဦးကိုဂျိုင်းကမှထားရကနေလွတ်ပြီးဟဲ့ကမင်းနေရင်နေခဲ့တော့ငါတော့လစ်ပြီဆိုပြီးရွာတောင်ဘက်ပိုင်းတုတ်ချေတင်ထွက်ပြေးသွားတယ်။ဘလူးကတော့သူ့ကိုသူလဲမကြသွားအောင်အနိုင်နိုင်ထိန်ရင်ဘာလို့မနေရရမှာလဲကွ။ငါ့ကိုဒီတကြီးကများဖမ်းရဲမယ်ထင်လား။ဖမ်းရဲဖမ်းကြည့်စမ်း။ငါအကြောင်းကောင်းကောင်းသိသွားမယ်။ဘလူးတယ်ကွာနော်။သူစကားလဲကြားရောတကြီးချန်ပြင်ထွက်လာပြီ။ဟဲ့ကောင်လာဦး။မင်းမူးနေရင်အေးအေးဆေးဆေးအိမ်ပြန်အေး။ငါအရင်ရှိချက်တည်းမရှိအော်ကြီးဟဲ့ကြီးလုံမနေနဲ့တကြီးစကားကိုဘလူးကဂယူးမဆိုင်တယ်လို့တဟားဟားရရင်ကိုပါဇက်နဲ့ကိုအော်တာပဲဗျတကြီးပါဇက်ငှားအော်နေရမှာမဟုတ်တာဘာဖြစ်လဲအော်တယ်ဗျဟေးတတ္တိရှိရဲ့ကောင်ဖမ်းကြစမ်းဘလူးရဲ့ကွာနော်တတ္တိမရှိရင်တော့ပရိသာစိတ်နေစမ်းဘလူးစကားကြောင့်တကြီးရှူရှူရှဲရှဲဖြစ်သွားပြီဟဲ့ကောင်မင်းလွန်လာပြီနော်ငါပရိစိတ်နေတဲ့အချိန်မို့နော်လို့မဟုတ်ရင်မင်းမလွယ်ဘူးမန်ဘာဖြစ်လဲလုံးနေဗျဟေးဘလူးတယ်ကွာနော်ဒီလိုပရိစိတ်ပြီးတရားချလို့ရတယ်ကောင်များမှတ်နေလားတတိရှိလို့တကြီးအိမ်ရှိလာအော်နေတာကွာဘလူးစကားလဲကြရောတကြီးအကြီးကျယ်ဒေါသထွက်သွားပြီအာဒီလောက်တောင်ဖြစ်တဲ့ကောင်ကဲကွာဆိုပြီးဘလူးလာဦးရဲ့နရင်ကိုဖုံးငနေအုပ်ပြီးဂုတ်ကနေတရွတ်တိုက်ဆွဲသွားတယ်ဒါတောင်ဘလူးကအရေးမပြတ်ဘူးခမရကကြုတ်ကိုဖမ်းနေပေါ့မကြခင်ကြုတ်အကြောင်းသိစီရမယ်ဘလူးတယ်ကွာနော်ငါရဲဘလူးဆိုပြီးဟဲ့ပဲပဲရည်နေသေးတယ်။တကြီးလေသူ့အိမ်ရောက်မှစောက်ထားတဲ့ဝက်ချံလေးရောက်ရောဘလူးပင်ကိုဖုံးငနေကန်ပြီးဂုတ်ကမှပြီးဝက်ချံလေးကိုပြည့်ထဲလိုက်တယ်။ပြီးတော့ဝက်ချံကိုဂျိုင်းငနေပိတ်လိုက်တယ်။ဘလူးလာဦးရဲ့ရည်တန်ကတော့ဝက်ချံထဲမှာကြားနေရတော့မောင်ကောင်းတဲ့ငပိန်တို့ပါလားကွ။ဘာမှမပူနဲ့။မင်းတို့မကြခင်လွတ်ကိုလွတ်စေရမယ်။ဘလူးတဲ့ကွ။ဂိုင်းကွ။ငါ့ကိုဖမ်းအောင်မှတ်ပလားဆိုပြီးအော်တန်နဲ့အတူမိုးချိန်တန်လိုလိုနှဲမုတ်တန်လိုလိုအတန်တွေအချုပ်ခန်းတွေကကြားနေရတယ်။ဝုံဝုံတိုင်းတိုင်းလည်းမဖြစ်ဘူး။ဘလူးလာဦးဘာလုပ်နေမှန်းလဲမသိဘူး။ရေတန်တွေနဲ့မတင်မကွယ်ပဲကို။တကြီးကတော့ဂယူးမဆိုင်ဘူး။ဒါမျိုးတွေကယိုးနေပြီကို။ခဏကြာတော့အိမ်ရှိမှာပရိစိတ်နေတဲ့တကြီးနှာခေါင်းနဲ့ညှီစွတ်စွတ်အနံတခုဝင်လာတယ်။တကြီးအနီးနားဝေးကြည့်လိုက်တယ်။အနီးနားမှာလည်းဘာမှမတွေ့ရဘူး။ခွေးသေးပုံများလား။ဒါမှမဟုတ်ထမင်းတို့ဟင်းတို့အနံ့လား။အနံ့ကပူဆိုးလာတယ်။တကြီးနှကောင်းရှုံကြီးတွားချီလောက်ပြီးအနံ့ခံကြည့်လိုက်တယ်။မဟုတ်ဘူး။ဒါထမ်းရည်ချင်းနဲ့။သူလဲငယ်ရကနေကြည်လာတာဆိုတော့ဒီအနံ့ကိုကောင်းကောင်းကြက်မိတယ်။အနံ့ကရုပ်ကြီးစူးစူးဝါးဝါဟောင်းတက်လာပြန်တယ်။အဖေဘာနံ့ကြီးတုံးတော့နံလွန်းလို့ပါတော့။အောက်ဝက်ချံမှာလဲဘသူဝင်ပြီးနှဲမုံနေရတော့တကူဝီတပီပီနဲ့တကြီးသမီးခင်မုံတော်အိမ်ပေါ်မှာမနေနိုင်တော့ပဲနှာခေါင်းကလေးပိတ်ပြီးအိမ်ရှိပြေးထွက်လာတယ်။ဒါဟုတ်ပဲအချုပ်ခန်းထဲရောက်နေတဲ့ဘလူးလာဦးကအခွင့်ကောင်းယူပြီးမောင်ကြီးပါနှမရေမောင်ကြီးပါမင်းအဖေလူမိုက်ကြီးကိုဆုံးမခြင်းလို့လို့လုံးရတာပါ။ကဲမှတ်ပလား။နောက်ဖမ်းအောင်မလား။
ဲကွာကဲစားတဲ့အော်တန်တွေနဲ့အတူထိတ်တုံအခက်ခံနေရတဲ့မောင်ကောင်းတဲ့ငပိန်တို့ရဲ့အတန်မှာစူးစူးညံ့ညံ့ဖြစ်လာတယ်။ဟာဟိတ်ကောင်တော်တော်လီဟာဟာငါ့ကိုပြေတော့မင်းဟာတကြီးတကြီးဒီမှာလောက်ပါအောင်ပြုလောက်ကြပါအောင်ဒီမှာဘလူးဘလူးဟာဟိတ်ကောင်ဟိုဘက်ကိုရွှေ့ပါဟာဟိုဘက်ဒူပါငါ့ကိုစင်ကုန်ပြီစသည်ဖြင့်အော်တန်တွေကြတော့တကြီးလဲစိုးရင်သွားတယ်ဘလူးလာဦးမောင်ကောင်းတဲ့ငပိန်ကိုအချုပ်သေးဝင်ပြီးလဲပဲညင်နေလားတရောင်နေများထောင်းနေသလားပေါ့ဘလူးကတော့ဝမ်းသာအားရတဟာဟာရယ်နေတော့တကြီးေကဲပါအောင်ဗျာကိုကျိုးတော့နေပါပြီဟဲ့ကောင်တော်ပါတော့ဆိုကွာတကြီးတကြီးအောင်မလေးတကြီးရဲ့ဒီကောင်ကိုမှအချုပ်သေးထဲရတယ်လို့ဗျာကဲကြပါအောင်ဗျူစားတဲ့အော်တန်တွေကြတော့တကြီးလည်းမနေနိုင်တော့ဘူးဒါနဲ့အချုပ်ခန်းတကားကိုပြေးဖွင့်လိုက်တဲ့အခါဟင်ဟောင်ထွက်နေတဲ့အနံ့အသက်တွေနဲ့အတူမြင်ရတဲ့မြင်ကွင်းကြောင့်တကြီးကြက်တေးသွားတယ်။ပြီးတော့ရောင်ပြီးအချုပ်ခန်းတကားကိုပြန်ပိတ်လိုက်မိတယ်။တကြီးဖွင့်မအောင်ဗျ။တကြီးရေကဲပါအောင်ဗျ။မောင်ကောင်းတဲ့ငပိန်ကြောက်လန့်နေကြအော်တန်ကြောင့်တကြီးရောင်ပြီးတကားကိုဖွင့်ပေးလိုက်တယ်။ပြီးတော့အချုပ်ခန်းတစ်ခုလုံးကိုတူတန်တော်ဝေ့ကြည့်လိုက်တော့သူမြင်လိုက်ရတာကဝမ်းဝမ်းတွေဘလူးသွားထားတဲ့ဝမ်းနေကအချုပ်ခန်းတစ်ခုလုံးပလာနေတဲ့အပြင်ထိတ်တုံးမှာပါပေးရည်နေပြီဘလောက်ထိများလဲဆိုရင်မောင်ကောင်းတဲ့ငပိန်တော်ခြေထောက်ထိတ်တုံးခက်ခန့်ထားရတဲ့ကြားကသူတို့စီစီးလာတဲ့ဝမ်းတွေကိုမထိအောင်လက်ကလေးထောက်ပြီးဖင်ကလေးကြွာထားရတယ်ဒါတောင်ဘလူးကရက်သေးတာရဲ့မဟုတ်ဘူးဘယ်ရက်မလဲထိုင်းရည်ကြီးပဲဆက်တလုံးတောက်လာတဲ့အပြင်ဝင်းနှုတ်စည်းပါသုံးလုံးစားလာသေးရကိုသူကတော့ပျော်ပျော်ကြီးအော်ပြီးပန်းနေတော့အဲ့ဒါနဲ့အဲ့ဒီ၃ယောက်လုံးလှုပ်ပေးလိုက်ရတဲ့အပြင်လူ၁၀ယောက်လောက်ရေဝိုင်းလောင်းတာတောင်၂ရက်လောက်အိမ်ပေါ်မတက်နိုင်ဘူးဘာတွေတကြီးစကားကိုဘာတွေပို့ပြီးမကြည်မနဲ့ဖြစ်သွားပြီတော်စန်းဖိုးထင်တခါတလေအကြောင်းတိုက်ဆိုင်ရုံနဲ့ဒီကောင်ကိုဒီလိုလွတ်ထားလို့ရမယ်ဆိုနောင်လာနောင်သားတွေအမှတ်မှားကုန်တော့မဘောကွာမင်းမထိန်နိုင်ရင်ငါထိန်ပြမယ်ဘာတွေတဲ့ကွာရမ်းမိဆိုချက်ခတ်စူးပင်ဘိုးတင်ထမ်းခဲ့တဲ့ကောင်းကွာဆိုပြီးတောင်းရှိကိုပြင်ဝစ်ပြီးရွာလမ်းဘက်ထွက်သွားကတကြီးတောင်တားချိန်မရလိုက်ဘူးတိရဲမဟုတ်လားဘာရီကစိတ်မြန်သလားလူလဲမြန်နေတကြီးကပဲအနောက်ကမနေလိုက်ယူရတယ်ဘာရီကတော့တကြီးကိုတောင်လှဲ့မကြည့်ဘူးခြေလန်းကျဲကြီးနဲ့အရှိဥဆောင်လျှောက်သွားနေတော့ရွာလန်းတစ်လျှောက်ရင်တိရင်တိုင်းလျှောက်လာတဲ့ဘလူးတို့အုပ်စုကလည်းမြင်ရောဘာရီကခါထောက်ရိုက်လိုက်တယ်တကြီးကလည်းဘာရီနောက်ကအသာလေးယူပြီးရက်လိုက်တယ်ဘာရီနဲ့တော့ဘယ်ရင်မောင်တန်းရဲမှာလေဟဲ့ကောင်လာဦးဘာရီရဲ့အော်တန်ကကြေလောင်တလောဒေါသနဲ့ပြင်းထန်နေတယ်။ဘာရီရဲ့အော်တန်ကြောင့်ဘလူးလာဦးတို့အဖွဲလှမ်းနေတဲ့ခြေလန်းတွေရက်တန်သွားတယ်။အဲဒီအော်တန်ကြောင့်ပဲရွာသားအလုံးပွဲကြီးပွဲကောင်းတော့ကြီးရပြီးအမှတ်နဲ့တယောက်စာနှစ်ယောက်စာကနေဝိုင်းအောင်လာကြတယ်။သိတယ်မဟုတ်လား။ဘာရီကမလုပ်ရင်မလုပ်ဘူးလုပ်ရင်လေ။ရွာသားတွေရဲ့စိတ်ထဲမှာတော့ဒီတခါတော့ဘလူးလာဦးတို့အဖွဲနာပြီ။အနည်းဆုံးထိတ်ကွဲခေါင်းပြေးလောက်တော့မြင်ရမယ်ဆိုတာကြိုသိနေကြတယ်လေ။ဘလူးတို့အဖွဲကလည်းပေးရနေကြတော့သူတို့မူလဲမူနေကြတဲ့အပြင်ဘာရီကိုလည်းမတွေ့ရကြတော့ရုတ်တရက်မှန့်ပြီးပုံမရဘူးတော်တော်ကြာမှမောင်ကောင်းကသူ့ဘေးကကျွဲကြီးနဲ့ငပိန်ကိုလက်တူပြီးဟဲ့ကောင်ဘာရီကြီးဟာဆိုပြီးတုတ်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 နဲ့၃ယောက်သားတယောက်နဲ့တယောက်စုပ်ပြီးထွက်ပြေးသွားကြတယ်ဘာရီတို့ကတော့သူတို့ဘယ်ရင်ဆိုင်ရဲမလဲဟုတ်တယ်လေသူတို့ဘေးပြီးဆက်ရက်နေရင်ဘာရီလည်းနဲ့အနည်းဆုံးနှစ်ချက်သုံးချက်လောက်တော့အတီးခံရမှာသိကြတယ်ဘလူးလာဦးကတော့ခက်တီတီနဲ့ယက်နေတော့မယ်။ဟဲ့ကောင်လာဦး။မင်းဒီကိုလာခဲ့စမ်း။ဘာရီရဲ့ခေါ်တန်ကိုလာဦးကယူမဆိုင်တယ်လို့နဲ့။ဘာလို့လာမှလဲကွ။ခမည်းကကြုတ်ကြီးတော့ယောက်ျားမို့လို့လား။မလာနိုင်ဘူး။ဘလူးလာဦးရဲ့ဆက်ဆက်ထိမခံစကားကိုရွာသားတွေအားလုံးကဟဲ့ဘာရီကိုပြန်ပြောရဲတယ်။ဒီကောင်တော့မလွယ်တော့ဘူး။ဘာရီလည်းနဲ့တော့သေးချပြီးစသည်ဖြင့်စူညံသွားကြတယ်။ဘာရီကလည်းရွာသားတွေရှိမှဒီလိုမလောက်လေးမလောက်စားကောင်ကပြန်ပြောခံလိုက်ရတော့ပိုလိုဒေါသထွက်သွားပြီ။ဟဲ့ကောင်မင်းကြီးရောယောက်ျားမဟုတ်ဘူး။ဘာရီကွာဘာရီ။ဘာရီဆိုတဲ့အတန်လေးကြရောဘလူးလာဦးမျက်လုံးပြူကျဲသွားတယ်။ပြီးတော့မှသတိဝင်သွားတယ်လို့နဲ့အောင်မလီဘာရီရဲ့ဆိုပြီးဘာရီစီပြေးဝင်သွားတယ်။ပြီးတော့ဘာရီချင်ရင်စောင်းချောင်းထိုင်ပြီးခြေစလုံးဖက်ထားတယ်လို့နဲ့ဘာရီရဲ့လုံကြီးကိုကြစ်ကြစ်ပေါအောင်ဆွဲထားတယ်။ပြီးတော့ငိုတန်ဝဲကြီးနဲ့အောင်မလီဘာရီရဲ့ဘာရီနဲ့မှတွေ့ရလေချင်းဘာရီမှမဆုံးမရင်ကျွန်တော်ဘလို့မှလိမ်မာတော့မှာမဟုတ်ဘူးဘာရီရဲ့ဆိုပြီးငိုပြီးဘာရီရဲ့လုံကြီးကိုကြစ်ကြစ်ပါအောင်ဆွဲထားတယ်
ပါရီကလည်းသူ့လုံးကြီးကိုလှောက်ဦးအတွင်းဆွဲထားတော့ခါကကြွမကြအောင်ကပုံစားကိုအတင်းပြန်ဆွဲထားလိုက်ရတယ်။ရွာသားတွေရဲ့စိတ်ထဲမှာတော့ဘလူးလာဦးဘာရီနဲ့တွေ့တော့ကြွသွားပြီးအခုဘာတတ်နိုင်သေးလဲထင်နေကြတာပေါ့။ဒါပေမဲ့တကယ်ဖြစ်နေတာကဟဲ့ကလုံးကြီးကိုလွတ်ကွာငါကြွကြတော့မဲကွာ။ဘာရီရဲ့စကားကိုဘလူးကလည်းလုံးကြီးလွတ်မပြီးပဲအားရပါရငိုပြီးမလွတ်ပြရစီနဲ့ဘာရီဘာရီမှမဆုံးမရင်ကျွန်တော်မလွတ်ပြရစီနဲ့ကျွန်တော်ကိုဆုံးမပါဘာရီရဲ့ဆိုပြီးငိုလဲငိုလုံကြီးကိုလဲဆွဲထားသေးတယ်။သူတို့ကိုဝိုင်းကြည့်နေကြတဲ့ရွာသားတွေစိတ်ထဲမှာတော့ဘလူးလာဦးဘာရီလက်ကိုကြောက်လို့ခြေစလုံးဖက်ငိုနေပြီလို့မှတ်နေကြတယ်။ဘာရီရဲ့တောင်ရှိကတော့ခါမတစင်တင်မပေါ်လျှော့ကြနေပြီ။ဒါကူတော့ဘသူမှမသိရဘူး။ဘာရီအင်းကြီးနဲ့ဖုံးနေတဲ့အပြင်ဘလူးလာဦးကလည်းအမှုအရာကောင်းတာဟုတ်ဗျ။အောင်မလီဘာရီရဲ့ဘာရီတူလှဦးဆိုတဲ့လူမိုက်ကိုရိုက်ပုတ်ပြီးတော့ဖြစ်ဖြစ်ဆုံးမပါဘာရီရဲ့ဆိုပြီးဘာရီရဲ့လုံကြီးကိုသူ့လက်နဲ့တဆတ်ဆတ်ခါရင်ဆွဲချော်နေတယ်။ဘာရီကလည်းလူတွေတိကုန်မှာဆိုတာနဲ့အတန်ကိုအတက်နိုင်ဆုံးနှိမ်ပြီးကြပြကြရနဲ့ဟဲ့ကောင်လွတ်ပါစို့ကွာမင်းလောက်တာနဲ့ငါကြွတ်တော့မဲကွာမလုံနဲ့ဟာဟဲ့ကောင်ဆိုပြီးတောင်းပန်နေရတယ်။ဘလူးလာဦးကလည်းအလျော်မပေးဘူး။လုံကြီးကိုသူ့လက်နဲ့တဆတ်ဆတ်ဆွဲခါချော်ချရင်မလွတ်ပြရစီနဲ့ဘာရီရဲ့ဘာရီရဲ့လက်နဲ့တစ်ချက်လောက်အရိုက်မခံရမချင်းမလွတ်ပြရစီနဲ့တစ်ချက်လောက်တော့ခက်ဆက်ဆက်လေးရိုက်လိုက်ရင်ကျွန်တော်လူကောင်းဖြစ်မသွားဘူးလားအဘရဲ့ဆိုပြီးတောင်ရှည်ကိုတဆက်ဆက်ဆွဲခါရင်ငုံငူပြီးပြောနေတယ်။ကြာလာတော့ဘာရီကလည်းစိတ်ဆက်သူပြီးပြီးအာဒီလောက်ပြောရခဲ့တဲ့ကောင်ကဲကွာဆိုပြီးဘလူးလာဦးရဲ့နရင်ကိုဖုံးကနေနေအောင်အုပ်လိုက်တယ်ဆိုရင်ပဲဘလူးလာဦးကအောင်မလေးကြောက်ပါပြီးဘာရီရဲ့လူဟော်ပြီးဘာရီရဲ့တောင်ရှည်ကိုဆက်ခနဲ့ဆွဲချုပ်ပြီးငိုရင်းနဲ့တုတ်ချေတင်ထွက်ပြေးသွားတယ်ရွာသားအလုံးလည်းအခုမှအချီနိမန်ကိုတိသွားပြီးအံ့အားသင့်သွားကြတယ်။ဘာရီလုံကြီးကိုလှဦးယူသွားပြီ။ဘာရီရုပ်ရည်ကြောင်သွားပြီးလုံကြီးခွင်းရွတ်ကြီးနဲ့လှဦးနောက်ပြေးလိုက်ရနိုးနိုးရက်နေရနိုးနိုးဖြစ်နေပြီ။နောက်ဆုံးတော့လုံကြီးမရှိတော့တဲ့ဟင်းလင်းမြင်ကိုအင်းကြီးကလေးနဲ့ဖုံးပြီးလူပုံအလေထိုင်ချလိုက်ရတယ်။အဲဒီတော့မှတကြီးပြပြတလဲပြေးလာပြီးသူ့ကောင်းမှပေါင်းထားတဲ့ပတ်ပေါင်းကိုကမန်းကရန်ဖြုတ်ပြီးဘာရီကိုလှမ်းပေးလိုက်တယ်။ဘာရီကပတ်ပေါင်းကိုအလင်းမြန်ယူလိုက်ပြီးလှန့်အုပ်ထားလိုက်တယ်။သူတို့နှစ်ယောက်ကိုကြည့်ပြီးရွာသားတွေကလည်းဝါကနေပွဲကြသွားတယ်။အဲ့ဒါကြောင့်ပြောတာဘလူးလာဦးဒီလိုလာတောင်းကျမ်းနေတာအကြောင်းရှိပါတယ်လို့။ရာဇဝင်ကာလာပြက်ပြီကာလာပြက်ပြီဆိုတဲ့ဇာတ်ကားကိုဘသူစတင်တီထွင်လိုက်တယ်ရေတော့မသိဘူး။အဲ့ဒီခေတ်အဲ့ဒီအချိန်တုန်းကလူတိုင်းရဲ့ပါဇက်ဖျားမှာတီးနေအောင်ကြားရတယ်။နောက်ကာလာကလည်းတကယ်ကိုပြက်ခဲ့ပြီလေအင်္ဂလိပ်လူမျိုးတွေဟာအောက်မြန်မာပြည်ကတည်းကမြန်မာတနိုင်ငံလုံးကိုသိမ်းပိုက်ပြီးဘဝရှင်မင်းဒရာကြီးကိုနှမ်းချလို့အချုပ်သားအဖြစ်သူတို့နိုင်ငံဘက်ကိုခေါ်ဆောင်သွားခဲ့ပြီတဲ့ကြားရတာစိတ်မချမ်းသာစရာအမှန်ဆိုမြင်းသားရွာကလေးကတော့ဒီသတင်းတွေနဲ့လာလာမှမသက်ဆိုင်သလိုနေလို့ရပါတယ်ဘာလို့လဲဆိုတော့ဘဝရှင်မင်းဒရာကြီးဆိုတာဘယ်သူမှမျက်ဝါးထင်ထင်တွေ့မြင်မှုလာရဲမဟုတ်ဘူးဘလောက်ထိလဲဆိုရွာမအုပ်ချုပ်တဲ့ရွာပိုင်းတကြီးတောင်မှမြို့ဝန်အိမ်တော်ဝန်စသည်ဖြင့်လောက်သာအလွန်ဆုံးတွေ့ဘူးတာလေပြည့်ရှင်ဘရင်ကြီးဆိုတာကြီးရဲ့ကိုအနဲ့အောင်ခံဘူးတာမဟုတ်ဘူးရဲ့ဘဝရှင်မင်းဒရာကြီးကိုမမြင်ဘူးတာကလည်းတိတ်တော်အပြစ်မရှိပါဘူးရွှေနန်းကတောင်းတဲ့အခွန်ထုတ်မမှန်ပေလက်ဆောင်ပနာမှန်မှန်ဆက်တာနေတော့မြင်းသားရွာကလေးကိုပြည့်ရှင်မင်းမပြောနဲ့ဘဲဝင်မင်းဘဲအတွင်းဝင်ကမှလာတာမဟုတ်ဘူးရဲ့ဒါကြောင့်ဘာအနေမှမရှိဘာရှုပ်ရှင်းမှမရှိပဲကိုဘာသာကိုလဲထုံကိုင်းလုပ်ပြီးအေးအေးချမ်းချမ်းနေလို့ရနေတာပေါ့အဲ့ဒါပေတိအခုတော့အေးအေးချမ်းချမ်းနေလို့မရတော့ဘူးလေဒါကလည်းကို့မြမမျိုးသားတွေကြောင့်မဟုတ်ပဲကို့မျိုးကိုကျူးကျော်စော်ကားဝင်ရောက်လာတဲ့အင်္ဂလိပ်ဆိုတဲ့အတိုင်းတစ်ပါးသားတွေကြောင့်ပဲအင်္ဂလိပ်တွေဟာကို့မျိုးကိုကျူးကျော်ဝင်ရောက်ရုံသာမကမြန်မာပြည်တနန်တလျားမှာရွာသိမ်းရောင်မွားတွေကအစားဖျက်တမ်းသွားလာပြီးသူတို့ဖြတ်တန်းသွားလာတဲ့ရွာတွေကိုဖျက်ကျွေးနွားတွေကိုတတ်ပြီးတားပြူသမီးပြူလေးတွေကိုခြေတော်တင်တတ်ကြတဲ့ဒီကြားတဲ့အရွယ်ကောင်းကောင်းယောက်ျားသားများတွေ့ရင်ချွေးတက်အနေနဲ့ဆွဲသွားတတ်ကြတဲ့ချွေးတက်ထဲပါသွားလို့ကတော့သိရင်သိမသိရင်တော့အိုနာကျိုးကံဘဝရောက်ပြီမှန်အဲ့ဒီတရင်တွေကြောင့်အင်္ဂလိပ်တွေဖြတ်သွားမယ်လို့တရင်ရတဲ့ရွာကလူတွေဟာလဲကိုတက်တက်လုံးနေသားကြလာတဲ့ရွာကိုပြစ်ပြီးလွတ်ရာကင်းရာကိုပြောင်းရွှေ့နေရတဲ့အခုလဲကြည်လေ
Engle Riga, Minda Yuagu, Pietwa Melu, the Rinle Yayo, Agolo Yuagu Bibi, Yumare Kuweni Jayabi, Shama Jangera Zulu, Shuajanga Searoye, the Jiebe Jangera, the Jiang Dui Mamanibe, Shuajama Dua Kuniare, Engle Riga, Shuagu Bechain Pietwa Mesura Yeluro Madivau, Dame Minda Yuaga Yuada Alongaro, Yumare Yangia, Dong Yeshivi. ဒီကြားတဲ့အင်္ဂလိပ်ဖြတ်သွားရင်မြန်မာဆိုလို့မီလုံးဝမမွေးရဘူးတဲ့။ဒါကြောင့်ရွာသားအလုံးဟာရွာကပါလာတဲ့ထမင်းယောက်ကလေးတွေကိုနေလန်းစားနေပြီးရေနဲ့ပြန်ဖြောစားနေရတယ်။ကလေးတွေအတွက်ကတော့နေကြက်ကြက်ပူနေတဲ့နေရာမှာမြေကျင်းတူတန်ဖိုးအုပ်ပြီးကစုံဦးအားလူညှဥ်ရုပ်ကိုအပူပေးကြွေးရတယ်။ဘယ်လောက်ထိလဲဆိုစလိတ်တောက်တဲ့ရင်တော့ကိုယ်တိုင်ဝက်ဆက်ပိုင်းကလေးကိုဖြတ်ဝက်ဆ
ဘဲကကြားရရတော့မသိပါဘူးသူတရင်ကအစမ်းပဲဗျာကြာခွင်းကြီးတို့လက်မူတန်တို့ဘက်မှာရွာထဲဝင်ရင်အင်္ဂလိပ်တွေကစံတုပ်ဥဟာယူလို့မေးတယ်ဟဲ့ဘာတော့ဟဲ့စံတုပ်တို့ဥဟာယူလို့ဆိုတာနတ်ကတော်ဒေါ်မြိုင်ကမရှင်းတယ်လို့မေးတယ်တာဟုတ်ဒေါ်တင်အေးကအိုအေးတို့များအောင်းနိုင်နဲ့ကိုးကွယ်တယ်လို့သူတို့လည်းစံတုပ်တို့အာယူလို့ဆိုတဲ့နတ်ကိုကိုးကွယ်တယ်နေမှာပေါ့အေးဒေါ်တင်အေးစကားကိုဒေါ်မြိုင်ကချက်ချင်းသဘောပေါက်သွားတယ်လို့နဲ့လက်ကလေးနဲ့လက်မကိုဖိပုတ်ပြီးတေးကြပါလေသူတို့ကိုးကွယ်ကြီးတာချက်တွေပဲဖြစ်မှာပါနတ်တွေရဲမှာဒီကိုတော့နာမည်မျိုးမရှိပါဥပမာအမေရင်တို့ကိုမျိုးရှင်တို့လောက်သာရှိတာဟုတ်လေချက်တွေလားနတ်တွေလားတော့မသိပါဘူးအဲ့ဒီလိုစံတုပ်တို့အာယူတို့နဲ့အော်ရင်ငါတို့ကရွာပလင်းတို့ရွာပဲပလင်းတို့ပြန်អော်ပြီးရတယ်တဲ့အဲ့ဒီလိုမှမအော်ရင်ရမ်းဖောက်တဲ့နတ်တွေနဲ့ပြည့်တဲ့ဒေါ်တင်ရေးစကားကိုဒေါ်မြိုင်ကြီးကအလင်းပွင့်တစ်ခုကိုမြင်သွားတယ်လို့အားရဝမ်းသာနဲ့သိကြပါတယ်ချက်တွေပါဒါကြောင့်ရွာပလင်းတို့ရွာပဲပလင်းတို့ပြန်អော်ပြီးရတာပေါ့ကြက်တွေကအရဲကြိုက်တယ်အေးဒိုးနတ်တွေနဲ့မတူဒေါ်မြိုင်စကားကိုဒေါ်တင်အေးကနှာခေါင်းရှုံနေပြီအိုအေးကြက်တွေလားနတ်တွေလားတော့မသိပါဘူးနို့ပေမဲ့စံတုပ်တို့အာယူတို့အော်တန်ကြရင်ရွာပလင်းတို့ရွာပဲပလင်းတို့ပြန်អော်ဖို့မမိတ်နဲ့ဒါမှရမ်းဖောက်တဲ့နတ်စာမမိမှာဒေါ်တင်အေးစကားကိုဒေါ်မြိုင်ကလည်းမျက်နှာရှုံနေပြီအော်အေးဒီလိုကြက်တွေလောက်တော့ညံကြီးနဲ့မတွေ့သေးလို့ပါတွေ့လူကတော့ကိုတော်လေးပင့်ပြီးတော့ဝူးဆုံးမခံလိုက်မယ်စသည်ဖြင့်ပြောနေကြတယ်သူတို့ပြောတဲ့စကားကိုအဖန်ကြီးလေးနှွေးနေတဲ့ဘာရီးကကြားသွားပြီဟဲ့စံတုပ်တို့အာယူလို့ဆိုတာနတ်လည်းမဟုတ်ဘူးကြက်လည်းမဟုတ်ဘူးဟဲ့အဲ့ဒါအင်္ဂလိပ်စကားဟဲ့အင်္ဂလိပ်စကားလာငါရေးပြမယ်ဆိုပြီးရေးပြတယ်ဘာရီးကမြို့တွေ့ကြုံနေတဲ့ရှိသူဆိုတော့အင်္ဂလိပ်စကားအနေချင်းတော့နားလေတဲ့ပေါ့နောက်ပြီးသူကခေတ်ပညာတတ်လीဆရာတော်ဥက္ကဒလစီမှာပထမန်ကြီးအောင်ထားတာမှတ်ထားစံတုပ်တို့အာယူလို့ဆိုတာဒီလိုမျိုးဆိုပြီးမြေကြီးမှာဒုံနဲ့ချက်ပြီးအတန်အတွက်ပါရွတ်ပြရတယ်။သူရေးပြတာကတော့ဒီလို FDOB စံတုပ်တဲ့မြန်မာလိုပြန်ရင်တော့ရက်ပေါ်ကွာ BUAOU ERER YOUU တဲ့အလုံးပေါင်းရင် URU မြန်မာလိုပြန်ရင်တော့ဘတ်တူလဲလို့အဓိပ္ပာယ်ရတယ်ဒါကြောင့်စံတုပ်တို့ဥဟာယူလို့ဆိုတာရက်ဘသူလဲလို့မေးတာဆိုပြီးရှင်းပြလိုက်မှရွာသားအလုံးသဘောပေါက်သွားပြီဟဲဒီလိုကိုဒါကြောင့်စံတုပ်တို့အာယူလို့လို့អော်တာပေါ့နော်ဟင်ဒုစကားနဲ့လည်းမတူပါလားဟဲကြက်တွေပါဆိုနေမှဒါနဲ့ရွာပလင်းတို့ရွာပဲပလင်းတို့ပြန်អော်တာကြတော့ရဒေါ်တင်ရေးစကားကိုဘာရီးကသဘောကျတယ်လို့မိမ့်မိန်ကြီးပြောပြီအဲ့ဒါဒုတဲ့တွေကအတန်တွယ်မှားပြီးပြောနေကြတာကွာအမှန်တော့သူ့အတန်အတွက်အမှန်ကရွာဖလင်းกว่าအတိတ်ဘယ်ကမင်းတငယ်ချင်းနဲ့ရေးတာကဒီလိုဆိုပြီးမြေကြီးမှာတလုံးချင်းဒုံနဲ့ချစ်ပြပြီးအတန်ထွက်ပြတယ်သူရေးပြဖတ်ပြတာကဒီလိုဗျ YOUR ရွာ FRIENED ဖလင်းရွာဖလင်းမင်းတငယ်ချင်းနဲ့ရွာဘက်ဖလင်းဆိုတာကမင်းရဲ့အကောင်းဆုံးတငယ်ချင်းပေါ့ကွာရေးတာကဒီလိုဆိုပြီးရွာဘက်ဖလင်းကိုရေးပြတယ်ဗာရီရှင်းပြလိုက်မှာပဲရွာသားများအားလုံးသဘောပေါက်သွားကြတယ်။အော်ဒါကြောင့်စံတုပ်ဥအာယူလို့ဩရင်ရွာပလင်းလို့ပြန်ဩတာကိုမသိပါဘူးဗျာ။ရွာပလင်းလို့ဩတာကိုဘလူးတို့အုပ်စုကအင်္ဂလိပ်တွေအရေးကြိုက်လို့ဖြစ်မယ်ထင်ပြီးအင်္ဂလိပ်တွေရင်ပလင်းထောင်ပြမယ်ဆိုပြီးရွာကပလင်းတွေခါကြထူထားကြလေ။ဒ
တော်တင်ရေးစကားကြောင့်ရွာသားအားလုံးပွဲချသွားတယ်။အတော်ကြမှလူစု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 နဲ့ရောက်ရက်ခတ်နေတဲ့ဘလူတို့အုပ်စုပဲဝေ့ကြည့်ပြီ။အင်းမောင်လာဦးတို့တောင်အတော်ချိန်ချိန်သွားဖို့အခါတိုင်းဆိုဒီလိုပဲဟုတ်ပါမလဲကွာ။တောင်းကြမ်းလိုက်သမှလွန်ရော။ဟုတ်ပါဘာရီယာ။အရေးကြီးတော့သွေးနီးရယ်ဆိုတာဒါမျိုးပဲလား။ဘာရီရဲ့စကားကိုဦးစိန်လန်ကဝင်ထောက်ခံတယ်။ပြီးတော့သူကပဲဆက်ပြီးအခါတိုင်းဆိုဒီလိုပဲနေမလဲကွာ။ဒီအချိန်လောက်ဆိုမဟုတ်တာတခုခုတော့လှုပ်ပြီးနေလောက်ပြီ။အော်မှတ်မိသေးတယ်။တခါသာရွာကကထိန်ပွဲလှုပ်တုံးကလီ။သူတို့အုပ်စုရောက်လာလို့တကြီးကမင်းတို့မလာနဲ့။ထန်းရီသာစိတ်ကြိုက်အဝသွားတော့ကြ။ထန်းရီဘူးငါရှင်းမယ်ဆိုပြီးပါလွတ်လိုက်တယ်။ပါမလွတ်လို့ရလဲမဖြစ်ဘူးလေ။သူတို့ရှိနေရင်ပွဲပြက်ဖို့ကခက်များများမဟုတ်လား။အဲတနေ့ကျော်တော့ပြန်ရောက်လာပါလီရောလား။ထန်းရီကလည်းမူးလို့ဒါနဲ့ဒိုးဘက်ဝိုင်းထဲဝင်ပြီးကရော်ရာပေါ့ဒီတခါတော့တကြီးကမပြောတာတော့ဘူးအော်သူတို့တွေလည်းရွာသားတွေဆိုတော့ပြောချင်းရှာမှာပဲလीဆိုပြီးသူတို့ကလည်းအပိုင်ပြဒိုးတချင်းကိုတော့လက်တန်းဆက်ပြီးစို့သွားတာမှတ်မိပါသေးရဲ့ပါတယ်တနေကျော်ထန်းရီသေးမှွေမှွေလာသည်ကိုပေါက်တဲ့ရှူရှူသေးရှူမှွေကြသည်ဆိုလားဦးစိန်လန်စကားကိုဖျက်လိုက်တယ်ဒါအိုဘာရီကမချင်မရဲဖြစ်သွားပြီအဲ့ဒါနဲ့ဆိုပြီးစကားစကိုပြန်ဆက်ပြလိုက်တယ်။ဦးစိန်လန်ကစကားကိုမဆက်သေးဘဲအရှိမချထားတဲ့အဖန့်ရီကိုကွက်ခနဲတောက်ချလိုက်သေးတယ်။ပြီးမှအဲ့ဒါနဲ့ရွာသားတွေကပါသဘောကျပြီးပထမကနေတဲ့ဒူနီယာတို့ဝဲဝံယုတ်တို့ကိုသူတို့ကိုပေးပါလိရောလား။အဲ့ဒီတော့မှဟိအဲ့ဒါတွေယူပြီးတခါတည်းထွက်ပြေးသွားတာ။ရွာသားတွေကလည်းလိုက်တာပေါ့။တကြီးဆိုစိတ်ဆိုးတာပြောမနေပါနဲ့တော့။ပွဲဖြစ်ရကောင်းမလားဆိုပြီးသူကိုယ်တိုင်အုံမောင်ကိုခေါ်ပြီးလိုက်တာဘာရီပြုံသွားသည်ဦးစိန်လန်ကဘာရီကိုကြည့်ပြီးအဲ့ဒါနဲ့ဇက်လန်းကမဆုံးသေးဘူးယာအဲ့ဒီဝိစုံတွေယူပြီးဘာလုပ်တယ်ထင်နော်မြင်းကရက်ရွာသွားပြီးရွာထဲမှာခရခရဂလူဂလူသွားလုံနေလို့ဟိုကတရွာလုံးထွက်လိုက်လာကြတာလीအဲ့ဒီတော့မှရွာကိုဒရောတော့ပါပြန်ပြေးလာပြီးတကြီးနဲ့အုံမောင်ကိုအယုတ်တွေအကျွန်တော်တို့မှားပါတယ်တောင်းမှန်ပြီးတကြိုးတည်းလစ်ပါလေရောအောက်မှာထိုင်အောင်ရှင်ခုသွားသေးတယ်ဗျာဦးစိန်လန်ကိုဘာရီကတက်ပြင်းချပြီအေးပေါ့အမားကိုဝင်ချတောင်းမှန်နေဆိုတော့ဒီကလေးတွေကမစိုးဘူးပေါ့ဘယ်နဲ့မစိုးရမှာတော့ဘာရီရဲ့သူတို့လည်းလစ်ပြေးရောမကြောက်မြင်းကရက်ရွာသားတွေဒေါသတကြီးနဲ့ရောက်ချလာပါလေရောသူတို့ရောက်တဲ့အချိန်ကျတော့တကြီးလက်ထဲမှာကတူနေရယုံအုံမောင်လက်ထဲမှာကဝတ်ဝံယုံကြီးနဲ့လက်ဘူးလက်ချက်ကြီးဟိုဘက်ရွာသားတွေကအထင်မှားကုန်တာပေါ့လူတို့စိတ်ထဲမှာအခုနောက်ကသူတို့ရွာထဲဝင်လာပြီးဂရာဂရာဂရုဂလူလို့သွားတာတကြီးနဲ့အုံမောင်တို့လူထင်ကုန်ရောတကြီးနဲ့အုံမောင်တို့ကလည်းဘလူတို့ကိုလိုက်ထားရတာမောနေတာကိုအဲ့ဒီမှာပိုအထင်မှားကုန်ပြီးတကြီးကိုယ်တိုင်ဒါမျိုးလုပ်တာတော့မကောင်းဘူးပေါ့မူးနေရင်လည်းကို့ဘာသာကိုအိမ်မှာအေးအေးဆေးဆေးအိတ်နေပါလားဆိုပြီးရန်တွေ့ပါလေရောတကြီးကလည်းအရက်သေးသာတောက်စားရတဲ့သူမျိုးမဟုတ်တော့ထန့်ညိကုန်ပါလေရောလားအဲ့ဒီတော့ကရွာချောင်းဆရာတော်အမြန်ရောက်လာပြီလို့လို့မဟုတ်ရင်ပွဲကကြည်ကောင်းပြီပြောရင်ပြောရင်နဲ့ဦးစိန်လန်မောသွားပြီထင်တယ်စကားကိုရက်ပြီးအဖန်ရီဆွဲ့လူနေလိုက်တယ်အဲ့ဒီချိန်မှာပဲဖိုးတာမြင်ကသူတို့စကားဝိုင်းနဲ့ဝင်လာပြီဒါတင်ဘဲကမလဲဗျဘလူးလာဦးတို့လုတ်ပုံကတခါသားကိုရင်ချက်ပူထန်းတော့မှလीကိုရင်ချက်ပူကတောင်းမဲ့ဖျားကထန်းကောက်ပင်တပင်ကိုဘသူ့ကူမှမယောင်ဘူးထန်းရီကောင်းလို့ဆိုပြီးသူ့ကိုယ်တိုင်ပဲတောက်တာအဲဘလူးလာဦးကသူကိုအဲ့ဒီထမ်းမင်ကထမ်းရီရောင်းဖို့မကြမကြပြောတယ်။နှွေမဲကိုရင်ချက်ဘူးကမရောင်းဘူး။အဲ့ဒါနဲ့ပဲဘလူးကကြုံကြောင်တိစီရမယ်ဆိုပြီးကိုရင်ချက်ဘူးရဲ့လက်မှာထမ်းရီတဲ့ဗရိုင်းဒီထောင်းပြီးထည့်ထားတာ။ကိုရင်ချက်ဘူးတို့တမိသားစုလုံးအဲ့ဒီထမ်းရီတောင်းပြီးပြီးယူသွားတာ။တရက်နဲ့တမွန်တယ်လားပဲ။သူမိမမက်ကလေးမှဆိုကိုရင်ချက်ဘူးခေါင်းကိုအုံသီးမှတ်ပြီးပစိမ့်နဲ့လိုက်တာရွာကိုနှံ့ရောပဲ။ဒီကြတဲ့စေးစရာဖိုးတော်ကဘယောကဝင်နာဆိုပြီးထမ်းမင်မှာကျိုးနဲ့ချီပြီးဈေးကျိန်လုံးဆိုလာပါလာပဲအဲ့ဒါနဲ့ရိုက်တာအယူကောင်းသွားတာတော့ကိုရင်ချက်ဘူးခမရတပတ်လောက်ထမ်းမင်မတက်နိုင်ဘူးဘလူးလာဦးတို့မှွေပုံကအဲ့ဒီလိုအခုလဲကြည့်လေဘာထက်လို့ဖို့ရဲမသိဘူးတလွကြီးတလွလွနေကျုပ်ကဘာလို့ဖို့လဲမီးတော့သူကဘာရဲ့ညာရဲ့မဟုတ်ဘူးလူချိန်တာဗောတဲ့ဟုတ်လဲဟုတ်ပါတယ်ဘိုးတာမြင်ပြောလဲပြောကျင်စရာဘလူးလာဦးအုပ်စုကလဲတလွတ်တေတလွေလွေလန်တလာနေပုံများဘာရဲ့ညာရဲ့တော့မဟုတ်ဘူးလူချိန်တာတော့အမှန်ပဲတခါသားဗျာကြုတ်ခံလိုက်ရပါဘာရီကစကားအစာပြန်နေဒါကိုဦးစိန်လန်ကကြားဖြတ်ပြီးရေကျဲကျဲနဲ့ဘာလဲ
ဘလူးလာဦးလုံကြီးယူပြီးထွက်ပြေးသွားတာလားဘာရင်းမျက်နှာရဲတဲ့သွားပြီးပြီးတော့ရှက်တယ်လို့လို့မျက်နှာပူတယ်လို့ဟန်နဲ့မဟုတ်ပါဘူးဗျာအဲ့ဒီတုန်းကတခါဒီတခါကဩတလုံးကိစ္စထင်မှာဘာရီရှုတူရှန်တန်းဖြစ်သွားတယ်ပြီးတော့ရဲကြဲကြဲနဲ့မဟုတ်သေးပါဘူးဗျာအဲ့ဒါလေတခါအေးအခုပြောမယ့်တခါကဘယ်သူမှမပါဘူးသူနဲ့ကျုံနဲ့နှစ်ယောက်တည်းရဲ့ကျုပ်ကသူ့ကိုကောင်းစေချင်လို့ခေါ်ပြီးဆုံးမာတာဘာရီစကားကိုဖြတ်ပြီးအဖန်ရေငှဲ့တော့တယ်ပြီးမှဒီလိုဗျာကျုပ်ကသူ့ကိုခေါ်ပြီးမောင်လာဦးရဲ့ယောက်ျားဆိုတာငုံမိသေးတိုင်းတက်နိုင်အဖျားရောက်လှုပ်ဆန်းမှာမင်းတို့ညာရင်မျိုးနဲ့ဆိုဖြစ်နိုင်သားဆိုတော့သူကအဲ့ဒီစကားအထိပယ်ကဘာလဲတဲ့အဲ့ဒါနဲ့ကျုပ်ကငုံမိသေးတိုင်းဆိုတာငုံမိပြီဆိုမှဖြင့်သေးတိုင်းအောင်ငုံတက်နိုင်ရင်လည်းအဖျားထိရောက်အောင်တက်လို့ဆိုလို့ဒါကွယ်လို့ဆိုတော့သူကဘာတွေပြောတဲ့စကားအထိပယ်ကမှားနေပြီတဲ့ဇကပုံမှန်ကငုံမိသေးတိုင်းတက်နိုင်ဖျားရောင်းနေဗျအထိပယ်ကငုံမှအမီးရှိလားတဲ့ကျုပ်ကလည်းမရှိဘူးပေါ့သေးမှရောတိုင်းလို့ရလားတဲ့မရဘူးပေါ့အဲ့ဒီလိုပဲတက်နိုင်မှဖျားရောင်းရတယ်ဗျကိုကမတက်နိုင်မဲဖျားရောင်းရင်အလိန်ပေါ်ပြီးအဖမ်းခံရနိုင်တာမို့တက်နိုင်တာသာလို့ဒါကြောင့်ငုံမိသေးတိုင်းတက်နိုင်ဖျားရောင်းဆိုတာဖြစ်နိုင်တာသာလို့မဖြစ်နိုင်တာမလုံနဲ့ဆိုပြီးပြောသွားတော့ကျုပ်လဲကြောင်းသွားသေးတယ်။သူပြောတော့လေဟုတ်တယ်လို့လူဖြစ်သွားတာ ਉ ။နောက်အသေးချာစဉ်းစားကြည့်မှအာဒီကောင်ကျုပ်ကိုလာဖောက်သွားမှန်းသိရတယ်။ဘာရီးကသူ့စကားကိုသူသဘောကျပြီးတဟာဟာနဲ့ရဲတယ်။ဦးစိန်လန်းကဘာရီးကိုကြည့်ပြီးဘာပဲပြောပြောလူချိန်နာပေါ့ဆိုပြီးမှတ်ချက်ချတယ်။ပြီးတော့သူကပဲဆက်ပြီးဒါမဲ့ဒီကောင်လေးကတခါတလေတော့လေမဆိုးပါဘူး။ချစ်ဒီကလာရောက်လာတော့ကကြည့်ပါလား။တရွာလုံးသူပဲကယ်လိုက်တာ။ဦးစိန်လည်းရဲ့စကားကိုဖိုးတာမြင်ကဒါတင်ပဲကမလဲရွာမှာရေမလောက်လို့ရေကန်ဒူးတော့ကကြည်ပါလားတေကပက်လေကြီးဒူးရမယ်ဆိုတော့ဘယ်သူမှမဒူးနိုင်ကြဘူးတရွာလုံးထွက်ပြီးဒူးရင်တော့တရင်နှစ်ပတ်သုံးပတ်လောက်ဒူးရမှာအဲအဲ့ဒီအချိန်မှာဘလူးကဘာလုပ်တယ်မှတ်တော့မြင်းကရက်ရွာသွားပြီးမင်းတို့ရွာသားတွေဒူးရသားတွေလောက်အင်အားမရှိပါဘူးတကယ်တမ်းမာတာဒူးရသားတွေကမှဆိုပြီးတွားပြောတယ်ဒါနဲ့ဟိုဘက်ရွာသားတွေကဘယ်ခံမလဲမင်းတို့ရွာသားတွေတန့်နေဆိုရင်ဘယ်လိုရှင်မလဲပေါ့ကဲဒါဆိုမင်းတို့ရွာသားတွေစုပြီးငါတို့ရွာမှာမြေလာပေါ့ငါတို့ရွာသားတွေကမင်းတို့ရွာမှာမြေလာပေါ့မြေပေါ်ပေါက်နိုင်တဲ့ရွာကအနိုင်กว่าဆိုပြီးလောင်းတာမြင်းကရက်ရွာသားတွေကလည်းဘယ်နေမလဲသူတို့အနိုင်ရအောင်တရွာလုံးထွက်ပြီးမြေလာပေါက်တာနိုင်ငင်စောနဲ့ထင်မှာတေးကပတ်လဲပေ30ကိုတမန်ထင်းနဲ့ပေါက်သွားတာဗျာတခါတည်းနတ်တို့ဖန်တဲ့ရေကန်လာအောင်မေးရတယ်။ဘလူးတို့အုပ်စုကတော့ဟိုဘက်ရွာသွားပြီးဖုံရင်းကြောင့်နဲ့လိုက်တန်းပြေးတန်းကစားလို့ဟိုဘက်ရွာကဆရာတော်ကကျိန်နဲ့လိုက်ရိုက်ပြီးမောင်းထုတ်လိုက်တယ်။ဟုတ်တယ်လေသူတို့ကလည်းမြေပေါက်ချင်တာမှမဟုတ်ပဲ။မောင်းထုတ်လိုက်တော့တာတောင်ကောင်းသေးတယ်။ဒီလိုနဲ့အဖြေကတော့မြင်းကရက်ရွာသားတွေကအနိုင်ရသွားတယ်။ဒါပေတည်းမြင်းသားရွာကတေကပက်လေရေကန်ကြီးတကန်ပိုင်သွားတယ်ပေါ့ဗျာ။ဖိုးတာမြင်စကားကိုဘာရီကခေါင်းတငိမ့်ငိမ့်နဲ့နားထောင်ပြီးအင်းဒီတဲ့ငယ်ညံရည်မျိုးနဲ့လူကောင်းလေးဖြစ်ခဲ့ရင်တိတ်ကောင်းပါပဲအခုတော့သူစကားမဆုံးခင်ပါပဲလမ်းကြောင်းရှင်းပြီဟေရွာပြန်လို့ရပြီဆိုတော့အော်တန်ကိုကြားရတယ်ပြီးတော့မိမတွေနဲ့ကလေးတွေရဲ့ဟေးကနေဝမ်းသာအားရအော်တန်ကြားရတယ်မရှိမနှောင်းပါပဲဘလူးတို့အုပ်စုတလွတ်ကြီးတွေကင်ပြီးကာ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 နဲ့ဆင်းသွားကြတယ်မျက်နှာကြီးတွေကလည်းရှုပ်မယ်လို့သူတို့ကိုကြည့်ပြီးဘာရဲ့ညာရဲ့တော့မဟုတ်ဘူးလူချိန်တာတော့အမှန်ပဲလောလောတဲ့ဘသူစတင်တီထွင်ပြီးနာမည်ပေးခဲ့တာရဲ့မသိပါဘူးဒါပေမဲ့တရွာလုံးကတော့တလီတန်နဲ့ထွက်တယ်နောက်ပြီးအဲ့ဒီနာမည်ခေါ်ရတာစီစီပိုင်ပိုင်ရှိပြီးအတန်ထွက်ရတာလဲတာတယ်မယုံရင်ခေါ်ကြည့်ပါလားလောတဲ့သူနာမည်အပြည့်စုံကလော့စပီကာဆိုလားလော့စပင်ဂျာဆိုလားမသိပါဘူးဒါပေမဲ့အဲ့ဒီနာမည်ကခေါ်ရခက်လို့ထင်ပါတယ်အခုနာကလိုတလုံးနဲ့ခေါ်ကြတယ်အတူကောက်ပေါ့လောတဲ့သူ့အဝင်းကရာဝင်အိုးဖင်ပိတ်လောက်ရှိပြီးအနက်ကတောမီရသေးတွေစောင်းနေတောက်ချာထက်တောင်နဲ့တယ်သူ့ပုံစံကရွာဦးကျောင်းကကြီးခေါင်းလောင်းနဲ့ခက်ဆင်စင်ရဲ့ဒါပေမဲ့သူ့အထဲမှာကငရုတ်ချက်ဝိလိုရှိရှိမျောမျောအချောင်ကြီးတစ်ချောင်ရှိတယ်လောဆရာပြောတာကတော့အတန်ကအဲ့ဒီကထွက်တာတဲ့ဒါကြောင့်ရွာသားတွေကအဲ့ဒီငရုတ်ချက်ဝိကြီးကိုခေါ်ကြတယ်အတန်ထွက်ဘူးတဲ့နောက်ပြီးအဲ့ဒီလော်ကြီးနဲ့တွဲဖက်ပြီးတောင်ဖို့မိုးထက်ကြီးပြီးကြာဘူးလောက်မရှိတဲ့ရှိကျိုးရှည်ကြီးနဲ့ပြည်စည်းတစ်ခုပါလာသေးတယ်မိုက်ခွဲတဲ့စကားပြောရင်အဲ့ဒီမိုက်ခွဲကပြောရပြီးအတန်ကြတော့လော်ကြီးကထွက်တာဆိုပါရောလားစဉ်းစားသာကြည့်တော့
မိုက်ခွဲ့နဲ့လွန်နေကအဝေးကြီးထားရတာရင်နောက်မိုက်ခွဲ့ကအတန်တူတူလေးပြောရုံနဲ့လော်ကစင်အော်တာထက်ကျယ်အောင်မြည်တဲ့ဗျာဘယ်သူမထူဆန်းမဲနေမရောအဲ့ဒီလော်ကြီးမြင်သာရွာရောက်လာတာအကြောင်းရှိတယ်ရွာပွဲအတွက်တကြီးမြို့တန်ငားလာတာရွာပွဲဆိုလို့တမျိုးမထင်ကြနဲ့ဦးဒီပွဲကတကြီးရဲ့တကူတော်ပွဲတကူတော်ပွဲဆိုလို့တကြီးကကပြမာလာတကြီးပဲဟဲပြမာလာလို့ထင်ကြအောင်မယ်မဟုတ်ဘူးဗျတကြီးကဒီလော်ကြီးနဲ့ရွာသားတွေကိုမိန်ကွန်းမြက်ကြွားမှာတကြီးဒီလော်ကြီးနဲ့မိန်ကွန်းချွေကျင်တာကလည်းအကြောင်းရှိရဲ့လीအဲ့ဒါကတချွာရွာကတကြီးတွေအားလုံးဒီလော်ကြီးနဲ့မိန်ကွန်းချွေပြီးကြပြီတဲ့တကြီးဖိုးတင်ကလည်းဘာမို့လို့လဲရွှေစလဲရွာတဲ့တကြီးပဲတခြားတကြီးတွေလိုပဲဒီလော်ကြီးနဲ့ရွာသားတွေကိုမိန်ကွန်းမြက်ကြားကျင်တာပေါ့ဒါကြောင့်လော်ကြီးကိုမြို့တဲ့အပင်မှန်းခံပြီးငားလာတာနေကင်းကလေးကမြင်သာရွာသားတွေဒီလော်ကြီးနားမှာရစ်တီရစ်တီလုံနေကြပြီအကြောင်းကတော့အခုနောက်ကပြောတဲ့လော်ကြီးကိုလော်စရာကဟိုဖြုတ်တီတက်လုံနေလို့ပဲလော်ကြီးကိုလည်းထန်တဖြားလောက်မြင့်နေတဘိုးဘွားကိုတိုင်ထူပြီးတိုင်ထိပ်ဖြားမှာတက်ကြည့်ထားတယ်လော်ကြီးရဲ့အတန်ကတိတ်ကျယ်လို့တရွာလုံးကြားရအောင်တိုင်ထိပ်ဖြားတက်ကြည့်ထားရတဲ့ရွာသားတွေရဲ့စိတ်ထဲအံ့ဖွယ်လိလိကိုဖြစ်ကြရောပဲဘလူးတို့အုပ်စုစုပြောမနေပါနဲ့တော့လော်ကြီးနာကကိုမခွာဘူးအားလုံးစောင်းကြောင်ကလေးတွေထိုင်ပြီးလော်စရာလုံးတည်းမြတန်းတော်ထိုင်ကြည့်နေကြတယ်လော်ကြီးစီကတကြည်ကြီးနဲ့အတန်ထွက်လာတယ်အောက်မလေးဗျလော်ကြီးကထွက်တဲ့စင်ဟော်တန်လူလူကြံဟီးတန်လူလူကြားဟင်းတန်လူလူအတန်ကြီးကြောင့်ဘလူးလာဦးထခုံနေမျက်လုံးကလေးကလည်းပီကလက်ပီကလက်နဲ့လော်ကြီးကိုကြည့်တယ်လော်စရာကတော့ခက်တီတီပဲဘသူကမှဂယူးမဆိုင်ပဲမိုက်ခွက်ကဂျိုးရီနဲ့တစ်တာဘုံလူအဆက်အပေါက်တွေကိုဟိုအပေါက်လိုက်ထိုးဒီအပေါက်လိုက်ထိုးလို့တယ်နောက်တခါအတန်ထက်ထွက်လာတယ်။ဒီတခါထွက်လာတဲ့လော်ကြီးရဲ့အတန်ကိုတော့ဘယ်သူမှတိတ်မလန့်တော့ဘူး။ဒါပေမဲ့ပီကလက်ပီကလက်နဲ့တော့လော်ကြီးကိုလိုက်ကြည့်နေတော့လော်ကြီးကအတန်တွေထွက်လာပြီးလော်စရာကမိုက်ခွက်ကိုခောက်တယ်။သူခောက်တာဖြည်းဖြည်းလေးရဲ့။ဒါပေမဲ့လော်ကြီးစီကတောက်တောက်တောက်ဆိုပြီးအတန်အကျွဲကြီးထွက်လာတယ်။ဘလူးတို့အုပ်စုမျက်လုံးလေးကလေးကလေးနဲ့လိုက်ကြည့်ကြတယ်။ Hello ဓာတ်စီတင် 1-2-3-4 Hello ဆက်စရာကမိုက်ခွန်းနားကပ်ပြီးတူတူလေးပြောတယ်။ဒါပေမဲ့လော်ကြီးကဟယ်လိုဓာတ်စီတင် 1-2-3-4 ဟယ်လိုဆိုပြီးအတန်ကျဲကြီးပြန်ထွက်လာတယ်။အဲ့ဒီအတန်လေးကြာရောဘလူးမျက်လုံးလက်ခနဲတောက်သွားတယ်။ရွာသားတွေလည်းမျက်လုံးပြူးသားနဲ့အငေးသာကြည့်နေကြတော့လော်စရာကရွာသားတွေတန်အတော်လာကြည့်နေကြတာတော့ဂယူးမဆိုင်တယ်လို့ဟန့်များများအသားပူပူနဲ့ဆက်ကိုပိတ်လိုက်တယ်။လော်စရာကဇက်တွေပိတ်လိုက်တာလဲမြင်ရောဝိုင်းအောင်နေတဲ့ရွာသားအလုံးမချင်မရဲဖြစ်သွားကြပြီဗျိုးဆက်စရာဟဲ့လင်ဒေါ်စိန်တင်អော်ပြပါအောင်ဗျိုးလောက်ပါအောင်ဗျိုးနောက်တစ်ခေါက်တော့អော်ပြပါအောင်ဗျိုးစသည်ဖြင့်စူညံသွားကြတယ်ရွာသားတွေစကားကိုဆက်စရာကကျိုးတွေဖြုတ်ရင်နောက်တစ်ခေါက်អော်ဖို့တီးခံမှာသူစကားကိုရွာသားတွေအလုံးကဟင်ဘာဖြစ်လို့လဲဆိုပြီးလှုပ်လှုပ်ရှားရှားဖြစ်သွားကြတယ်ဆက်စရာကြီးကတည်တည်ငြိမ်ငြိမ်ပဲလော်ကြီးကိုလက်ညှိုးညွှန်ရင်ဒီလော်ကြီးကဖုံးကန်ကြီးတဲ့သူတွေအော်မှညီတာဗျကျွန်တော်တို့လိုဖုံးကန်နေတဲ့သူတွေအော်ရင်ကြာကြာအော်လို့မရဘူးအခုတော့ကျွန်တော်ကစက္ခဏာဆန်းဖို့ပန်ရဆိုင်ရာတွေကိုကတော့တောင်းပန်ထားရတယ်ရွာသားတွေတစ်တာဘုံမော်တင်ထားတဲ့အုံပွဲငပြိုးပွဲကိုဝေ့ကြည့်ကြတယ်ဆက်စရာကတော့ခက်တီတီပဲသူစကားကိုပြန်ဆက်လိုက်တယ်ဒါကြောင့်ကျွန်တော်ဆရာကြီးလော်သုံးလုံးပိုင်ရှင်လော်မဟာဖိုးခွေးကတတတတရကဗျာအဖြစ်တောင်းထိုက်ကြော်တဲ့လော်ဆိုတဲ့ကဗျာကိုဒီလိုဆက်ဆူခဲ့တယ်ဗျဖုံးကန်ကြီးတော်မင်းမဟော်အော်လီမှမြည်အတန်ကြီး၍ကြားသူနာဝါချိုများများနှင့်ပီပီဆန်းသနော်ထိုထိုလောတဲ့ဆက်စရာစကားကိုရွာသားအလုံးကိုယ့်ရင်ဘက်ကိုဖိရင်ဟဲဟုတ်ပါဖုံးကြီးသူမှအော်လို့ရတကူအော်ပီပီဆန်းသနော်လော်လော်စသည်ဖြင့်တယောက်တစ်ပေါက်အတန်ထွက်လာကြတယ်ရွာသားတွေအဖြစ်ကိုဆက်စရာကသဘောကျတယ်လို့ကြည့်ပြီးဒါတင်ဘယ်ကမရောဗျဖုံးကန်နေသူတွေအတွက်ကျွန်တော်ဆရာလောမဟာဖိုးခွေးကတတတတရကဗျာကိုဒီလိုဆိုထားပြန်တဗျာဖုံးကန်နေသူအော်မိမူကဆိုင်ရာတိုင်းနဲ့တိုင်းဖက်ရံမူကကံထူလူမွဲနှင်းကြမွဲတိမစုံတန်ဝေကခန်းစားရမည်ထိုထူလောတဲ့ဟဲ့ကာယံလည်းမမိဘူးအိုးလောအကြောင်းအပြည့်စုံပါတော့နဘေပေထမ်းမိပါမလဲဒီကာယံမျိုးတစ်ချိန်ချင်းပေါ်လာနိုင်နေကွာဟုတ်တာမင်းကလေအရေးကြီးတာလော်အကြောင်းကွာလော်အကြောင်းစသည်ဖြင့်စူညံသွားကြပြန်နေကဲကဲအားလုံးကိုယ်အိမ်ကိုပြန်ကြပါခမညာ
ညနေဆောင်တော့ဖုံးကန်ကြီးရဲ့တကြီးမင်းရဲ့စိန်သွာလာမိန်ကွန်းစကားကိုမျက်ကြွားတဲ့အခါမှာတကြီးမင်းရဲ့တီတီတက်တပချူရှာရှာအတန်းကိုတောင်းထိုက်ကြအောင်လောကတစ်ဆင့်လာရောက်နားဆင်ကြပါခမ ya ဘာရီမန်းတော့မသိဘူးဒါပေမဲ့ရွာသားတွေအားလုံးကတော့မချင်မရဲနဲ့ထပြင်းသွားကြတယ်အမှန်တော့လေဆက်စရာဘာပြောသွားမှန်းသူတို့သိကျင်ကြတာမှမဟုတ်ပဲသူတို့စိတ်ဝင်စားတာကလောအဲ့ဒီလောကြီးနဲ့မိန်ကွန်းပြောမဲ့တကြီးတကြီးနဲ့လောလောနဲ့တကြီးဒါပဲအော်နေ ਉ ထပြင်းမသွားသေးတဲ့လူတယောက်ရှိသေးတယ်ဘလူလာဦးလူအလုံးကုံတော်မှာဆက်စရာနာမခုတ်တိကိုကတ်သွားပြီးတူတူလီကတ်ပြောတယ်။ဘာပြောမှန်းတော့မသိပါဘူး။ဆက်စရာမျက်လုံးလက်ခနဲတောက်ပြီးခေါင်းဆက်ဆက်ညိတ်နေရတွေ့ရတယ်။နောက်ပြီးသူတို့နှစ်ယောက်တုတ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 ်နဲ့ထွက်သွားကြတယ်။ဘယ်ကိုလဲဆိုတာကိုတိလောက်ရောပေါ့။ညနေနေမညိုခင်ကလေးကလော်ကြီးရှိမှရွာသားတွေစုစုယုံယုံဖြစ်နေကြပြီ။အခါတိုင်းဆိုလူစုဖို့မောင်းကြီးတတူတူထူလာတော့မလာခြင်းလာခြင်းနဲ့လာတဲ့ရွာသားတွေအခုတော့အတန်ပေးစီရမလို့သူတို့ပါသူတို့ဖြာခင်းနေရယူကြနဲ့ရောက်ရခန့်နေရောဒီရတဲ့ကလေးတွေကလည်းတမောင်ခင်းထားတဲ့ဖြာပေါ်ဂျွန်းတက်သူသူ့ဖြာငါဖြာလူခင်းချာအော်ကြနဲ့ပွဲလောကိုရိုက်နေကြတော့တာပဲဒါကိုလူကြီးတွေကလည်းနေမယ်ထင်လားကလေးတွေဖြာလူခင်းတာရမ်းလိုက်ဖြစ်ကြခင်းထားတဲ့ဖြာပေါ်ထိုင်ပြီးဆက်လိုက်တဖွားဖွားနဲ့အတင်းတွေလိုက်ပြောကြနဲ့စူညံဟိထာနေတော့တာအစိုးဆုံးကတော့မတ်တင်အေးသာအကြီးကောင်ငတ်တီတို့အဖွဲ့ပဲ။တကြီးမိန်ကွန်ပြောဖို့လှုပ်ထားတဲ့လေးတိုင်စင်လေးပေါ်တက်ပြီးဂျွန်းထိုးနေကြလို့တကြီးကတော့ဒေါ်စောကြီးကကလော်လိုက်တာများကြားတော်မကောင်းဘူး။တကြီးကတော့မို့ပေါ့တခြားသူသာဆိုမတ်တင်အေးကလုံးပြီးသား။သူကလည်းသူ့ရာဇဝင်နဲ့သူတခါသာငွေတိုးချတဲ့ဒေါ်လာကြီးနဲ့ဒေါ်တင်ရေးရွာလေပိုင်းမှာသူသေးကိုသေးလုံးတာများတကြီးကိုယ်တိုင်နှလုံးပြူဖောက်ပြီးစင်တာယူရတယ်သာတော့ဒီလောက်ရွာသားတွေရောက်ရခတ်နေတဲ့ကြားတယ်ပျောက်နေတဲ့လူနှစ်ယောက်ရှိတယ်အဲ့ဒါကဘလူးလာဦးနဲ့ဆက်စရာပေါ့အခုလဲကြည့်လေလက်ကြီးတော်မိန်ကွန်ပြောဖို့ပိုးတော်ရှိကြီးဝေဂရီဘာအုပ်ပေါင်းကြီးဆောင်ပြီးအသင်ဆောင်နေပြီသူတို့ပုံမလာကြသေးဘူးတကြီးကတော့ဒေါ်စောကြီးဆိုခေါင်းတမောမောလေတဆန်းဆန်းနဲ့ဆက်စရာကိုမျှော်နေပြီသူမျှော်နေတာကအကြောင်းရှိတယ်လေတကြီးမိန်ကွန်ထဲမှာသူ့ကိုယ်ကရက်ရည်ရွာရွေအာကျိုးမှန်တဲ့ကူညီတယ်ဆိုပြီးချီးမွမ်းမယ်ဆိုတာကိုဗျဘယ်သူမှဆိုဒီအချိန်မှာဒီလော်ကြီးနဲ့အတန်အကျယ်ကြီးချီးမွမ်းတာခံကျင်ကြတာပေါ့ဒါကြောင့်ပွဲကင်းတဲ့ကလေးတွေဩတယ်ဟဲလင်းဒေါ်စိန်တင်ဝမ်ဘေးသားဖိုးဆိုတဲ့ဆက်စရာပြောတာကိုတန်ရောင်လိုက်ဩတဲ့အတန်ကြားတိုင်းခေါင်းထောင်ထောင်ထနေတာဒီလိုနဲ့မိုးဆုံဆုံချုပ်လာတယ်ဘလူးလာဦးနဲ့ဆက်စရာပုံမလာသေးဘူးလေးတိုင်စင်းနဲ့ပွဲကင်းမှာစီမီးတွေထွန်းရလောက်အောင်မှောင်လာတယ်။ဘလူးနဲ့ဆက်စရာပေါ်မလာသေးဘူး။ဟဲ့အဲ့ဒီနှစ်ယောက်ဘယ်နာသွားနေကြတုံးဆိုတော့တကြီးကတော်ရဲ့အပနာပစကားတန်ကိုကြားရတယ်။သူတို့နှစ်ယောက်ရဲ့ရိတ်ချေကိုမမြင်ရသေးဘူး။လော်ကြီးရှိကပရိသတ်ကလည်းလှုပ်လှုပ်ရွရွတွေဖြစ်ကုန်ပြီ။ပျောက်ချက်သာကောင်းနေစေ။အဲလာပြီ။ဘလူးနဲ့ဆက်စရာနှစ်ယောက်တယောက်ပခုံးတယောက်ဖက်လို့ပိုင်းခွက်နင်းလျှောက်လာကြတယ်။ဆက်စရာကတော့အတော်မူလာတယ်ထင်တယ်။ခေါင်းတော်မဖော်နိုင်တော့ဘူး။ဘလူးကတော့ခြေလန်းသာမားတယ်။မျက်နာကတိတ်မပြတ်ဘူး။ထုံးစံအတိုင်းပြည်တည်တည်နေ။သူတို့နှစ်ယောက်ကလည်းမြင်ရောကလေးတွေကဟဲလင်ဒေါ်စိန်တင်ဝမ်ဘဲသားဖိုးဆိုပြီးတန့်ပြိုင်ဩကြတယ်။အဲ့ဒီအတန်ကိုဘလူးကသူ့ကိုကြိုးစိုးဩဟစ်တယ်မှတ်လို့လားမသိပါဘူး။မျက်နာကြီးပြုံးပြီးဇမင်သာပြိတ္တကိုတက်တာပြတယ်လို့လှုပ်ပြနေတယ်။တကြီးကတော့ကသူတို့ကိုမျက်ဆောင်ခဲ့ပြီးတက်ပြင်းကြတယ်။ဆက်စရာကဆန္ဒရောက်တယ်ဆိုရင်ပဲကျိုးတွေဟိုဖြုတ်တီတက်လုံနေတယ်။သိမ့်မကြပါဘူး။လော်ကြီးကနေကြီးဆိုတဲ့အတန်ကြီးတွေထွက်လာတယ်။နောက်ဆက်စရာကလေးတိုင်စင်ပေါ်တက်မိုက်ခွက်အနာသွားပြီးမိုက်ခွက်ကိုတထောင်ထောင်နဲ့ခောက်တယ်။လော်ကြီးစီကတထောင်ထောင်နဲ့မြည်တယ်။အခုနောက်ကလှုပ်လှုပ်ရွရွဖြစ်နေတဲ့ရွာသားတွေအားလုံးအဲ့ဒီအတန်ကြောင့်ငြိမ်ကြသွားတယ်။ Hello Dusty Din 1 2 3 4 Hello ဆက်စရာမိုက်ခွက်မှာတူတူလေးပြောတဲ့အတန်ကိုလော်ကြီးကနေအကျယ်ကြီးပြန်ကြရတော့ရွာသားအားလုံးအံ့အားသင့်သွားကြတယ်။ Hello Dusty Din 1 2 3 4 Hello ဆက်စရာကစိတ်ကြိုက်ဆန်းပြီးမှတကြီးခမရရွာသားအားလုံးကိုချစ်စွာသောနှုတ်ဖျားမှပီရဝါစာချစ်ဖွယ်သောစကားပြောကြလို့ရပါပြီဆိုပြီးပွဲတဲကလူရှင်တော်မင်းသမီးခေါ်သလိုအတန်ဒီအတန်ထားနဲ့ခေါ်လိုက်တယ်။ဒါကိုအကျော်တဲ့ဒေါ်တုတ်ကထပြီးဟဲ့တကြီးနှကံမွေးမှအာမနာချစ်စွာသောနှကံဖျားလေးတဲ့အခုတကြီးနှကံမွေးဖြုတ်ပေါ်လိုက်လို့ဥစပုတ်ပါအေးတွန့်သွားမယ်
တော်တော့စကားကြောင့်ရွာသားအလုံးဝါကနေပွဲကြသွားတယ်။ဒီလိုပဲလေတကြီးထင်ရင်တရွာလုံးခန့်နိုင်ကြတာမှမဟုတ်တာ။ဆက်စရာကတော့တော်တော့ရဲ့စကားကိုသိကျင်းတဲ့ပုံမရဘူး။ဒါမဲ့ပြန်ခံပြောလို့လည်းမရဘူးလေ။မြင်းသားရွာသားတွေကဘလောက်ညီရဲဆိုတာသူကြားဘူးထားတာကူ။ဒါကြောင့်စင်ဘော်ကအသာကလေးပြန်စင်းလာပြီးသူ့ဆက်ကအလုံးကလေးတွေကိုဟိုလဲဒီလဲလှုပ်တယ်။နောက်ပြီးတကြီးပြောမှဆိုတော့ရှယ်ဖြစ်အောင်အဲဘိုးကိုအမြင့်ဆုံးတင်ပေးလိုက်တယ်။ဟုတ်တယ်လေကြံတဲ့လူတွေပြောရင်အဲကိုထည့်ပေးတာမဟုတ်ဘူးတကြီးတွေမှရှယ်အနေနဲ့ထည့်ပေးတာပြီးတော့ဘလူးကိုလက်တူပြီးတုတ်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 နဲ့ထွက်သွားတယ်ရွာသားတွေကသူတို့နှစ်ယောက်ကိုဂယူမဆိုင်ကြတော့ဘူးတကြီးနဲ့လော်ကြီးကိုမမြင်လိုက်ရမှဆိုလို့အားလုံးအတန်တိတ်ပြီးမျက်လုံးမမိတ်တမ်းကြည့်နေကြတယ်ဒါပေမဲ့အတော်ကြာသည်အထိတကြီးကထွက်မလာသေးဘူးရွာသားတွေမနေနိုင်တော့ဘူးတကြီးထွက်ပါတော့ဗျူတကြီးရဲ့ပီရဝါစာချိုသာသောစကားလေးကြားကျင်လာပါပြီ။စသည်ဖြင့်တယောက်တစ်ပေါက်អော်နေကြသည်။အဲဒါကိုကလေးរីကပါတန်ရောက်လိုက်ပြီးဟဲလင်ဒေါ်စိန်တင်ဟဲလင်ဒေါ်စိန်တင်ဆိုပြီးတန်ပြန်ရိုက်ဟောကြတယ်။အဲဒီអော်တန်တွေကြတော့တကြီးလည်းမနေနိုင်တော့ဘူးထင်တယ်။တောင်းရှိကိုပြင်ဝေပြီးလေးတိုင်စင်ပေါ်တက်လာတယ်။တကြီးကိုလည်းမြင်ရောစူညံနေတဲ့အတန်အားလုံးပြန်ပြီးတိတ်ဆိတ်သွားပြန်ရော။တကြီးကလည်းကြက်သွေးအောင်ဂရီပါအုပ်ပေါင်းပိုးဖဲသားတိုက်ပုံနဲ့အဝါရောင်ပိုးဖဲတောင်ရှိကြီးနဲ့ခန့်တန့်လို့ဒါတောင်စကားပြောရင်လှလှပပဖြစ်အောင်ဆိုပြီးတကြီးကတော့ကနန့်တာကတော့လူးပေးလိုက်တာနည်းနည်းလက်လွန်သွားတယ်ထင်တယ်မျက်နာတစ်ခုလုံးဖွေးနေတဲ့အပြင်နှာခမ်းမွေးတွေကပါတနခါဘက်တွေကပ်ပြီးလိုက်ဖြူနေတယ်ဒါပေမဲ့တကြီးပဲလေကိုင်းနရီကတော့ပြည်စုံသဘောတကြီးစင်ရှိကမိုက်ခွန်းနာရိုက်လိုက်တယ်ဆိုရင်ပဲရွာသားတွေတုတ်တုတ်တောင်မှလှုပ်တော့ဘူးတကြီးကဟန်မြင့်မြင့်မန်ဝင်းဝင်းနဲ့ရွာသားတွေကိုတစ်ချက်လှမ်းကြည့်လိုက်တယ်။ပြီးတော့မိုက်ခွက်ကိုဖဲအဟန်းဆိုပြီးလဲချောင်းရှင်တယ်။ပြီးတော့ရွာသားတွေကိုတစ်ချက်ဝေးကြည့်လိုက်ပြန်တယ်။ပြီးတော့အသက်ကိုခက်ပြင်းပြင်းရှူတယ်။ပြီးတော့မိုက်ခွက်နားကပ်ပြီးဟဲလိုဆိုပြီးပြောလိုက်တယ်။သူပြောလိုက်တာကတခါတယ်။ဒါပေမဲ့အဆက်ကိုအဲကိုတင်ထားတော့ဟဲလိုဟဲလိုဆိုပြီးနှစ်ခါမြည်တယ်။ဒါကိုတကြီးကလန့်သွားပြီးဟာနှစ်ခါနှစ်ခါပြောတယ်သူစကားတိုင်းလော်ကြီးကအေဟုတန်နဲ့ဟာနှစ်ခါနှစ်ခါပြောတယ်ဟာနှစ်ခါနှစ်ခါပြောတယ်ဆိုပြီးလိုက်မိတယ်အဲ့ဒီအတန်ကြောင့်တကြီးမျက်လုံးပြူးသွားပြီးဘဲကောင်လဲကွာငါပြောတဲ့အတိုင်းလိုက်ပြောနေတာလော်ကြီးကလည်းသူပြောတဲ့အတိုင်းဘဲကောင်လဲကွာငါပြောတဲ့အတိုင်းလိုက်ပြောနေတာဘဲကောင်လဲကွာငါပြောတဲ့အတိုင်းလိုက်ပြောနေတာဆိုပြီးနှစ်ခါမြည်တယ်အဲ့ဒီအတန်ကြောင့်တကြီးပို့ပြီးဒေါသထွက်သွားတယ်တရားရောက်ကတန်ရောက်လိုက်ပြီးနောက်နေရလို့ထင်သွားတယ်ဒါကြောင့်အတန်ကိုမြင်ပြီးဟဲ့ကောင်ငါပြောတဲ့အတိုင်းလိုက်မပြောနဲ့နော်လော်ကြီးကလည်းဟဲ့ကောင်ငါပြောတဲ့အတိုင်းလိုက်မပြောနဲ့နော်ဟဲ့ကောင်ငါပြောတဲ့အတိုင်းလိုက်မပြောနဲ့နော်ဆိုပြီးနှစ်ခါမြည်တယ်အဲဒါကြောင့်တကြီးပိုစိတ်ဆိုးလာတယ်ရွာသားတွေကလည်းတကြီးနဲ့လော်ကြီးကိုကြည့်ပြီးကြောင်နေနေကြတယ်ဒါကြောင့်တကြီးပိုရှက်သွားပြီးဟဲ့ကောင်မနှောက်နဲ့နော်ငါတကြီးကွာလော်ကြီးကလည်းသူပြောတဲ့အတိုင်းဟဲ့ကောင်မနှောက်နဲ့နော်ငါတကြီးကွာဟဲ့ကောင်မနှောက်နဲ့နော်ငါတကြီးကတကြီးကပိုဒေါသထွက်သွားတယ်ထင်တယ်အဲ့ဒါကြောင့်အားကောင်းချစ်ပြီးမင်းတကြီးမဟုတ်ဘူးငါတကြီးကမင်းတကြီးမဟုတ်ဘူးငါတကြီးကမင်းတကြီးမဟုတ်ဘူးငါတကြီးကတကြီးမျက်နှာကြီးရဲတက်လာတယ်စိတ်ဆိုးလို့ထင်ပါတယ်ဒါကြောင့်အတန်ကိုမြင်ပြီးဟဲ့ကောင်ဟဲ့ကောင်ဟဲ့ကောင်ဆိုပြီးနှစ်ခါမြည်လာတယ်ငါဒေါသထွက်လာပြီနော်ငါဒေါသထွက်လာပြီနော်ငါဒေါသထွက်လာပြီနော်ဆိုပြီးထန့်မြည်တယ်အောင်မမင်းကဒေါသထွက်တော့ဘာလုပ်ချင်လို့လဲအောင်မမင်းကဒေါသထွက်တော့ဘာလုပ်ချင်လို့လဲအောင်မမင်းကဒေါသထွက်တော့ဘာလုပ်ချင်လို့လဲတွေးကြသေးရပေါ့ကွာဟဲ့မတ်စာငါနှလုံးယူပေးစမ်းတွေးကြသေးရပေါ့ကွာဟဲ့မတ်စာငါနှလုံးယူပေးစမ်းအောင်မငါမိမကူများပိုင်စိုးပိုင်နေအောင်မငါမိမကူများပိုင်စိုးပိုင်နေဟဲ့ကောင်မင်းမိမမဟုတ်ဘူးကွာငါမိမဟဲ့ကောင်မင်းမိမမဟုတ်ဘူးကွာငါမိမဒီတခါတော့တကြီးသီးမခံနိုင်တော့မရာထီဓာကြီးဆိုတဲ့အတိုင်းသူ့မိမဒေါ်စဘက်ကိုပါလှည့်ရမ်းနေဟဲ့မဆာဒီမှာနင့်လင်ငယ်ငါ့ကိုခံပြောနေပြီကောင်းသေးရဲ့လားမဆာဟင်သူပြောတဲ့အတိုင်းလောကလည်းအဲကိုတန်တဲ့တကြီးဒေါ်စကိုစွာတယ်ဟဲ့မဆာဒီမှာနင့်လင်ငယ်ငါ့ကိုခံပြောနေပြီကောင်းသေးရဲ့လားဟင်မဆာတကြီးကဒေါ်စတန်တဲ့အတူဟဲ့ကောင်ငါကလင်ကြီးကွာသူ့ ore အတိုင်းဟဲ့ကောင်ငါကလင်ကြီးกว่าတကြီးစကားတော့မပြောနိုင်တော့အောင်အသားတစက်စက်တုံသွားတယ်လက်သီးကိုစုပ်အန်ကုန်ကြိတ်ပြီးရှုံမဲ့နေတာများတက်သွားမလားတော့အောင်မရတယ်
ပြီးတော့တုံရင်စိုးနေတဲ့အတန်ကြီးနဲ့မတ်စာမတ်စာနေငါ့ကိုရက်ဆက်တယ်လော်ကြီးကလည်းမတ်စာမတ်စာနေငါ့ကိုရက်ဆက်တယ်အဲ့ဒီအတန်လဲကြာရောတကြီးခေါင်းပြန်ထောင်လာပြီဟိတ်ကောင်ဟိတ်ကောင်ဟိတ်ကောင်မင်းတကြီးစကားတော့မဆုံးလိုက်ဘူးတက်တယ်လို့လို့ဖြစ်သွားတယ်ရွာသားတွေကတော့တကြီးနဲ့လော်ကြီးကိုငေးကြည့်နေမိတယ်သူတို့လည်းဘာလို့လို့ဘာကင်ရမှမသိဘူးအချိန်နေရိပ်မိတဲ့တကြီးကတော့ကသာထမိန်စွန်အောင်ဆွဲစင်ပေါ်ပြေးတက်လာပြီဖေစမ်းမှာကိုဖိုးထင်ရင်တသက်လုံးယောက်ျားတယောက်ထဲယူလာတာဘယ်ကလင်ငယ်ကပေါ်လာရမှာတော့ဒီကိစ္စကြုတ်ရှင်းမယ်ဆိုပြီးတကြီးကိုတွန်းထုတ်ပြီးမိုက်ခွဲရှိရက်ကဒေါသတကြီးနဲ့ဟဲ့မသားဟဲ့မသားဟဲ့မသားလော်ကြီးကနှစ်ခါပြန်ထွက်လာတယ်လော်ကြီးကနှစ်ခါပြန်ထွက်လာတဲ့မိမအတန်ကြောင့်တကြီးကတော့ပါလန့်သွားတယ်။ဒါနဲ့မျက်လုံးကြီးပြုတ်ပြီးဟင်မိမလည်းပါတယ်။ဟင်မိမလည်းပါတယ်။ဟင်မိမလည်းပါတယ်။အဲဒီအတန်ကြောင့်တကြီးကတော့လည်းသူ့ကိုတယောက်ခံပြောနေတယ်မှတ်ပြီးဒေါသတကြီးနဲ့ဘယ်ကောင်မှလည်းငါ့ကိုပြန်ခံတုံနေတာ။မတ်စားတဲ့ဟိတက်စားတဲ့ရှိတယ်။တတ္တိရှိရင်ထွက်ခဲ့စမ်း။ဘယ်ကောင်မှလည်းငါ့ကိုပြန်ခံတုံနေတာ။မတ်စားတဲ့ဟိတက်စားတဲ့ရှိရဲ့တတိရှိရင်ထွက်ခဲ့စမ်းငါးဆင်ပေါ်မှာရှိတယ်ဟိနင်းသာတက်ခဲ့ငါအကြောင်းတိသွားမယ်ငါးဆင်ပေါ်မှာရှိတယ်ဟိနင်းသာတက်ခဲ့ငါအကြောင်းတိသွားမယ်ငါးဆင်ပေါ်မှာရှိတဲ့အတန်လဲကြာရောဒေါ်စောကြီးဆင်ပေါ်ဝေ့ကြည့်လိုက်တယ်ဆင်ပေါ်မှာသူနဲ့ဒေါ်သာထွက်လွန်းလို့မျက်လုံးကိုမှိတ်အန်ကျိတ်နေတဲ့တကြီးနှစ်ယောက်တည်းရင်တကြီးကိုမြင်တော့သူထောင်းကနေဒေါ်သာထွက်သွားတယ်သူစိတ်ထဲမှာတကြီးကသူပြောတာကိုလိုက်ပြောပြီးမျက်လုံးကိုမှိတ်အန်ကျိတ်ပြောင်နေတယ်ထင်သွားတာပေါ့တကြီးကလည်းတကြီးပဲလေဒေါသထွက်တာတော့ရွာသားတွေရှိမှမို့ထင်ပါတယ်လက်ကိုခါမထောက်လိုက်ရင်နှိမ့်သွားမှဆိုလို့ကြမ်းအောင်ပဲထောက်ပြီးလက်ပြင်ကိုကုန်းဇက်ကိုတိုးပြီးဂိုက်ပြီးကြမ်းနေတာဒီကြတဲ့မျက်လုံးကိုစုံမိတ်ပြီးငယ်သွားတွေပေါ်အောင်သွားဖြဲကြီးအန်ကျိတ်ထားတာဆိုတော့တကယ့်ကိုပြောင်နေသလိုကြီးတကြီးကတော့ကလည်းသူ့ကိုစိမ့်စိမ့်ကြီးကြည့်ပြီးဒေါသပိုးထွက်လာတယ်ဒါကြောင့်ထမိန်စွန်းအောင်ဆွဲပြီးတော့ကိုဟုတ်တင်ဘာတော့မဆာရဲ့မိုက်ခွဲနဲ့နည်းနည်းဝေးနေတော့သူတို့အတန်တွေကမိုက်ထဲမဝင်ဘူးဒါကြောင့်နှစ်ခါနှစ်ခါမမြည်ဘူးရှင့်လို့ပုံကောင်းသေးရဲ့လားဟဲ့ငါဘာလုပ်လို့တုံးဟဲ့အော်အခုမှဖျားတကာလို့လို့ဘာလို့လို့လုံမနေနဲ့ရှင့်ကြုတ်ပြောတဲ့အတိုင်းအနောက်ကလိုက်ပြောနေတာမဟုတ်လားတကြီးကတော့ရဲ့ဆွဆွဲစကားကြောင့်တကြီးမျက်လုံးမြူသွားတယ်ဟာငါဘာပြောစရာရှိမှာတော့ငါပြောတော့ကလည်းဒီလိုပဲတယောက်ယောက်ကနောက်ကလိုက်ပြောနေရနင်းအမြင်ပဲတကြီးစကားကြောင့်တကြီးကတော့တွေ့သွားတယ်။ဟုတ်သား။တကြီးပြောတော့ကလည်းဒီလိုနှစ်ခါညီတာ။ဒါဆိုဘသူလိုက်អော်နေရတော့။တကြီးတွေ့သွားတယ်။ចိုင်းអောက်လက်ထောက်ပြီးစဉ်းစားနေပုံရတယ်။កៃបីក៏တော့ជាန်နေတော့။အတော်ကြာမှနန်းតាគ្រូចောင်းဖြူဖွေးနေတဲ့ញាក់ုံးနှစ်ဖက်ကိုမြင့်တက်သွားပြီးဘလူးဘလူးဖြစ်မယ်။ဘလူးပဲမှာလဲ။တကြီးစကားကြောင့်យွာသားរីលុបលុះရှားရှားဖြစ်သွားတယ်။ពွဲគင်းထဲမှာဘလူးကပြောင်နေတယ်။ဘလူးလော်စရာနဲ့ထန်တော်ရင်မှာတွေးခဲ့တယ်ဗျူရွာသားတယောက်ရဲ့ထော်တဲ့အတန်ကြောင့်တကြီးပိုစိတ်ဆိုးသွားတယ်လော်စရာနဲ့ဆိုတော့ပိုသေးကြပြီဒီကောင်လော်စရာနဲ့ပေါင်းပြီးတမင်လိုက်နောက်ရှည်နေရဖြစ်မယ်ဒါမျိုးလောက်တတ်တာသူတယောက်ရှိရဘူးတွေးကြသေးတာပေါ့ဘလူးရာဆိုပြီးစင်ပေါ်ကဝုံးစုခုံချသွားတယ်နောက်ပြီးဘလူးထန်းရီတောက်တတ်တဲ့ကိုရင်ကျက်ဘူးထန်တော်ဘက်ခြေလန်းကျဲကြီးနဲ့လှမ်းဝင်သွားတယ်စိုက်ပြက်မှာကလည်းဆိုလို့ထင်တယ်ဂျိုင်းအောက်ကလက်ကအထောက်မပြက်ဘူးတကြီးလဲထွက်သွားရောတကြီးနောက်ကိုတကြီးကတော်ရောရွာသားတွေပါတဝုံဝုံထလိုက်သွားကြတယ်ဟုတ်တယ်လေဟိုမှာတကြီးနဲ့ဘလူးနဲ့တကြီးပွဲကြီးပွဲကောင်းကိုထန်တော်ထဲမှာဘလူးနဲ့လော်စရာတဟီတဟာဟာနဲ့ရည်နေကြတယ်လက်ထဲမှာကလည်းမိုက်ခွက်ကြီးတစ်ခွက်နဲ့ဘာတွေသဘောကျနေတာရေတော့မသိဘူးလော်စရာဆိုရေထားတော့မျက်ရည်ပါထွက်တယ်အဲ့ဒီချိန်မှာပဲဟဲ့ကောင်မပြေးနဲ့ဆိုတဲ့အတန်နဲ့အတူရုပ်ကြီးဝင်ရောက်လာတဲ့တကြီးနဲ့ရွာသားတွေကြောင့်နှစ်ယောက်စလုံးလန့်သွားတယ်။အောက်မှာမိုက်ခွဲတန်းလန်းနေ။ဟဲ့ကောင်မင်းခုဘာညင်းကျင်သေးလဲဆိုပြီးဘလူးကိုဂုတ်ကနေဆွဲမာလိုက်တယ်။ဘလူးကလည်းမိုက်ခွဲလေးကင်ပြီးကြောင်အန်းနေ။ကျုပ်ဘာလုပ်လို့လဲဗျ။ဘလူးစကားကိုတကြီးကစိတ်ဆိုးသွားပြီးခွေးကောင်ဘာအခုမှမသိကျင်အောင်စောင့်နေရလဲ။မင်းဒီမိုက်ခွဲနဲ့ငါပြောတဲ့အတိုင်းလိုက်ပြောနေတာမဟုတ်လား။ဘလူးကမျက်လုံးလေးပီကလက်ပီကလက်ဖြစ်သွားတယ်။ဟင်ကျွန်တော်မပြောရပါဘူး။အောင်မမိုက်ခွဲကြီးနဲ့လက်ပူးလက်ကျက်မိရာတော့လိန်ကျင်သေးတယ်။မင်းမပြောရင်လော်ကဘာလို့နှစ်ခါမြည်ရတာလဲကွာ။ငါလှုပ်လိုက်ရသေးရောမယ်နော်။ဟဲ့ကောင်အမှန်တိုင်းပြောစမ်း။ဟာတကြီးနေပါဦး။လော်ကနှစ်ခါမြည်တာသူ့យ៉ាងမဟုတ်ဘူး။
ไอ้กูจังซูบีลอเซียก็ชิ้นป่ะတော့ตะจี้ปูลุรองใส่ซูตัวดิตูโกไรเส้นผ่านน่ะတော့ไม่เข้าได้อูสู่รอปูดอซาถั่วดาบ่だจังอาลองจังอตันกูหมิ่นบีไอ้ดิไอ้กูสู่เเกงก็บะตูตารองกว่าอีตะจี้สกากูลอเซียก็ญะลงปิ้วตัวบีหาตะจี้ไอ้กูสู่ราบะตูตามาไม่เข้าอูลาจนอปะเมซูบีอาลองลอจี้ชีอาเปลี่ยนฉีแตตัวจาเรยัวดาริก็เลยนอกกะตะยงยงบ่ဆက်ကြီးစီလဲရောက်ရောလော်စရာကအလုံးလေးတစ်လုံးကိုလက်ညှိုးထိုးပြပြီးအဲခူးဆိုတာဟောဒီအလုံးလေးပြဟောတာလေးကိုပြန်လှည့်လိုက်ဒါဆိုအဲခူးမပါတော့အဲခူးမပါရင်နှက်ခါမပြီးတော့မယုံရင်တက်ပြောကြည့်အေးဟုတ်ရင်ဟုတ်ပေါ့ကွာဆက်စရာရဲ့စကားကိုတကြီးကမယုံသေးတယ်လို့လို့နဲ့စင်မော်တက်ပြီးဟက်လို့လှုပ်လိုက်တယ်အဲခူးကိုလျှော့ထားတော့တစ်ခါပဲမြည်တယ်အားလုံးအံ့အားတင်သွားကြတယ်ကဲဟောဒီဘောလုံးလေးကိုတင်လိုက်ပြောကြည့်ပါဦးတကြီးကမိုင်းနာကပ်ပြီးပြောတယ်ဟယ်လို तू ပြောတာတခါတယ်ဒါပေတိလောကဟယ်လိုဟယ်လိုဆိုပြီးနှစ်ခါမြည်တယ်ဒါကြောင့်တကြီးကလန့်သွားပြီးဟာနှစ်ခါပြောတယ်ဟာနှစ်ခါပြောတယ်တကြီးတောင်လန့်သွားတယ်တကြီးကိုကြည့်ပြီးလောဆရာကအားရတယ်လို့ပြုံးပြီးအဲကိုဆိုတာအဲ့ဒါပဲတကြီးရဲ့ဆိုတော့မှရွာသားတွေသဘောပေါက်ပြီးအားလုံးဝိုင်းရေကြတယ်တကြီးလည်းရှက်လို့ထင်ပါတယ်စင်မော်ကဝုန်းငနေခုန်ချပြီးအိမ်မော်ကောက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 ်နဲ့တက်ချသွားတာပြန်ကိုစင်မလာတော့လော်ကြီးနဲ့လည်းရွာသားတွေကိုမိန်ကုန်းမချွေတော့ဘူးနောက်ထပ်ကြားရတဲ့သတင်းကတော့တကြီးကတော့ကူတော့ဆယ်ရက်လောက်စကားမပြောတော့ဘူးတဲ့ရွာသားတွေကတော့မှတ်ချက်ပေးကြပါတယ်နှစ်ခါနှစ်ခါမြည်မှဆိုလို့တဲ့စာချုပ်အဲ့ဒီနေ့မြင်သာရွာမိုးခေါင်တဘောအဲနေုံမိုးဦးကြမှာတခါတော့ရွာတယ်ရွာရာမတဲကြီးမဲကြီးလဲကသင်းတွေကျိုးကဘာတွေပြိုကြတဲ့အထီကို၄၅ရက်ဇက်တိုက်ကိုရွာနေတာတချို့ကပြောတယ်စဘာဖြက်မှုတဲ့ပြောလဲပြောခြင်းစရာရွာကလဲတွေဆိုကုံရောမိုးကြီးရောမြည်ရီရှန်တက်ပြီးလဲတွေကိုရေလွှမ်းနေလိုက်တာများပင်လဲကြီးလာတော့အောင်မရတယ်ရေတွေများလဲကသင်းမှာဟီထားလို့ရာသီဥတုများဖောက်ပြန်ခြင်းတော့လဲအကြောင်းမရွေဘူးအဲ့ဒီချိန်ကစပြီးခေါင်လိုက်တယ်မို့ပက်ကြားအပ်ပါထွာဆိုင်လောက်ကျဲတဲ့အထိပဲဒါကြောင့်လေကိုထမင်းရှင်လိုအားကိုးနေရတဲ့မြင်သာရွာသားတွေအဲ့ဒီနဲ့ဘလောက်ဒုက္ခရောက်မယ်ဆိုတာစဉ်းစားတာကြီးတချို့ကပြောတယ်မိုးနှံမင်းကိုမပူစော်မပတာလို့ဒဏ်ခတ်တာတဲ့ဒါကြောင့်တခြားရွာကဆိုင်ဝိုင်းတွေငါမိုးခေါ်ဆိုင်တွေတီးမိုးနှက်သားကိုပတာကြနဲ့တရွာလုံးရောက်ရက်တွေကိုခတ်ရောဘလူးတို့ကာလာသားတွေဆိုမိုးရွာအောင်လွန်နေဆွဲကြတာများလက်တွေကိုပေါင်းလို့ကျိုးတွေပြက်တာပဲအဖတ်တင်နေမိုးကတော့ခေါင်းမြဲပဲဒါကြောင့်ခါတိုင်းတခြားရွာတွေလိုစဘာသွင်းရလောက်အောင်စံတဘာပိုးများတဲ့မြင်သာရွာဒီနေ့စဘာရောက်မှုမပြောနဲ့စဘာကျွေးပြန်ယူရင်အကျွေးလည်းပင်နစ်လာတော့တာပေါ့အဲ့ဒီချိန်မှာပဲမျက်ဖြူဆိုင်လေးဆရာကြိုက်လေလားကံကော်လို့ခြုံမော်ရောက်လာတာလားခွဲကြမရနိုင်တဲ့အဖြစ်တစ်ခုဖြစ်လာရတော့တယ်နောက်ပြီးအဲ့ဒီအဖြစ်ပြက်ကိုစတင်တည်ဆောင်လာတာကစေးစရာဖိုးတော်ဦးစေးစရာဖိုးတော်ဦးကလည်းတည်ရဲ့အတိုင်းပဲရွာစဉ်လှဲ့စေးကူနေတဲ့တကယ်လူလိန်စေးစရာသူကူးလိုက်တဲ့လူနာဆိုလှဲ့ကြည့်စရာမလိုလှဲ့ကြည့်နေရင်တော့ဇက်ညောင်းနေုံပဲမျက်လုံးကိုငရုတ်ခွန်ပက်ပြီးဆောင်နေငိုရဖို့ကတေးကြပဲတချို့လူနာတွေဆိုသူ့ကိုမြင်တာနဲ့ဆန့်ငနေနေရအဲ့ဒီလောက်ကိုစွမ်းနေစရာဒါကြောင့်မြင်သာရွာသားတွေဆိုသူနောက်ွယ်ကြရင်ပျောက်စီစရာဆိုပြီးကင်မွန်းတက်ပြီးထားကြတယ်။သူကူးလိုက်ရင်ပျောက်သွားတာကြီးပဲအသက်။ဒါပေမဲ့သူအားသာချက်ကအပြောကောင်းတာပဲ။လူနာကိုစိတ်ချမ်းသာအောင်ပြောတတ်တယ်။ဘလောက်ထိလဲဆိုတခါသားကပေါ့ရွာဦးကျောင်းဆရာတော်လေးအောင်လို့သူ့ခေါ်ပြတာ။ဘာပြောတယ်မှတ်တုံး။ဆရာတော်ဖေဟာလေးအောင်နေဆိုတာလေးပွားလို့ပါဖေဟာ။ဒါကြောင့်လေးမပွားရအောင်အသက်မရှူရင်တော့ကောင်းသွားမှာပါဖေဟာ။ဆရာတော်မဆွိဆွိကိုခုံရောပဲအဲ့ဒီလိုရွာတောင်ပိုင်းကဒေါ်မြင့်ခေါင်းကိုက်တုံးကလည်းဒီလိုပဲအောင်မလူနိုင်ဆိုတော့ပူဆူသည်သူကတော့အပေါ်စီးကနေပြီဟဲ့မမြင်ခေါင်းကိုက်တယ်ဆိုတာတွေးတရာကစတာဟဲ့တကူလုံးကတွေးတွေခေါင်းမော်စုတက်တော့ခေါင်းကိုက်ပါလေရောဒါကြောင့်တက်သွားတဲ့တွေးခေါင်းမော်မရောက်အောင်လုပ်ရမယ်ရော့ဒီမှာလျှော်ကျူးလေဘင်းမှာခက်တင်းတင်းချီဟာဘဲသွေးမှာခေါင်းမော်တက်တော့မှာမဟုတ်ဘူးတဲ့ခေါင်းမော်သွေးမတက်ရင်နင်းလဲခေါင်းကိုက်တော့မှာမဟုတ်ဘူးတဲ့ဒေါ်မြင့်ခမရှာပါထွက်တယ်မျက်နာကြီးကလည်းရဲချိတ်လို့
ချွာကလူတွေအတွေ့အမြင်လို့ပေါ့လို့မဟုတ်ရင်ပျောက်တယ်ကောင်းကြိုက်တာတော့မဟုတ်ဘူးနော်အသက်ပြောတာဖိုးတာဦးစကားကိုယုံပြီးလဲပင်ကြိုးချီထားလို့လေထားပါတော့ထားပါတော့အခုတော့သူကရွာကိုကယ်တင်ဖို့ဆိုပြီးလူလိုပြောလို့ရတဲ့လူနဲ့ခက်ဆင်ဆင်တူတဲ့လူတယောက်ကိုခေါ်လာတယ်အသားသပိန်နုရောင်ဥမဲပြောင်ပြောင်ပိုက်ချွဲချွဲအဝတ်မပါတဲ့လူအဲနိုင်ငယ်ပိုင်းအဖြူတထဲတော့ဝဲ့ထားတဘောအဲ့ဒီလူကတကြားမင်းအောင်မလုံနိုင်တဲ့ငွေတိုးချေးစားတဲ့အလုတ်လုတ်တာတဲ့သူ့နာမည်ကဟာကြားစာမီတဲ့ဒါပေမဲ့အဲ့ဒီနာမည်ကိုခေါ်ရတာချင့်မွေးမပါလို့ချင့်မွေးပါတဲ့နာမည်ခေါ်ကြတယ်။နှလုံးတယ်၊လှတယ်၊အတန်လဲတာတယ်၊ခေါ်လို့လဲကောင်းတယ်၊ချစ်တီးတယ်။လာတာကဝေါ်ထန်းစင်နဲ့တကူလုံးသွားတဲ့နိုင်ငယ်ပိုင်းပဲပေါ်တယ်။အသားကတော့တပိန်းနုရောင်ဆိုတဲ့အတိုင်းနဲ့တာမှမှောင်လို့ညဘက်များမြင်ရင်မြင်မယ်လို့ကိုမထင်ရဘူး။မတော်တဆမြင်ရင်တော့အရေးကြနေတယ်ထင်ပြီးတက်နေသွားကြမှာ။ထားပါတော့ဥပဒိကမသားနာပေမဲ့ငွေကြတော့ကြည်ကြည်တဲ့ချမ်းသာတဲ့ရေဗျမထင်ရဲ့စရာရွာကနင်းနေချမ်းသာတဲ့လေပိုင်ရှင်ဥစိန်လန်တို့ပိုးကရီပါအင်ကြီးနဲ့ဖဲသားတောင်ရှိကိုမချွတ်တန်းဝင်နေကြအခုချစ်တီးဆိုတဲ့လူကဥစိန်လန်တို့ထက်ဆယ်စအစ20လောက်ချမ်းသာတာတော့နိုင်ငယ်ပိုင်းလေးပဲရှိရဲဆိုတော့ရွာသားတွေကမယုံကြည်ကြဘူးအင်ကြီးတော်မဝဲနိုင်တဲ့လူကငွေအများကြီးချမ်းသာနိုင်မှာမလားပေါ့လို့ပဲသူ့ရဲ့ငွေချေရက်ရောပုံကိုမြင်မှတကယ်ချမ်းသာတာပါလားဆိုပြီးယုံကြည်ကြတယ်။မယုံလို့မဖြစ်ဘူးလေ။ချစ်တီးရဲ့ငွေချေရက်ရောပုံကကြောက်ခမန်းလီလီပဲ။ဥပမာလက်တရီကမှစပားစဲတင်းထွက်တယ်ဆိုပါတော့။ဥပမာပြောတာနော်။ချစ်တီးစီကရှစ်တင်းဘူးငွေဘူးယူလို့ရတယ်။အတိုးကလည်းအများကြီးရဲ့လည်းမဟုတ်ပါဘူး။သုံးချက်တိုးတဲ့။လို့ပဲနှစ်ချက်တိုးဆိုတာတခုပါတယ်။နှစ်ထက်တိုးဆိုတာဘာရဲဆိုတာတော့မသိပါဘူးသိအောင်လဲဘယ်သူမှမစုံစမ်းကြဘူးလေအရေးကြီးတာကလက်တလုံးငွေရဘူးအစဉ်ပြေဖို့လောက်ပဲစဉ်းစားကြတာကိုအမှန်တော့ရွာသားတယောက်တဏီကုံကုံယုံကြိုးစားပြီးအလုလုတာတော့တမူးနှစ်ပေးလောက်ပဲရတဲ့အချိန်မှာသုံးချက်နှစ်ထက်တိုးဆိုတော့စဉ်းစားသာကြည့်တော့ရွှေတင်းကားတစ်ပြားမှ9ချက်လေးရင်းဝင်စံတအိတ်မှ3ချက်ချီချောလုံးကြီးတကွင်းစက်တပဲစီတပုံး2ချက်ဝက်သားတပိတ်သား6ပဲလောက်ပဲရှိရဲ့အချိန်မှာ3ချက်နှစ်ထက်တိုးဆိုတာနေတာလိုက်လို့သူစီကငွေ30ယူလိုက်တိုင်းစပား4ရင်းစာကရှုံနေပြီဒါတော့နှစ်ထက်တိုးဆိုတာကြီးကပါသေးတယ်လို့ပဲခုနကပြောတဲ့အတိုင်းအားလုံးကလက်တလောအစဉ်ပြေဖို့လောက်စဉ်းစားနေကြတာဆိုတော့ငွေရလွယ်တဲ့ချစ်တီးကလာနဲ့ပလဲနံပါတ်တင့်နေတာထူးတော့မထူးဆန်းတော့ပါဘူးဒါကြောင့်ငွေကြီးအစဉ်ပြေတဲ့တကြီးတယောက်ကလွယ်ပြီးကြံတဲ့လူတွေအားလုံးချစ်တီးစီမှာငွေချေးယူကြတာပေါ့ချစ်တီးငွေစားချေးတဲ့နေ့မှာပဲဖိုးတော်ဝင်ရှိချစ်တီးကဖိုးတော်ဝင်အိမ်မှာခဏတည်းတယ်လीရွာသားအားလုံးထမရီချောင်းစီအလူပွဲကြီးပေးတယ်လို့ကြိတ်ကြိတ်တို့စည်းကားနေတော့တာပဲသူကဘလောက်ချေးမယ်ငါကဘလောက်ယူမယ်စသည်ဖြင့်စူညံလို့ပေါ့အတော်ကြာမှဖိုးတော်ဝင်နဲ့ချစ်တီးအိမ်အောက်ဇင်လာတယ်ချစ်တီးကတော့ထုံးစံအတိုင်းပဲနိုင်ငယ်ပိုင်းနေပခုံးပေါ်မှာတပည့်တထည်တင်ထားတယ်။ဖိုးတော်ဟူကတော့ဖဲသားတိုက်ပုံဂရီပါပတ်ပေါင်းကြီးနဲ့ခန့်ညားလို့မသိရင်ပဲတကြွယ်လို့လို့ပါလို့လို့ရွာသားအလုံးကိုအပေါ်စည်းကနေဝေ့ကြည့်လိုက်ပြီ။ကဲငွေချေးကျင်ကြတဲ့ရွာသားအလုံးနားထောင်ကြပါခင်ဗျာ။ရွာသားတွေငြိမ့်ကြသွားတယ်။ကျုပ်ရဲ့တထည်ဟာကြားစာမီလို့ခေါ်တဲ့ချစ်တီးကလားဟာရုပ်ရည်တင်ချစ်မွေးပါတာမဟုတ်ပါပဲ။အပေကန်းလည်းရက်ရောသူပါ။ဒါကြောင့်သူစကားတော့မစုံလိုက်ပါဘူးတိပါပြီဗျတော်ပါတော့ချောတယ်လို့လိုက်ပြောပေးရင်ငွေပိုချေးမှလားဗျဇံမင်းသားလှုပ်ချင်ရင်မြို့ပြန်ပါဗျစသည်ဖြင့်စူညံကုန်တယ်ဟုတ်တယ်လေအားလုံးကငွေလာချေးတာသူ့ကိုအလှလာကြည့်ရမှမဟုတ်ပဲချစ်ဒီကလာထိုင်ကြည့်မယ်အစားမိသွေးတုံထိုင်ကြည့်တာမှမှို့တက်ရင်အဖြူရောင်တန်းတာမြင်အောင်မယ်အဲအဲ့ဒီလိုလိုရင်းကိုပြောပါဗျဖိုးတာဦးစကားတော့မစားရသေးဘူးကျွာသားတယောက်ထားော်တယ်။ဒါကြောင့်ဖိုးတော်ဦးမျက်နှာနီးရဲသွားတယ်။အမှန်တော့သူကချစ်တီးကလားအကြောင်းကိုဖားပြောလေးပြောချင်တာ။ဒါမှသူလဲစားပေါက်ချောင်ပါဘူး။ဒါနဲ့ရှက်ရှက်နဲ့ပဲ။ဟုတ်ကဲ့။ဒါကြောင့်ငွေချေးရှင်သူအားလုံးဒီစာရွက်ပေါ်မှာလက်မှတ်ထိုးပေးကြပါ။ဒါမှမဟုတ်ရင်ကြက်ချီခတ်ပေးပါ။ဖိုးတော်ဦးရဲ့စကားကြောင့်ကျွာသားတွေအားလုံးလှုပ်လှုပ်ရှားရှားဖြစ်သွားတယ်။
ဘာတဘောလဲလက်မှတ်ဆိုတာဘာလဲစသည်ဖြင့်စူညံသွားကြပြန်နေအဲ့ဒီအချိန်မှာပဲအဲ့ဒါကဘာတဘောလဲမေးတဲ့သူကဘလူးဘလူးကိုမြင်တော့ဖိုးတာကိုမျက်နှာရှုပ်မဲလိုက်တယ်ဒီကောင်ဘာလာရှုပ်ပြန်ပြီလဲပေါ့နောက်ဒီအမေးကိုဘာဖြစ်ဖြစ်ကွာလို့ပြန်ဖြေလို့မရဘူးလေရွာသားအလုံးကလည်းစိတ်ဝင်စားသွားကြတာကိုဒါကြောင့်ဒါကငွေချေးယူထားတာအတိမတ်ပြူချောင်းပါခင်ဗျာတခြားထွေတွေယူယူတော့မဟုတ်ပါဘူးဘိုးတော်ရဲ့စကားကိုဘလူးကချက်ချင်းဆိုသလိုပဲဒါဖြင့်ခင်ဗျားအရင်လက်မှတ်ထိုးပြဘလူးစကားကိုဘိုးတော်ကပြီးပြီးရောသဘောနဲ့ဒီလိုကွာဘိုးတော်ဆိုပြီးစာရွက်ဖြူတရွက်ပေါ်လက်မှတ်ထိုးပြီးလိုက်တယ်ဒီစာရွက်ကိုယူပြီးဘလူးကမကြည်နဲ့နိုင်သေးပဲဟိုလားမိုင်ညာကြီးရောလက်မှတ်ထိုးပြချစ်တီးကလားကိုလက်ညှိုးထိုးပြီးပြောတယ်ဘလူးလာဦးနဲ့တွေ့မှချစ်တီးကလားပါလာမိုင်ညာဖြစ်သွားရတယ်မထူးပါဘူးလာမိုင်ညာလည်းမဲတာပါပဲဘလူးလာဦးစကားကိုချစ်တီးကလားကရုတ်တရက်နားလဲပုံမရဘူးဒါကြောင့်ဖိုးတော်ကပဲရွာသားတွေမသိတဲ့ဘာသာစကားတစ်ခုနဲ့ချစ်တီးကလားကိုရှင်းပြတယ်ဖိုးတော်စကားကိုချစ်တီးကခေါင်းတညင်ညင်လှုပ်ပြီးစာရွက်ဖြူတရွက်ပေါ်မှာလက်မှတ်ထိုးပြတယ်ဘလူးလာဦးကအဲ့ဒီလောက်နဲ့မကျေနပ်နိုင်သေးပဲမရှင်းသေးလို့နောက်တစ်ဆောင်ထိုးပြအောင်ဖိုးတော်ကစကားပြန်နေချစ်တီးကြီးကပြီးပြီးရောသဘောနဲ့လက်မှတ်ထိုးပြတယ်။လှအုပ်ကအဲဒီစာရွက်နှစ်ခုလုံးကိုကောက်ယူလိုက်ပြီးကဲသွားအောင်မယ်။ကျုပ်လဲပေါင်စရာရှိတာလာပေါင်အောင်မယ်ပြုတ်ဆိုပြီးထွက်သွားပါလိမ့်ရော။ရွာသားတွေစိတ်ထဲမှာတော့ဒီကောင်ရှုပ်စရာမရှိကြံဖန်လာရှုပ်နေရလို့ထင်နေကြတယ်။ဟုတ်တယ်လေ။ဘလူးမှပေါင်စရာဆိုလို့သူ့အမေတော်တော်ရင်ရှားထားတဲ့ထမိန်တထည်လောက်ပဲရှိတာ။ဒီလိုနဲ့ဘလူးလာဦးထွက်သွားပြီးလက်မှတ်ထိုးကြကြက်ချီတွေခတ်ကြပြီးရင်ချစ်တီးကလားစီကငွေတွေထုတ်ကြနဲ့တရွာလုံးပျော်လို့ရွှင်လို့ပေါ့စဉ်းစားကြည့်လေအခါတိုင်းဆိုတဏီဘုံကုန်းယုံပြီးလုံးမှနှစ်ဘဲလောက်ပဲရတာအခုတော့လက်မှတ်ကလေးတစ်ချက်ထိုးတာနဲ့တစ်ဆယ်ဆိုလဲဟုတ်တယ်နှစ်ဆယ်ဆိုလဲဟုတ်နေရပဲလေကိုကလည်းဗနေကြီးကပိုင်နေဆိုတာသာတကြီးထောက်ခံချက်ယူလိုက်ချစ်တီးကလည်းငွေကိုပတ်ခနဲ့ပေးပြီးသားပြောစရာကြီးဘလောက်ထိလဲဆိုကိုရင်ကြက်ပူတောင်ဘာမဆိုင်ညာမဆိုင်သူထမ်းတော့ကိုငွေ30နဲ့ဝင်ပောင်သွားသေးတယ်။ငွေလိုလိုလည်းမဟုတ်ပါဘူး။သူများမူခရည်တောက်ပြီးကိုမတော့ရင်အယူဖြစ်သွားမှာပေါ့တဲ့။ဒါကြောင့်သူထမ်းတော့ကိုဝင်ပောင်သွားတာဆိုပါရောလား။အမှန်တော့မြင်းသားရွာတရွာလုံးမူခရည်တောက်မိချောင်းကိုအဲ့ဒီတုန်းကတော့ဘယ်သူမှမသိကြဘူးပေါ့။သူတို့ရဲ့စိတ်ထဲမှာအခုယူထားသမျှအလုပ်ပြန်လို့ရင်ငွေပြန်ရရင်ပြန်ဆက်ကြည့်မယ်မှတ်ထားတာကိုသူတို့ရဲ့ကံကြမ္မာကိုလာမိုင်ညာကြီးကတော့ငရုတ်သီးတောင်ကိုက်ပြီးပြုံပြုံကြီးကြည့်နေတယ်။ဒီလိုနဲ့နှစ်တစ်ပတ်လေလာတယ်ဆိုပါတော့သူ့ရာသီနဲ့သူကိုက်ညီအောင်စိုက်ထားတဲ့ရွာသားတွေကလည်းအလုပ်တွေကြိုးစားရင်းငွေတွေပြန်ပြီးအဆင်ပြေလာတယ်။ဒါကြောင့်ချစ်တီးစီကခြေထားတဲ့ငွေတွေပြန်ဆက်ကြမယ်ပေါ့။မြမတွေကလည်းသိရတဲ့အတိုင်းအကျွေးကိုတေးတဲ့အထိထားမသွားခြင်းဘူး။မြေခံရမှာကြောက်လို့လာကြောင်ယာရီကိုင်းတွေကအစဉ်ပြေယူထားသမျှပြန်ဆက်မယ်ပေါ့သူတို့အတွေ့ထဲမှာတော့လွလွယ်လीဒါပေမဲ့သူတို့ထင်တဲ့လောက်မလွယ်ဘူးဆိုတာသိကြတဲ့အချိန်ကျတော့အချိန်ကအတော်ကလေးကိုနှောင့်နေပြီလीတကယ်ငွေပြန်ဆက်တဲ့အခါကျမှအဲ့ဒီပြဿနာကသူတို့အားလုံးကိုမျက်လုံးပြူးစေခဲ့တယ်အဲ့ဒီအချိန်ကျတော့တရွာလုံးအကျွေးလေပင်နစ်နေကြပြီလीကျွေးလေပင်နစ်နေရကလည်းတိတ်တော့မထူးဆန်းပါဘူးချစ်တီးကသူတို့ကိုအကျွေးလေပင်မနစ်နစ်အောင်အတိုးတွေဖိတိတ်ခဲ့တာ우ချစ်တီးကလားတွက်တဲ့အတိုးကဒီလိုချစ်တီးကလားစီကငွေ30ပဲချိတဲ့ထောင်အတိုး3ချက်အပြင်နှစ်ထပ်တိုးနဲ့ဒီလိုတွက်တယ်ချင်းငွေက30ချက်အတိုးက3ချက်ပေါင်း73ချက်ထို့ကြောင့်ပထမလ73ချက်ဒုတိယလ73ချက်အတိုး3ချက်ပေါင်း16ချက်အတိုးပေါ်အတိုးစင်၍အတိုး6ချက်ကိုအတိုးတစ်ချက်80ပြားဘောင်18ချက်ပြား80တတိယလာ18ချက်80ပြားအတိုးက4ချက်ပြား90ထို့ကြောင့်တတိယလာက22ချက်5ပြားစတုထလာ22ချက်5ပြားကိုအတိုးက6ချက်နဲ့ပြား60ဒါကြောင့်စတုထလာအတွက်က28ချက်65ပြားပြစ္စမလာက28ချက်65ပြားကိုအတိုးက8ချက်36ချက်65ပြားစတ္ထမလာမှ36ချက်65ပြားပဲစွန်းမပါကူအတူ30ချက်85ပြားဘောင်45ချက်ပြား90ဒါကြောင့်ချစ်တီးကလားစီကငွေ30ချက်ပဲချီ哦
6လမှာအတိုးပေါ်အတိုးစင်းနဲ့အတိုးကြီးပဲ48ချက်ပြား90ဝန်းကျင်တက်နေပြီ။ဘယ်လိုပြန်ဆက်နိုင်တော့မလဲ။တနေ့ဆိုရင်အတွက်သားကြီး။ဒါကြောင့်ရှိသမျှလေတွေအိမ်တွေနွားတွေအားလုံးချစ်တီးကလားစီထိုးအပ်လိုက်ရတာပေါ့။ဒါကြောင့်အကျွေးမကြီးလို့ချစ်တီးကလားစီကျွံပြန်ခံပြီးကိုပိုင်နဲ့လေကိုပြန်လုံး။ရာသမျှငွေတွေကိုချစ်တီးစီပုံအပ်ပေးပြီးအကျွေးတန်တရားတွေဆက်မယ်ပေါ့။ဒါကိုမကြင်နိုင်ကြတဲ့ရွာသားတွေကဒါတက်တက်ချစ်တီးကလားအမျက်ကြီးစားတာပဲလူလေကြတာမခံနိုင်ဘူးဘာလို့ချင်လဲစသည်ဖြင့်ခတ်တင်းတင်းနေကြတယ်ဒါပေမဲ့ချစ်တီးကလားကလည်းလူလေပဲဒီလောက်မှမပိုင်ရင်ဒီအလုပ်ပဲလုပ်ပါမလဲရွာကလူတွေအဲ့ဒီလိုလေတွေမှအကျွေးတွေမဆက်တော့ချက်ချင်းမြို့တက်ပြီးမြို့ဝင်မင်းကိုတိုင်ကြတော့တာပေါ့တိတ်မကြပါဘူးချစ်တီးကလားဖိုးတာဝယ်ပြင်အကျွေးရန်အမြောက်များနဲ့မြို့ဝင်မင်းမြင်းသားရွာကိုစင်းချလာတာပေါ့မျိုးပိုင်မင်းတို့အတွင်းဝင်မင်းတို့ဆိုတာကလည်းမြင်းသားရွာကိုတက်တက်နဲ့တကူတခါမှဆင်းလာဖြည့်ရှင်းနေဆိုတာမရှိဘူးဒီတော့ပြဿနာမရှိပဲတည်ငြိမ်အေးချမ်းတဲ့မြင်းသားရွာအခုတော့ချစ်တီးကလားတယောက်အတွက်နဲ့မျိုးဝင်မင်းဆင်းပြီးဖြည့်ရှင်းပေးရလောက်အောင်ပြဿနာရှုပ်ခဲ့ပြီပေါ့ကျေလောင်တဲ့မောင်းတန်ဟာဒီတခါတော့တာယာနာပြောပွဲမဖြစ်ဘဲခြောက်ချားပွဲဥဒဏ်တစ်ခုဖြစ်နေရဲ့အဲ့ဒီမောင်းတန်ကြောင့်မြင်းသားရွာသားအားလုံးညွန်ွန်အားငယ်နေတဲ့မျက်နှာတွေနဲ့အတူတကြီးအိမ်ရှိကိုဖြည်းလေးစွာဆူယုံရောက်လာကြတယ်။သူတို့တွေရဲ့မျက်ဝန်းစုံမှာလည်းမျက်ရည်တွေဝေးသည်လို့မြို့ဝမင်းရဲ့ခံ냐တဲ့ဥပရိယုတ်ကိုတော့မော့မကြည့်နိုင်ကြပဲကိုယ်အတွင်းနဲ့ကိုငြိမ်သက်တိတ်ဆိတ်နေကြတယ်။မြို့ဝမင်းရှိမှာကာယာကြီးထိုင်နေတဲ့ချစ်တီးကလားရဲ့အပြုံးကဆက်ဆုပ်စရာပြည့်နေလို့ဟဲ့မောင်မင်းများဖယားမြို့ဝမင်းရဲ့ခေါ်တန်းကိုအားလုံးတန်ပြန်ထူကြတယ်မောင်မင်းတို့ဟောရီချစ်တီးကလားဟာဇာစာမိစီကိုလဲပေါင်းအိမ်ပေါင်းငွေချေးခဲ့ကြတယ်ဆိုတာဟုတ်စားတရွာလုံးအကြတန်ကြားရလောက်အောင်တိတ်ဆိတ်သွားကြတယ်မြို့ဝမင်းကသူ့အရှိသပွဲကိုဖုံးကနေပုတ်ပြီးဟဲ့ကျုံမေးနေရကိုမဖြစ်ရလောက်အောင်မင်းတို့ကအာသွားကြပြီလားကွယ်ဟေးအဲ့ဒီရောမှရင်တုံစုနှင့်စွာမညီမညာနဲ့မှန်မှန်ပါတယ်ရွာသားတွေရဲ့အဖြေစကားကိုမြို့ဝမင်းကစိတ်မသက်မသားသလိုတက်ပြင်းချပြီ။ဟင်?မိုက်လိုက်တဲ့ရွာသားတွေ?မောင်တို့ဒီလူတွေစီကငွေချင်းရင်ဒီလိုဖြစ်မယ်ဆိုတာမသိကြဘူးလား?မသိလို့ပါဖေ။ရွာသားတွေစကားကိုမြို့ဝင်မင်းကပိုစိတ်ပြက်တယ်လို့တက်ပြင်းချလိုက်ပြီ။တုံလိုက်အားလိုက်ကြတာ။ဘဟုသူတာလည်းမကြွယ်ဝ။အတိအမြင်လည်းနဲပါကြပါလား။မြို့ဝင်မင်းစီကတက်ပြင်းချတဲ့အထက်ကြရတယ်။ကဲကဲပါပဲဖြစ်ဖြစ်လူမာဂရီမင်းမတစ္ဆာဆိုတဲ့အတိုင်းတိတ်ခါတော့အကြမခံနဲ့ဟိတော်ကြငါတို့မြန်မာဂရီမတီတဲ့လူသားရယ်လို့တိုင်းတစ်ပါးသားအထင်သေးရောမင်းဒါကြောင့်ဟဲ့ရွာသားတို့ဖယားချစ်ဒီကလာဟာကြားစာမိစီကယူထားတဲ့ကျွေးမီတွေအတိုးတွေရောအရင်မှဂရီပြူစာချုပ်အတိုင်းမပြတ်မကွက်ပြန်ဆက်ကြရမယ်အိုးပြပြန့်အန်တန်တွေဟိုနာတစဒီနာတစတိုးတိတ်စွာကြရတယ်အော်အခုတော့လေတရွာလုံးအိုးမဲ့အိမ်မဲ့လဲမဲ့ရာမဲ့နေစရာမဲ့ဘဝရောက်နေကြရပြီပေါ့တရွာလုံးမျက်ရည်ချောင်းစီရအောင်လေငိုပွဲကစင်နေရပြီလေအခုမှတော့ဘာတတ်နိုင်ပါလေတရွာလုံးရဲ့ကံကြမ္မာကိုချစ်တီးကလားကအတိုးလေးသုံးချက်ထည့်ရဲ့နဲ့တတ်ဖြတ်သွားခဲ့တာပေါ့ဟဲ့စိန်လန်းဖယားမြို့ဝင်ရဲ့ခေါ်တန်းကိုဥစိန်လန်းတုံရင်စွာထူတယ်မြို့ဝင်ကသူ့ရှိကစာချုပ်စာရွက်ဆွဲယူကြည့်ပြီမောင်မင်းပိုင်ဆိုင်တဲ့မြလေဧက20ကိုချစ်ဒီကလာဟာကြားစာမိစီငွေတရ50နဲ့အပေါင်ထားမယ်ဆိုပြီးစာချုပ်မှာလက်မှတ်ထိုးခဲ့တယ်ဆိုတာဟုတ်စားမှန်မှန်ပါဗျာမြို့ဝမင်းတက်ပြင်းချတယ်ပြီးတော့ကြိတ်မနိုင်ခဲမရအတန်နဲ့အင်းမိုက်ပါကဲအပေါင်ထားတယ်ဆိုရင်ယူထားတဲ့ငွေတွေအတိုးရောအရင်မှဆက်စီမဆက်နိုင်ပါကပိုင်ဆိုင်တဲ့မြလေယာအိမ်တွေနဲ့ကြည်ဒီအထိရောပေးစီဗျာဦးစိန်လန်းဘာမှမတတ်နိုင်တော့ဝေးတက်လာတဲ့မျက်ရည်ကိုလက်ကုံနဲ့ပင့်ထုတ်တယ်။အော်တနေ့ဆိုတဲ့အချိန်ကာလအတွင်းမှာလေပိုင်ရှင်ဘဝကသည်လေယာမဲ့ယုံမကအိမ်ယာမဲ့ဘဝအထိရောက်ရပြီကော။ဟဲ့ဒေါ်မြင့်ရှိုက်တန်တဲ့တဲ့နဲ့အတူဒေါ်မြင့်ရဲ့ဖယားဆိုတဲ့အတန်ကိုစို့နေပွဲကြရတယ်။ချစ်ဒီကလာဟာကြားစာမိထံကလေရှိအေကကိုငွေ90နဲ့အပေါင်ထားဂတိပြုလက်မှတ်ထိုးခဲ့တယ်ဆိုတာဟုတ်လား။ဟုတ်ဟုတ်ပါတယ်ဖေ။ကဲဒါဆိုရင်လဲငွေ90နဲ့ကြားသလောက်အတူရော်ပြီးစီဗျာ။
မယောနိုင်မာကလေယာနဲ့အိမ်ကြီးအယောပေး၍မကြည်သေးပါကကြုံခံဆက်စီအောင်မလီကိုကျူးနေပါပြီဆိုတဲ့ရှိုက်တန်နဲ့အတူမြေပြင်ပေါ်လဲကြသွားတယ်။အားလုံးကိုအပူနဲ့ကိုသားမို့တန်လျက်ရောင်ထနေတဲ့မြေပြင်ပေါ်လဲကြသွားတဲ့ဒေါ်မြင့်ကိုထူမားကြဖို့မကြိုးစားကြမိပဲမျက်ရည်များနဲ့သာတုံရင်စွာငေးကြည့်နေကြရှာတယ်။ဥဖေတင်ဖဖယားမောင်ရဲ့အိမ်ဝိုင်းကိုငွေ30ကျပ်နဲ့ပေါင်နှံထားတဲ့အတွက်အတူရောအရင်မှဆက်စီဗျာ။လက်ဝိတ်ကျော်အောင်မောင်ချစ်ဒီကလားထံမှာဒီလိုနဲ့တရွာလုံးရှိသည်မလဲရအိမ်ကြီးတွေကိုချစ်ဒီကလားကအပိုင်သိမ်းယူနိုင်ခဲ့ပြီ။ကဲဟာကြားစာမီမောင်ရင်နဲ့ဂရီးပြူစာချုပ်လက်မှတ်ထိုးထားတဲ့လူကြံသေးလား။ဖယားအားလုံးပြည့်စုံပါပြီဖယား။မြို့ဝမင်းရဲ့အမေကိုချစ်ဒီကလားကအောင်းနိုင်တဲ့အပြုံးနဲ့ဝမ်းသာအားရဖြည့်တယ်။တရွာလုံးလည်းကုန်တယ်လို့ဖြစ်ပြီလေ။အဲ့ဒီချိန်မှာပဲကြံပါသေးရဲ့ဖယား။တပည့်တော်မှာစားချုပ်သုံးခုကြံပါသေးတယ်ဖရာဆိုတဲ့ထူးထူးဆန်းဆန်းအော်တန်ကြောင့်ဝေ့ကြည့်လိုက်ကြတယ်။ဘလူးလာဝီရဲ့လက်ထဲမှာလည်းလိတ်ထားတဲ့စာရွက်သုံးရဲ့ခပ်ဖောက်ဖွားဆုပ်ကင်ထားတယ်။သူရဲ့ထူးဆန်းတဲ့အပြုမူကြောင့်တရွာလုံးအံ့အားတင်သွားကြတယ်။ဟုတ်တယ်လေ။တရွာလုံးစားချုပ်တစ်ခုကြောင့်ဒုက္ခရောက်နေကြရတဲ့အထက်သူကပါစားချုပ်သုံးခုတောင်ကင်ပြီးရောက်လာတယ်ဆိုတော့အံ့အားတင်စရာဖြစ်နေရပေါ့။ဒါကြောင့်ရွာသားအလုံးကသူကိုဒေါမနတနဲ့ဟဲဒီမှာစာကျုံနဲ့ဒုက္ခရောက်နေကြပါတယ်ဆိုမှအေးလीချစ်တီးကအလုံးကုန်ပြီဆိုတာကိုတော့အသာလေးမနေလိုက်ဘူးဟုတ်ပါတို့များနဲ့များနေရချင်းလဲလိုက်ချင်းရစသည်ဖြင့်ပွားစီပွားစီဖြစ်ကုန်ကြတယ်ဘလူးလာဦးကလည်းလူပဲကိုဘာသာကိုအသာလေးမသိချင်အောင်စောင့်နေလိုက်ရင်ဟာကိုငြိမ်မနေပဲစာကျုံကြံပါသေးရဲ့ဆိုပြီးထပြောတော့ချစ်တီးကလာပြုံသွားတယ်မျိုးဝမင်းကလည်းဘလူးလာဦးကိုကြည့်ပြီးကရုဏာဒေါသနဲ့ဟဲဒီငတုံးနဲ့ကို့ဘာသာကိုအေးအေးမနေဘူးမင်းစာချုပ်ကချစ်တီးကလာဟာသာစာမီနဲ့ချုပ်ထားတာမှဟုတ်ရဲ့လားမျိုးဝင်ရဲ့စကားကိုဘလူးလာဦးကမဆိုင်မတော်ပဲဟုတ်ပါတယ်ဖေယားဒီလာမိုက်ညာကြီးဟာသာစာမီဆိုလားအဲအဲသူနဲ့ပဲချုပ်ထားတာပါဖေယားမယုံရင်ကြည့်ပါသူ့လက်မှတ်ပါပါတယ်ဖေယားဘလူးကသူ့စာရွက်ပေါ်ကလက်မှတ်ကိုပြတယ်ဟုတ်တယ်ဟာသာစာမီလမန်ဒါကြောင့်မြို့ဝန်ကလည်းဘာဆက်ပြောရမှန်းမသိရပဲခေါင်းကိုခက်ဖွားဖွားကုတ်ပြီးခက်တော်ခဲ့နေပါပြီကွယ်တုံးလိုက်အလိုက်တဲ့အမျိုးဘလူးလာဦးကဟုတ်ပါတယ်ဆိုတော့မြို့ဝန်မင်းကလည်းပြောရခဲ့သွားတယ်ဒါကြောင့်တက်တာလူတက်တာညာဟာသာစာမီပဲလှည့်ပြီးဟဲ့ဟာသာစာမီဖေယားဒီစာချုပ်ထဲကလက်မှတ်ကမောင်မင်းလက်မှတ်လားချစ်ဒီကလားကလည်းလူလေပဲအလကားရတဲ့နွားမူတွားကိုဖျဲကြည့်မနေတော့ပဲတခါတည်းနဲ့အစစ်ပါဖေယားဒီလက်မှတ်နော်ကလာထိုးထားတာဆိုပြီးအာတက်တရောဝင်ပြောတယ်ချစ်တီးကလာကပါထောက်ခံနေတော့မြို့ဝမင်းလည်းဘာမှမပြောတော့ပဲတက်ပြင်းချလိုက်ပြီအေးလေမောင်မင်းလက်မှတ်ဆိုတော့လေဘယ်တက်နိုင်မှာတော့မလဲကဲဟဲ့ရွာသားမောင်စာချုပ်ပေးစမ်းဆိုပြီးဘလူးလာဦးစီကစာချုပ်ကိုတောင်းတယ်ဘလူးလာဦးကလည်းရိုးရိုးသေးသေးပဲစာချုပ်ကိုလိမ့်လျက်သားလေးမြို့ဝမင်းလက်ထဲအပ်လိုက်တယ်။မြို့ဝမင်းကစာချုပ်ကိုကင်ပြီးရအောင်မျက်နာမသာမယာနဲ့ဟဲ့ဟာကြစမီမောင်ရင်ချုပ်ထားတဲ့စာချုပ်ဆိုတာသိကြတယ်နော်။ငါ့ကိုညာဖို့တော့မကြိုးစားနဲ့။မြို့ဝင်ရဲ့စကားကိုချစ်တီးကပြပြတလဲဖြစ်သွားပြီ။တခါတည်းသိကြပါရဲ့ဖေဟာ။ကျွန်တော်တကယ်လက်မှတ်ထိုးထားတာပါဆိုပြီးကတော့ကမျိုးဝင်ပြောတယ်။သူကလည်းပါဇက်ထဲရောက်လာပြီးသားလေလားမြည်လားအိမ်လားမသိတဲ့ဟာဘယ်အပြုတ်ကြခံမလဲဟုတ်တယ်လို့ပြောလိုက်ရင်အလကားရပြီပဲမြို့မင်းကလည်းချစ်တီးကလားကိုမတင်ကားပေမဲ့ဘာမှမတတ်နိုင်ဘူးလေနှစ်ယောက်လုံးကဟုတ်တယ်ဆိုနေတာကိုဒါကြောင့်စာချုပ်ကိုစိတ်မတက်မတာနဲ့ဖွင့်ဖက်ကြီးလိုက်တော့ဟင်မြို့မင်းမျက်လုံးအစုံပြူးကျဲသွားတယ်နောက်ဟာကြားစာမိကိုတန်တော်ကြည့်ပြီးဟဲ့ဟာကြားစာမိဒီစာချုပ်မောင်ရင်ချုပ်ထားတာသိကြတယ်နော်မြို့ဝမင်းကိုဟာကြားစာမီကစာချုပ်ထဲဘာမှမသိပေမဲ့ပုတ်တင်ညိုရှုံးအောင်ခေါင်းကိုတဆတ်ဆတ်ညှိမ့်ပြီးဟုတ်ပါရဲ့ဖေယားမဟုတ်ရင်နော်ကျုပ်ကိုကြိုးတရားရင်တရားကြိတ်နဲ့ရိုက်ပါဖေယားမြို့ဝမင်းကပြုံးပြီးခေါင်းညှိနေပြီးတော့အားရဝမ်းသာလေးတန်းကြီးနဲ့ကဲဟုတ်တယ်ဆိုရင်လဲနာခံပြားဆိုပြီးစာချုပ်ကိုဖတ်ပြလိုက်တယ်စာချုပ်တွင်ပါသောအကြောင်းအရာတွေကကျွန်ုပ်ချစ်တီးကလာဟာကြားစာမိသည်
အသက်အရွယ်ကြီးရင်လာပြီးဖြစ်တဲ့အတွက်ကျွန်ုပ်အမွေတွေအားလုံးကိုဆက်ခံရန်အမွေသားအမွေခံဖြစ်ဤမြင်သာရွာမှအဖဘိုးမြဘူးအမိတော်တော်တို့ဤတဦးရဲတော်သားလှဦးခေါ်ဘလူးလှဦးကိုအမွေသားအမွေခံသားအဖြစ်မွေးစားလိုက်သည်ဟင်စာချုပ်ကသူထင်ထားသလိုမဟုတ်တော့ချစ်ဒီကလာအံ့အားတင်သွားတယ်ပြီးတော့ဘလူးလှဦးကိုငေးကြည့်နေရှာတယ်ဘလူးလာဦးကလည်းချစ်ဒီကလားကိုကြည့်ပြီးအတန်မထွက်ဖဲဗဇက်လှုပ်ယုံလေးလှုပ်ပြီးဖေဖေလို့ခေါ်လိုက်တယ်။ဒါကူလည်းမြင်ရောချစ်ဒီကလားကတွန့်ဝင်သွားပြီးသူ့ခုံသူပြန်ကင်ထားလိုက်တယ်။ပြီးတော့ဗဇက်လှုပ်ယုံလေးနဲ့အဘာလူရေရွတ်လိုက်တယ်။ဒါပေမဲ့ချစ်ဒီကလားရေရွတ်တန်ကိုရွာသားအလုံးကတားလူပြန်ခေါ်ကြတယ်ထင်ပြီးဘလူးလာဦးနဲ့ချစ်ဒီကလားကိုကြောင်ငေးကြည့်နေကြတယ်။ဘယ်ချိန်ကလေးကတယောက်ကိုတယောက်ကြည်ညိုနေကြတယ်လဲပေါ့။မြို့ဝမင်းကလည်းသူတို့နှစ်ယောက်ကိုကြည်ပြီးဝမ်းသာအားရစာချုပ်ကိုဆက်ဖတ်တယ်။ထို့ကြောင့်ကျွန်ုပ်ပိုင်ဆိုင်သမျှအတွင်းပစ္စည်းအပြင်ပစ္စည်းလဲမြေအိမ်ဝိုင်းအလုံးကိုအမွေစာလှဦးခေါ်ဘလူးလာဦးကိုလွှဲပြောင်းပေးခဲ့ပါသည်။ဤစာချုပ်ပါအကြောင်းအရာများမှာမိသူတဦးတယောက်ဤပယောကားမှာမပါဘဲမိမိသဘောဖြင့်သာချုပ်ဆိုခဲ့သည့်အတွက်ဤစာချုပ်ကိုကျွန်ုပ်ကွယ်လွန်သည့်အထိကျွန်ုပ်အပါဝင်မိသူတဦးတယောက်မှထပ်မံပြင်ဆင်ခွင့်မပြုပေါ်ဟာကြားစာမီစာချုပ်လဲဖတ်ပြီးရောဟာကြားစာမီဟိုက်တလုံးနဲ့သာအော်နိုင်ပြီးမျက်ဖြူလန်သွားတယ်အတော်ကလေးကြာမှငိုကြီးချက်မှနဲ့အောင်မလေးတေးပြီးကလားတေးပြီးဒီစာချုပ်နော်ကလားချုပ်တာမဟုတ်ဘူးတခါတည်းတူလိမ့်နေနော်ဆိုပြီးအတန်ပြေးကြီးနဲ့ငိုချလိုက်တယ်သူကိုကြည့်ပြီးမြို့ဝမင်းကဒေါသထွက်ဟန်နဲ့တဲလေးဒီကလားကြောတရရင်တရကျိန်နံတက်ခံခြင်းမီနဲ့တူတယ်အခုနာကပြောတော့မောင်ရင်ချုပ်ထားတာသေးကြတယ်ဆိုငါလိုမြို့ပုံကိုမင်းကဘလောင်းမလဲပြောရဲ့သလားဟဲ့ဆိုပြီးငေါ့ချလိုက်တော့ချစ်ဒီကလာသူနှဖူးသူထူပြီးအပါတေးပြီးကလားနော်မွဲပြီဆိုပြီးငိုပါလီရောအဲ့ဒီအချိန်မှာပဲဘလူးလာဦးကထပြီးမွေးစားအဖေလာပိုင်းညာကြီးမတည်ပါနဲ့ဩမြို့ဝမင်းခမညာဒီမှာစာချုပ်တစ်ဆောင်ရှိပါသေးရဲ့ဆိုပြီးမြို့ဝမင်းကိုစာချုပ်တစ်ဆောင်ထပ်ထူပေးလိုက်တယ်အဲဒီစာချုပ်လည်းမြင်ရောချစ်ဒီကလားကသူ့ငူတန်းကိုဥကနေမျိုးချလိုက်တယ်။ကလေးကိုအမေကထုတ်ပြပြီးအငိုတိတ်ခိုင်းရင်အငိုတိတ်တဲ့ပုံမျိုး။ပြီးတော့မျိုးဝင်မင်းကိုဖြူးကြောင်ကြောင်ကြည့်နေတယ်။မျိုးဝင်ကလည်းသူ့ကိုကြည့်ပြီးဟဲ့ဟာကြားစာမီဒါရောအမောင်လက်မှတ်လားဆိုတော့ဟာကြားစာမီအငိုတိတ်ပြီးစဉ်းစားလိုက်တယ်။နောက်မှဆုံးဖြတ်ချက်ကိုအပိုင်နိုင်ချလိုက်တယ်လို့နဲ့ခေါင်းကိုခတ်တွဲ့ညှိနှိုင်းလိုက်တယ်။ဟုတ်တယ်လေ။သူမှာဘာပြည့်စည်မှမရှိတော့နောက်ဘာစာချုပ်ဖြစ်ဖြစ်သူ့အတွက်ကံကောင်းစရာပဲရှိတော့မှာပေါ့ဒါကြောင့်ကောင်းကြီးလိုက်တယ်ကဲမောင်ရင်စာချုပ်ဆိုလဲနာခံဗျာကျွန်ုပ်ချစ်ဒီကလားဟာကြားစာမိသည်အသက်အရွယ်ကြီးရင်လာတော့လဲတန်မာသူဖြစ်သည်လေယောကျွန်ုပ်ဤမြင်သာရွာမှမပြန်ခင်ဤရွာမှလဝိတ်ကျော်အုံးမောင်နှင့်ဆက်နှစ်ကြီးဆက်နှစ်လားရေကုန်ရေခမ်းသူနိုင်ကိုနိုင်ထိုးသက်သွားပါမည်အကယ်၍အနိုင်မရခဲ့သည်ရှိသောကြောတရားရင်တရားကျိန်တန်းခံပြီးဖြစ်ပါသည်အနိုင်ရပါကရရှိသည့်စုကိုမွေးစားသားလှဦးကြော့သွားပါမည်ဤစာချုပ်ပါအကြောင်းအရာများမှာမိသူတဦးတယောက်ဤပယောကမှမပါဘဲချုပ်ဆိုခဲ့သည့်အတွက်ဤစာချုပ်တည်စေပုံဟာကြားစာမီမြို့ဝမင်းစာချုပ်လည်းဖတ်ပြီးရောလက်ဝိတ်ကျော်ဟုံးမောင်ကလက်ခမောင်းထခတ်ပြီးချမေကွာချစ်ဒီကလားကိုနှာခေါင်းမှာနှောက်စိကလန်ထွက်အောင်ချပြင်မယ်ဆိုပြီးထအော်တယ်။အုံမောင်ကိုလည်းမြင်ရောချစ်ဒီကလားဝါကနေငိုချလိုက်ပြီ။အဘအမိနာငါတေးပြီ။ဆက်နေချီနော်ထိုးရမယ်။နိုင်လဲနော်သူယူမယ်။မနိုင်လဲနော်ကြောတရားရင်တရားထိမယ်။အဘတေးပါပြီဆိုပြီးအော်ပဲအော်နိုင်နေ။ပြီးတော့ဆန့်ငင်ဆန့်ငင်နဲ့တက်သွားလိုက်တာ။ပြန်ခေါ်လို့တော့မရဘူး။ဒီလိုနဲ့ဘလူးလာဦးကနေရင်းညာချင်းလေပိုင်ရှင်တတိတယောက်ဖြစ်သွားရတယ်။ဒါပေမဲ့အဲ့ဒီလေရီယာတွေကိုသူမယူပါဘူး။အားလုံးကိုသူ့ပိုင်ရှင်သူပြန်ပေးလိုက်တယ်။တရွာလုံးကတော့ဘလူးကိုကျေးဇူးရှင်ဆိုပြီးကျေးဇူးမတင်စဘူးအတင်ထူလို့ပေါ့။မွေးစားသားအဖေချစ်ဒီကလားကတော့ဒုတိယစာချုပ်ပါအတိုင်းလက်ဝိတ်ကျော်အုံးမောင်နဲ့ဆက်နှစ်ကြီးဆက်နှစ်လားရေကုန်ရေခမ်းထိုးလိုက်တာ။ထန်းစင်နဲ့ပါထန်းထုတ်သွားရတယ်။သူလည်းနိုင်မလားဆိုပြီးထိုးရှာပါတယ်။အဲမဲ့ပါဇက်သေးကသွားရီအကုန်မျက်လုံးနှလုံးပိတ်သွားတာပဲအဖတ်တင်နေ။အုံမောင်တို့တမရာများမြေပေါ်မှာလှိမ့်လို့အဲဒီကလေးကမြင်သာရွာကိုဘယ်ချစ်ဒီကလာမှမလာတော့ဘူး။အော်နောက်ပြီးစည်းစရာဖိုးတော်ဆိုတဲ့
လူလဲစည်းစရာလဲအဲ့ဒီတဲကရွာဘက်ကိုခြေဦးတော်မလဲတော့ဘလူးလာဦးစီမှာသူလက်မှတ်ထိုးထားတဲ့စာရွက်ကရှိတယ်လေပြောရအောင်မဲဗျာအဲ့ဒီစာရွက်တွေကခြေတီးမြင်သာရွာအစရောက်ကလေးကဘလူးလာဦးကလက်မှတ်နမူနာထိုးပြဆိုပြီးလက်မှတ်ထိုးပြခိုင်းပြီးယူသွားတဲ့စာရွက်တွေဒါကြောင့်ခြေတီးကလာနဲ့ဖိုးတာဦးတို့ရဲ့လက်မှတ်တွေကအဆစ်တွေဖြစ်နေတာဓာတ်လုံးဒီလိုနှင်းမုံဖိုးဝဲကျနေတဲ့စောင်းမနက်ခင်းတစ်ခုမှာဘလူးလာဦးကိုရွာလေလမ်းမကြီးတစ်လျှောက်လမ်းတလားနေတာတွေ့ရင်လူတိုင်းအံ့အားသင်းကြမယ်ဒါပေမဲ့အခုတော့ဘသူမှမအံ့ဩကြဘူးဘာလို့လဲဆိုတော့သူ့ကိုဘသူမှမတွေ့ကြလို့ဘယ်တွေ့နိုင်မလို့လင်းချက်တောင်မတွန်သေးတဲ့တက်ကြီးကောင်းချခြင်းလွန်လွန်ကလေးမှတယောက်တည်းဘာအကြံနဲ့ရေတော့မသိပါဘူးအရှိပဲလျှောက်လိုက်အနောက်ဖက်လျှောက်လိုက်ရင်လည်းနောက်ပြီးအဲ့ဒီအိမ်ကိုလည်းဝေ့ဝေ့ကြည့်သွားသေးတယ်အဲ့ဒီအိမ်ကရွာလေလမ်းကငွေတိုးချစားနေတဲ့ဒေါ်လာကြီးရဲ့အိမ်ကိုဘလူးကဒေါ်လာကြီးကိုတိတ်ကြည့်လို့ရတာမဟုတ်ဘူးရဲ့ကြည့်မရတဲ့အကြောင်းကတော့ထုံးစံအတိုင်းပဲပေါ့သူထမ်းရေတောက်ဖို့တွားချေတယ်ဒေါ်လာကြီးကပတ်စံမချေးတဲ့အပြင်နင့်လိုကလေးကချေကောင်ကိုပတ်စံချေးမဲ့အစားဖုံးရစားတွေကိုအလကားလှူပြစ်လိုက်မယ်ဆိုပြီးနင်ပင်ငဆပြောလို့လိုက်သေးတယ်ဒေါ်လာကြီးပြောမယ်ဆိုလဲပြောစရာရဲ့ဘလူးလာဦးဆိုတဲ့ကောင်ကလည်းငွေချေးပြီးဘယ်တော့ကပြန်ဆက်ဘူးလို့တော့ဒီလိုပြန်မဆက်တဲ့အပြင်သူ့စီကပြန်တောင်းရင်တော့ဘာပြောတယ်မှတ်တော့ကျုပ်ကခမရစီကငွေလိုချင်လို့ချေးတာမဟုတ်ဘူးဗျခမရတို့စိတ်ထဲမှာကျုပ်ကိုတသက်လုံးအမတ်ရနေစေချင်လို့ချေးတာကျုပ်သားအလွယ်တကူပြန်ပေးလိုက်ရင်ခမရတို့ကျုပ်ကိုမေ့သွားကြမှာပေါ့ဒါကြောင့်ခမရတို့ကျုပ်ကိုနောင်တန်တရာအထိအမတ်ရနေအောင်တေတောင်အကျွေးပြန်မဆက်ဘူးဆိုပြီးခက်တင်းတင်းကပြောတတ်သေးတယ်ဒါကြောင့်ဘလူးလာဦးဆိုတရွာလုံးကလေးကအစခွေရဆုံးဘယ်သူမှပတ်စံချေးတာရဲမဟုတ်ဘူးအဲ့ဒီအထဲကမှဒေါ်လာကြီးကအဆိုးဆုံးသူ့ကိုတခါမှပတ်စံမချေးတဲ့အပြင်လမ်းမှာတွေ့ရင်တော့အကြောင်းမရှိအကြောင်းရှာထွေကနေထွန်ကနေလှုပ်သွားတတ်လို့ဒါကြောင့်ဘလူးလာဦးကဒေါ်လာကြီးဆိုလုံးဝမကြည့်ဘူးဘလူးလာဦးဒေါ်လာကြီးတို့အိမ်ဘက်ဝေ့ကြည့်လိုက်တယ်အိမ်ကရိတ်ခနဲရိတ်ခနဲလှုပ်ရှားနေတဲ့အရေးတစ်ခုကိုတွေ့လိုက်တယ်ဒေါ်လာကြီးပဲဖြစ်မယ်မနေ့အစောကြီးအဖွားကြီးဘာထလုံနေလဲမသိဘူးအိုးတန်ခွက်တန်တွေလည်းကြာနေရတယ်ဘလူးသူချောင်းနဲ့ဖုံတွေကိုထောင်းကနေထောင်းအောင်ကန့်ထုတ်လိုက်တယ်ပြီးတော့ချန်စီယူနာအသာကန့်နေလိုက်တယ်ဖုံတွေဖွားကနေတွေ့တာနဲ့ဒေါ်လာကြီးအင်းရှိကိုကတော့ကမျောထွက်ကြည့်တယ်ဒါမှမဟုတ်ရွာလန်းတစ်လျှောက်ဘာအိတ်မှမတွေ့တာနဲ့မကြွားတော့သေးပါဘူးလို့တယောက်တည်းရေယူပြီးအိမ်နဲ့ပြန်ဝင်သွားတယ်အဲ့ဒီအဖြစ်ကိုလည်းမြင်ရောချန်စီယိုနာကန့်နေတဲ့ဘလူးလာဦးကပြုံးလိုက်တယ်။ဟုတ်ပြီ။တခုခုတော့တခုခုပဲလို့ရေယူပြီးဒေါ်လာကြီးအိမ်ကိုစောင်းငန်းစောင်းငန်းကြည့်ပြီးရွာအရှိပဲအဆက်လျှောက်သွားတယ်။နင်းမုံဖိုးဖွဲကြရိတ်ခနဲရိတ်ခနဲလှုပ်ရှားနေတဲ့အရေးတခုကိုတွေ့တော့ဘလူးလာဦးလမ်းလျှောက်နေရကရက်ပြီးအသာကြည့်နေလိုက်တယ်။အဝေးကဆိုတော့တိတ်လေတဲတဲကွဲကွဲမမြင်ရဘူး။နင်းတွေကလည်းပိတ်နေတာကိုတေးကြတာကတော့သူ့ဘက်ကိုလမ်းလျှောက်လာတာပဲ။လမ်းလျှောက်လာပုံကနှီးကွေကွေရဲ့အရိတ်ကတဖြည်းဖြည်းနဲ့သူ့နဲ့နှီးလာတယ်။တေးသေးချာချာအနီးကမြင်ရမှဟင်သူမြင်လိုက်ရတာကစက္ကူအိန္ဒြေနဲ့ပြည်စုံတဲ့ဥစဉ်တပါ။ဥစဉ်ကမြင်သာရွာကမဟုတ်တဲ့အာဂန်တူဥစဉ်လမ်းလျှောက်လာပုံကတလန်းချင်းညင်ညင်သာသာသူအံအားတင့်နေတုံးမှာပဲဥစဉ်ကသူ့အနားရောက်လာပြီးဒီကတကဒီရွာကကြောင်းအမဒေါ်လာကြီးတို့အိမ်ဘဲနာမရုံးကွယ်ဦးစင်းရဲ့အမေကိုသူကကြောင်းတောင်းတောင်းနဲ့ဟိုဘက်မှာဆိုပြီးဒေါ်လာကြီးတို့အိမ်ဘက်ကိုလက်ညှိုးထိုးပြလိုက်တယ်။ဦးစင်းကခေါင်းတဆက်ဆက်ငိမ့်လိုက်ပြီး။တာရုပါကွယ်တာရုတာရုဦးစင်းလည်းကြွတာလာရတာဘယ်နာမှန်ကိုမသိဘူး။အမောင်တို့လိုသူတော်ကောင်းနဲ့တွေ့ရတော့လေရောက်ရပြီပေါ့ဆိုပြီးဆက်ပြီးကြွသွားတယ်။ဘလူးလာဦးဦးစင်းကိုရီဝေးကြောင်ကြည့်နေမိတယ်။အတော်ကြာမှသူ့မျက်နှာဝင်းလက်သွားပြီ။ဟုတ်ပြီဒါအကွက်ပဲလို့ရေယူပြီးဦးစင်းနောက်ပြေးလိုက်သွားတယ်။ဦးစင်းနားလဲရောက်တယ်ဆိုရင်ပဲလက်ဟုတ်ကလေးကြုံကြုံယုံယုံချီပြီးအရှင်ဖေဟာတပည့်တော်လိုက်ပို့ပါမယ်ဖေဟာအရှင်ဖေဟာတက်ရောက်တယ်လေအဲ့လီတပားတယ်လေလမ်းမနေပါမယ်ဖေဟာနောက်ပြီးကြောင်းအမဒေါ်လာကြီးဆိုတာတပည့်တော်တို့ဆွေမျိုးနီးစပ်တွေပါဖေဟာတာရုကွယ်တာရုတာရုမောင်မင်းကြီးသာကျမ်းမာလူချမ်းသာပါစီကွယ်လိုက်ပို့ပေးမယ်ဆိုတော့တာလူတော်ကောင်းသေးတဘောဒါနဲ့ဒကာနဲ့ကြောင်းအမကဆွေမျိုးနီးစပ်ဆိုတော့ဘယ်လိုများတော်ဆက်တုံးကွယ်တင်းမဖေဟာကျောင်းအမဒေါ်လာကြီးနဲ့တပည့်တော်တို့ကဆွေမျိုးနီးစပ်တော်ပုံကဟုတ်လေအဲကျောင်းအမဒေါ်လာကြီးဆိုတာနည်းနည်းရရမဟုတ်ပါဘူးဖေဟာသ
ူကအတွင်းဝင်ရဲ့မြင်းထင်းရဲ့နှမရဲ့ယောက်ျားဥတော်နော်ရဲ့နှစ်ဝမ်းခွဲမောင်ရဲ့ယောက်ဖရဲ့မရက်ပါတမီအကြီးပါဗျာဘလူးရဲ့စကားကိုဦးစင်းကရုတ်တရက်ကြောင်သွားပုံရတယ်မျက်မှောင်ကြုံပြီးအော်တကယ်အဆွေကြီးမျိုးကြီးတွေကိုနို့ဒကာနဲ့ဒေါ်လာကြီးကတင်ပါဗျာတပည့်တော်နဲ့ဒေါ်လာကြီးနဲ့ဆိုရင်တပည့်တော်ရဲ့ဘာကြီးရဲ့တမီအငယ်ဆုံးရဲ့ယောက်ျားရဲ့မြမရဲ့အိမ်စီရဲ့မိတွေးနဲ့ဒေါ်လာကြီးဟာရက်စွေရမျိုးအရင်ကြီးပါဗျာဟင်အမျိုးကတော်တော်နီးတာပဲဘလူးရဲ့စကားကိုဦးစင်းကရုတ်တရက်သဘောမပေါက်ပေမဲ့အလိုက်တင်ရေရွတ်တယ်ပြီးမှပြန်စင်းသားတယ်လို့နဲ့ခြေလန်းကိုရက်မျက်မှောင်ကိုကျုပ်ပြီးဒါနဲ့နေပါဦးဒကာနဲ့ကြောင်းအမဟာဘလူးကလည်းနှက်တယ်ဒီအတိုင်းဦးစင်းဆက်မီးနေရင်သူဆက်လိမ့်လို့ရတော့မှမဟုတ်မှန်းသိတာနဲ့စကားစာကိုမြန်မြန်ဖြတ်ပြီးဒီအိမ်ပါဖေကျောင်းအမဒေါ်လတ်ကြီးရဲ့အိမ်ဆိုတာဒီအိမ်ပါပဲဖေဆိုပြီးစကားလွှဲလိုက်တယ်ဆက်ပြောရင်ရှုပ်ကုန်ပါစို့လို့ဦးစင်းကလည်းဘလူးညွန်ပြရာအိမ်ကိုကြည့်ပြီးဘာမှဆက်မမီးတော့ပဲအော်အင်းအင်းဆိုပြီးအိမ်ထဲလန်ဝင်သွားတယ်ဦးစင်းကိုလည်းမြင်ရောဒေါ်လာကြီးဟာအိမ်ထဲကနေပြေးထွက်လာပြီအောင်မလီအရှင်ဖရားရေကြွားမှကြွားလာပါတော့မလားလို့အာရဝမ်းသာနှုတ်ဆက်တယ်ပြီးမှဦးစင်းအနောက်မှလက်အုပ်ကလေးချီပြီးမခိုးတရုတ်ကလေးယက်နေတဲ့ဘလူးလာဦးကိုတွေ့တော့အံ့အားသင့်သွားပြီးဟင်နင်းနင်းဘလူးကလည်းမှင်ကောင်းတယ်လဲဥကလေးချီပြီးရိုးရိုးကလေးယက်နေရင်းကနေဦးစင်းကိုမျက်စာပြစ်ပြလိုက်တယ်။ပြီးတော့အန်ကျိတ်ပြတယ်။တဘောကတော့ဦးစင်းစိတ်ဆိုးသွားမယ်မပြောနဲ့ပေါ့။ဦးစင်းကလည်းဒေါ်လာကြီးနဲ့ဘလူးကိုကြည့်ပြီးဟုတ်တယ်ကွယ်။ဒီတကားလေးလိုက်ဖို့လို့သာအမြန်ရောက်လာရတာ။လို့မဟုတ်ရင်ဘယ်အချိန်ကျမှရောက်မယ်မပြောတတ်ပါဘူး။ဦးစင်းကဘလူးဘက်ကဝင်ထောက်ခံပေးတယ်လို့ဖြစ်နေတာကြောင့်ဒေါ်လာကြီးလည်းဘာမှမပြောတာတော့ဘူး။ဒါနဲ့ဦးစင်းကိုအိမ်မော်ကြောက်ပါဖေးဆိုပြီးပင့်လိုက်ရတယ်။ဘလူးကလည်းနှက်တယ်။ဦးစင်းနောက်ကလက်ဥကလေးချီပြီးအိမ်မော်တက်လိုက်တယ်။အိမ်မော်လဲရောက်ရောဦးစင်းရဲ့ခြေရင်ခွေးကရက်ကလေးမှာဒူးလေးတုပ်ပြီးပုံနာဝစ်လေးဝစ်နေလိုက်တာတုပ်တုပ်တောင်မလုပ်ဘူး။ဒေါ်လာကြီးကလည်းဒါဘလူးတမင်လုံနေမှန်းသိတယ်။ဒါပေမဲ့တခါတလေမှကြွလာတဲ့ဦးစင်းညဉ့်ညံမှလည်းစိုးရာကြောင့်မပြောတာဘူးပေါ့။နောက်ပြီးသူဦးစင်းကိုပင့်ဖိတ်လိုက်တာကလည်းအကြောင်းရှိတယ်လေ။ဒီတယ်မဟုတ်လားဒေါ်လာကြီးတို့ကလည်းကိုယ်အတွက်မှမကြံ့ရင်ကွန်သွေးတောင်ဟာဟာထွေးတတ်တဲ့လူမျိုးမဟုတ်ဘူးဒါကြောင့်ဘာမှဆက်မပြောပဲငြိမ်နေလိုက်တယ်အိမ်ကျောင်းတကာမကြီးရဲ့အကြောင်းကိုလမ်းမှာဒီတငယ်ပြောပြလို့ဦးစင်အားလုံးသိပြီးပါပြီကွယ်ဦးစင်ရဲ့စကားကြောင့်ဒေါ်လာကြီးလန့်သွားတယ်ဘလူးလာဦးကိုကြည့်လိုက်တော့လေဝိနေရာကနေတုတ်တုတ်တောင်မလုပ်ဘူးသူမကောင်းကြောင်းတွေကိုဘလူးလာဦးတခုခုလှုပ်ကြံပြောထားပြီးဆိုတာသူအတတ်သိတယ်ဒါကြောင့်မျက်လုံးပြူမျက်စံပြူနဲ့သူဘာတွေပြောထားသလဲဖေ။အော်ဒကာမကြီးတို့ကဆွေကြီးမျိုးကြီးနန်းတွင်မျိုးရိုးတွေဆိုတာရယ်နဲ့ဒီကဒကာလေးနဲ့ဆွေမျိုးနီးစပ်တော်တဲ့အကြောင်းတွေကိုပါပဲ။ဒီတော့မှဒေါ်လာကြီးဘလူးကိုမျက်စောင်းထိုးကြည့်ပြီးတက်ပြင်းချနိုင်တယ်။သူ့စိတ်ထဲမှာဘလူးလာဦးကသူ့ငွေတို့ချေစားပြီးအတူအများကြီးယူတဲ့အကြောင်း။နောက်သူကစီနေတဲ့အကြောင်းစသည်ဖြင့်ပြောမယ်ထင်တာကူ။အခုအဲ့ဓာရီတခုမှမဟုတ်တဲ့အပြင်ဘလူးလာဦးကသူ့ကိုယ်တော်ဆွေကြီးမျိုးကြီးဆိုပြီးမြှောက်ပြောထားတယ်ဆိုတော့ဘလူးလာဦးကထင်သလောက်မစိုးပါဘူးဆိုပြီးကြေနှက်သွားတယ်။အဲ့ဒီချိန်မှာပဲဦးစင်းကဟဲ့တကားဒါနဲ့ခုနကတကားလေးပြောထားတဲ့ကျောင်းအမတို့နန်းတွင်းဘလူးဆင်းသက်လာတာနဲ့တကားတို့နဲ့ဘလူးဆွေမျိုးတော်ဆက်ခဲ့တဲ့အကြောင်းဦးစင်းသိမရှင်းလို့နောက်တစ်ခေါက်လောက်ထပ်ရှင်းပြပါဦး။ဘလူးကခက်တီတီပဲနန်းတွင်းပုံတော်တွေရှင်ဘရင်တွေကိုတင်လျှောက်တယ်လို့ဝိနေယာကနေလက်ကိုခက်ကြဲကြဲတင်မြှောက်လိုက်တယ်။နောက်ခေါင်းကိုခက်ဆောင်းဆောင်းလေးငုံပြီးမှန်ပါဖေ။ကျောင်းအမဒေါ်လာကြီးနဲ့နန်းတွင်းတော်ဆက်ပုံတပည့်တော်တို့နဲ့ဆွေမျိုးတော်ဆက်ပုံကကျောင်းအမဒေါ်လာကြီးဟာဆိုရင်နည်းနည်းရရမဟုတ်ပါဘူးဖေ။နန်းတွင်းအတွင်းဝင်ရဲ့မြင်းထင်းရဲ့နှမရဲ့ယောက်ျားရဲ့နှစ်ဝမ်းခွဲမောင်ရဲ့ယောက်ဖရဲ့မရက်ပါသမီးအကြီးဖြစ်ပြီးတပည့်တော်ရဲ့ဘာကြီးရဲ့အငယ်ဆုံးသမီးရဲ့ယောက်ျားရဲ့ညီမရဲ့အိမ်စီရဲ့မိတွေးနဲ့ဒေါ်လတ်ကြီးဟာရက်ဆွေရက်မျိုးအရင်ခောက်ခောက်ကြီးတွေပါဒါကြောင့်နန်းတွင်းနဲ့ဒေါ်လတ်ကြီးဒေါ်လတ်ကြီးနဲ့တပည့်တော်ဟာဘာမှမတော်ဆက်ဘူးထင်ရပေမဲ့တကယ်ကြာဘူးနာဝရက်ဆွေရက်မျိုးအရင်ခောက်ခောက်ကြီးပါဖေဟာဟေးဦးစင်းမျက်မှောင်ကျုပ်သွားတယ်ဒေါ်လတ်ကြီးဆိုတဲ့ချက်ထဲမျက်နာပြက်သွားတယ်ဘလူးကတော့မှင်ကောင်းတယ်အဲ့ဒီလိုတင်းလျှောက်ပြီးပုံနဲ့ဝဲ့ပြန်ဝင်နေတာတုတ်တုတ်မှမလုပ်ဘူးဒီလိုကျမ်းမြင်မှာမျက်နာအပ်ပြီးဝင်နေတာကလည်းသူ့အကြံနဲ့သူ
အိမ်ချမ်းပေါက်ကတဆင်းအိမ်အောက်မှာကြက်ပနာကောင်ရှိတယ်လဲဆိုတာချောင်းနေတာဥစဉ်ကတော့စဉ်းစားနေပုံရတယ်အတော်ကြာတဲ့အထိဘလူးရဲ့စကားကိုအပြေပေါ်ပုံမရဘူးဒါကြောင့်သူ့ဥပြင်းကိုခပ်ဖွားဖွားပို့တက်လိုက်ပြီဟဲ့ဒါနဲ့ဥစဉ်ရဲ့စကားမဆုံးခင်မှာပဲဒေါ်လာကြီးကဖုံဖုံဖေဟာစုံဖုံပေးဖို့အချိန်ကြာရောက်ပါပြီဖေဟာဆိုပြီးစကားဖြတ်လိုက်တယ်မဖြတ်လို့လည်းမဖြစ်ဘူးလေဘလူးကပေါက်ကရတွေရှောက်ပြောရင်သူ့ဘာဒုက္ခရောက်သွားမှာကိုဥစဉ်ကတော့မရိပ်မိပါဘူးဒါပေမဲ့သူ့စိတ်ထဲမှာတော့တိတ်ရှင်းသေးပုံမရဘူးအော်အေးအေးဆိုပြီးဥစဉ်စုံဖုံဖို့ပြင်တယ်ဘလူးလာဦးကလည်းအဲ့ဒီတော့မှကတုတ်ကရက်လေးထားပြီးဒေါ်လာကြီးကိုဝိုင်းကူတလူလူဘာလူလူနဲ့စွန်းတွေပါရီဝိုင်းပြင်ပေးတယ်ဒေါ်လာကြီးကတော့တိတ်ကြီးရတော့မဟုတ်ဘူးပေါ့ဦးစင်းမမြင်အောင်မျက်စောင်းထိုးလိုက်အန်ကျိတ်လိုက်နေပေါ့ဘလူးကတော့ဂယူးမဆိုင်ပါဘူးအားတက်တဲ့ယောဟန်မျိုးနဲ့တောင်ဟေးဟာဟေးဟာမြန်မြန်လှုပ်ပါဟာဟေးဟာဆိုပြီးညာတန်ပေးလို့စွန်းပွဲတောင်ဝိုင်းပြင်နေလိုက်သေးတယ်ဒီလိုနဲ့ဦးစင်းလည်းစွန်းဖုံရောဦးစင်းနာဘက်စစ်တုပ်လေးထိုင်ပြီးရက်တောင်လေးတစ်ချောင်းနဲ့ရက်ခတ်ပေးနေလိုက်တာဝမ်းလျှော်ပြီးတည်တဲ့မြောက်မသားလူမျက်လုံးလေးဆင်းပြီးတနာစရာကိုဖြည့်လို့ဒါလဲဘလူးလာဦးတမင်လုံနေမှန်းဒေါ်လာကြီးတည်တယ်။ဒါပေမဲ့ဦးစင်းရှိနေတော့ဘယ်ပြောသားမလဲ။ဦးစင်းမှလည်းစွန့်သာဖုံနေရတယ်။အခုနာကကိစ္စသူ့စိတ်ထဲမှာလိတ်ခဲတင်းတင်းဖြစ်နေတော့။ဒါကြောင့်စွန့်နေနေဖုံလိုက်ခေါင်းတငိမ့်ငိမ့်နဲ့စဉ်းစားလိုက်ဖြစ်နေတယ်။ခဏကြာတော့မနေနိုင်တော့လို့ထင်ပါတယ်။စွန့်ပွဲကိုလက်စာတတ်လိုက်ပြီးဒါနဲ့တကားဦးစင်းစကားဆားလိုက်တာနဲ့ဘလူးကလည်းနှက်တယ်။ဒါသူယောက်ျားမဲ့ကိစ္စဆိုတာလေဒါကြောင့်အလှမြန်မဲ့စကားကိုလမ်းကြောင်းလွှဲရင်သူလဲဝမ်းဝမ်းမဲ့အရေးကိုတွက်ပြီးတပည့်တော်လဲစားမှာပါဖေဟာဒါမျိုးမှမစားရင်ကျောင်းအမဒေါ်လာကြီးဘယ်စိတ်ကောင်းမှာမလဲဖေဟာကျောင်းအမဒေါ်လာကြီးဟာဒါမျိုးတိတ်စီစနာထက်တန်တာမို့သူ့အိမ်မှာထမင်းမစားရင်စိတ်ဆိုးလို့တောင်ဆုံးမှာမဟုတ်တော့ပါဘူးဖေဟာဆိုပြီးထမင်းဝိုင်းဝင်ထိုင်ပြီးရှိသမျှထမင်းတွေအားလုံးကိုပကံတစ်ခုထဲလောင်းထည့်လိုက်တယ်ပြီးတော့ပေပေနေနေကိုနေဖက်ပြီးကြိတ်တော်တာပဲဒေါ်လာကြီးနဲ့ဦးစင်းဆိုဘာဆက်ပြောရမှန်းတော့မသိတော့အောင်ဘလူးကိုကြောင်ကြီးကြည့်နေကြတယ်ဘလူးကတော့ခက်တီတီပဲဘသူကိုမှတော့လှဲ့မကြည့်ဘူးထမင်းကိုပဲကုံတုံနေတာတမဟုတ်ချင်းပြောင်းတဲ့လောက်ဖြစ်သွားတယ်ဒေါ်လာကြီးကတော့မျက်စိမျက်နှာကိုပြဲ့ကြရောပဲကြည့်ရတာသူ့အတွက်တောင်မကြံတော့ဘူးထင်တယ်ဘလူးလည်းထမင်းစားပြီးရောသူ့အရေးချေကိုကြည့်နေတဲ့ဦးစင်းကဒါနဲ့တကားဆိုပြီးစကားဆားလိုက်ပြန်နေဦးစင်းစကားဆားလိုက်တာနဲ့ဘလူးကလည်းသိတယ်ဒါဘာအကြောင်းပြောမယ်ဆိုတာလीဒါကြောင့်ဦးစင်းစကားမဆနိုင်အောင်ချက်ချင်းခွေးကြက်ကလေးမှာပစိတုပ်ထိုင်လိုက်ပြီးစိတ်ချပါဖုံဖုံဖေဟာတပည့်တော်ရွာထိတ်ရှိပြန်ပို့ပေးပါမယ်ဖေဟာဒီအတွက်တော့ဘာမှမပူပါနဲ့ဆိုပြီးစကားဆားကိုပိတ်လိုက်တော့ဦးစင်းမှလည်းအော်အင်းအင်းဆိုပြီးဘာဆက်ပြောရမှန်းမသိဖြစ်သွားတယ်နောက်စိတ်ပြက်သွားသလိုနဲ့တက်ပြင်းကိုချခေါင်းကိုခါရမ်းလိုက်ပြီကဲဒါဆိုဦးစင်းစကားမဆုံးပြီးဒေါ်လာကြီးကလည်းကမန်ကရန်လက်အုပ်ကလေးချပြီးဖုံဖုံဖေဟာဖုံဖုံပြန်ကြွားတော့မယ်ဆိုရင်တပည့်တော်မကိုဓက်ဓက်ဟဲ့တကားမဘယ်နဲ့ဦးစင်းစီကပြန်ပြီးအလူခံနေရတော့ဒါမျိုးကထိုက်တဲ့သူမှရတာကွအင်းလောဘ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 ကိုမတတ်နိုင်ကြသေးပဲကိုကွဦးစင်းရဲ့စကားကြောင့်ဒေါ်လာကြီးမျက်နာမဲထွက်သွားတယ်ဒီကြတဲ့ဘလူးကဘူးမတိဘာမတိနဲ့အိုးအကြီးရဲ့ဖုံဖုံကထိုက်တဲ့လူဆိုစွန့်ကျဲမှာပေါ့အခုဟာကအကြီးနဲ့မထိုက်တန်သေးလို့မစွန့်ကျဲတာဖြစ်မှာပေါ့ဓာတ်ကြီးလေးပါဆိုတာဆိုပြီးတိတယောင်တက်တယောင်ဝင်ပြောတော့ဒေါ်လာကြီးကစိတ်ဆိုးသွားပြီးဟဲ့တိနော်နင်ဘာမှမတိပဲဝင်မပြောစမ်းနဲ့အခုဟာကဓာတ်ကြီးလေးပါမဟုတ်ဘူးဟဲ့ဓက်ဓက်တော်စံတကမှပြောလီကဲလီပါလားကွယ်ကုသူကံတရားမပါပဲဒီလိုအနက်ကထိုက်တဲ့ကုသူဖြစ်ပစ္စည်းကိုလိုချင်လို့ဖြစ်မလားဦးစင်းရဲ့စကားကိုဘလူးလာဦးကဘူးမတိဘာမတိနဲ့ဟုတ်သားပဲအကြီးလေးကလည်းဦးစင်းကဓာတ်ချုပ်နေလားမှမသိရဆိုပြီးဝင်ပြောတာကြောင့်ဦးစင်းရောဒေါ်လာကြီးပါမျက်နာပြတ်သွားပြီဒေါ်တော်ပါကွယ်ကဲကဲဦးစင်းလည်းအချိန်မရတော့တာမို့ပြန်ကြတော့မယ်ကွယ်ဆိုပြီးဒေါ်လာကြီးခမရဦးစင်းကိုပြပြတလဲကြတော့ရှာတယ်ဦးစင်းလည်းအိမ်အောက်ရောက်ရောပါမဆိုင်ညာမဆိုင်ဝင်ရှုပ်တဲ့ဘလူးကိုအားရပါရပြောတော့မယ်ဟဲ့ဆိုပြီးလှဲ့ကြည့်လိုက်တော့ဟင်ဘလူးမရှိတော့ဘူးဘယ်ရှိတော့မရောဒေါ်လာကြီးဦးစင်းကိုကုန်းကြော့နေကလေးကဘလူးလာဦးကအိမ်အောက်ရောက်နေနေပြီနောက်ပြီးဝေးဝေးလည်းမတော်ဘူးဦးစင်းအနောက်တလန်အကွာလောက်ကနေလက်အုပ်ကလေးမခုတ်တရုတ်ကြည့်ပြီးကုန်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 းနဲ့လိုက်သွားတယ်သွားတာတော့ကောင်းကောင်းသွားတာမဟုတ်ဘူးဦးစင်းခြေလမ်းအတိုင်း
တလန်းလျှောက်လိုက်ဒေါ်လာကြီးကိုပြန်ကြည့်လိုက်ကြည့်ပြီးဇက်ပွဲတဲကမင်းသားကလေကာချခန်ဒီပြိသက်ကိုတက်တာပြသွားလိုက်နောက်ကိန်းနေရငွေတောင်ပြန်တယ်လူခြေပြားလေးတစ်ဖက်ထောက်ပြီးပြန်ပြလိုက်လောက်ကလေးပြန်ကြည့်လိုက်နဲ့လှုပ်ပြသွားတာဒေါ်လာကြီးမှာဆွိဆွိကိုခုံရောရွာလန်းတလျှောက်ခြေတစ်ဖက်နဲ့ဖုံတထောင်ထောင်ထအောင်ကန့်ထုတ်ရင်းဆောင်းကန်းဆောင်းကန်းလျှောက်လာတဲ့ဘလူးကိုကြည်ချင်းအားဖြင့်ဒီကောင်တခုခုရလာပြီဆိုတာလူတိုင်းသိတယ်။ဒါကအထူးဆန်တခုခုလှုပ်လာတိုင်းလှုပ်တတ်တဲ့အမှုရာဘူး။နောက်ပြီးသူ့ပဇောင်ထဲမှာလဲဘာငုံလာတယ်ရဲ့မသိဘူး။ပါထဖက်ပါဖောင်းထွက်နေတယ်။ဒါကြောင့်လဲရွာသားတွေကသူ့ကိုတန်အံ့တော်ကြီးကြတယ်။ဘလူးလာဦးကတော့ဘသူ့ကိုမှဂယုမဆိုင်တဲ့မျက်နှာဘေးနဲ့ဆောင်းငန်းဆောင်းငန်းလျှောက်လာနေတော့ဒေါ်လာကြီးတို့အိမ်ရှိကလည်းရောက်ရောသူ့ကိုဒေါ်လာထွက်နေတဲ့ဒေါ်လာကြီးကထွက်လာပြီ။ဟဲ့ဒီနာကြနေအပင်းတွေနင်းငံဆိုပြီးဂုံယူမနေနဲ့နေကိုနေဘာကောင်ထင့်နေလို့လဲဟဲ့ဒေါ်လာကြီးဒေါ်သာတကြီးစကားကြောင့်ဘလူးလာဦးတစ်ချက်ရက်တန်လိုက်တယ်ပြီးတော့ဒေါ်လာကြီးကိုစိမ့်စိမ့်ကြီးကြည့်ပြီးပါဇက်ထဲကတူငုံထားတဲ့အလုံးကိုလက်ဝါးပေါ်ထွေးချမလို့လှုပ်ပြတယ်နောက်မထွေးချတော့ပဲအရှိတ်ကူသာဆောင်းငန်းဆောင်းငန်းနဲ့ဖုံတထောင်ထောင်ထအောင်ကန့်ထုတ်ပြီးဆက်လျှောက်သွားတယ်ဒေါ်လာကြီးကတော့ဒေါ်သာတကြီးနဲ့သူ့ကိုကောတုံနေတော့ဘလူးလာဦးဓာတ်လုံးရပြီဘလူးလာဦးဓာတ်လုံးရပြီဆိုတဲ့တရင်မြင်းသားရွာကိုတမဟုတ်ချင်းကြက်ကြက်စုသွားစီတယ်။ဒေါ်လာကြီးအိမ်ကိုစွန်းစားကြွလာတဲ့အာဂန်တို့ဦးစင်းစီကရတာတဲ့။နောက်ပြီးသူရထားတဲ့ဓာတ်လုံးကနေနေရရဓာတ်လုံးမဟုတ်ဘူး။အဘယဒိဋ္ဌိအဟာရဒိဋ္ဌိအနုလုံပရိလုံဒိဋ္ဌိကာယဒိဋ္ဌိစားတဲ့ဒိဋ္ဌိမျိုးစုံပြီးတယ်။ပြီးမပြီးဓာတ်လုံးရထားတဲ့ဘလူးလာဦးကိုကြည့်လေ။သူအဟာရဒိဋ္ဌိပြီးနေပုံကထမ်းရည်သာအဝါတောက်ထားလို့ကတော့ထမင်းကိုစားစရာမလိုဘူးဆိုပါရောလားဒါတင်ပဲကမလဲရွာလေပိုင်းကမုတ်ဆိုးမှဒေါ်စောကြီးဓာတ်ချုပ်နေတုန်းကဆေးစရာဖိုးတာ ਉਹ တောင်ဈေးပေါင်းစုံနဲ့ကုပြီးမနိုင်တာနဲ့လက်လျှော့ထားရတဲ့အချိန်ဘလူးလာဦးကိုထန်းတော်တွေကနေသွားပင်ပြီးကုခိုင်းတော့အလွယ်ကလေးရဲ့ထန်းရည်နေကြော်တစ်ခွက်ကိုစားတကြုံပြစ်တယ်ဓာတ်လုံးကလေးတစ်ချက်စိန်ပြီးတိုက်လိုက်တာဒေါ်စောကြီးခမရဝမ်းသွားသလားလို့တော့မမေးပါနဲ့6ရက်လောက်ဇက်တိုက်ဝမ်းမရက်လို့အာကုန်ပြီးမျက်စီပါဝေသွားတယ်။သွားစရာဝမ်းမရှိတော့လို့ဥရီပါပြုတ်ကြလားမလားအောင်းမရတယ်။ဈေးစရာဖိုးတာဟုဆိုဝမ်းပြန်ရအောင်ရှိသမျှဝင်းပိတ်စည်းတွေတိုက်မရတဲ့အစုံအရွယ်တော်ဒင်းငါးပြားကူတော့ရှာခိုင်းနေပြီ။ဒါနဲ့ပဲဘလူးမမရနိုင်တဲ့အစုံဘလူးကိုထန်းတော်ရဲကသွားပြန်ပင်ခဲ့ရတယ်။ဘလူးရောက်လာတော့လေအလွယ်ကလေးရဲ့တွေ့ကြရဂွေတော့တမလက်ဖက်ကြောင်ရှာကျဟင်းကဇောင်းကမုတ်ကစရဲအသီးရွက်တွေကိုထူထောင်သုံးခွက်တစ်ခွက်တင်ယူဓာတ်လုံးကလေးစိန်ပြီးတိုက်ချလိုက်တာဝမ်းရရုံတင်မကပဲဒေါ်စောကြီးခမရ60ကျော်မှဝက်ချံတွေပါကန်ထွက်လာရလောက်အောင်ချုပ်ထွက်သွားတယ်နောက်ဆုံးရွာသားတွေကချုပ်သွားလေးလောက်ပဲလှုပ်ပေးပါဆိုတော့ဘလူးလာဦးကဈေးနှဖုံဖော်ပြီးဓာတ်လုံးလေးစိန်ပြီးလိုက်တာသူ့ဈေးတွေတောက်ပြီးဒေါ်စောကြီးခမရမျက်လုံးဝေလိုက်ဝက်ချံထွက်လိုက်ဖြစ်နေတာအခုချိန်ဒီဒါတင်မဲလားဆိုတော့ပေဟုတ်မရောဘလူးလာဦးပြောစကားအရဆိုရင်အိမ်မော်ကိုတကူးတက်အောင်တော့တကူးကိုဖမ်းမမိရင်တော့သူ့ချီယာကိုဓာတ်လုံးကလေးနဲ့အသက်အောင်ပြီးခုနှစ်ချက်တူလိုက်အဲ့ဒီတကူးခုနှစ်ရက်အတွင်းဥပ္ပစ္စေတကကံနဲ့သိရင်သိမသိရင်သူ့ဘာသာသူအိုသေးလိမ့်မယ်ကဲတရွာလုံးကိုဖိမ့်ဖိမ့်ကိုတုံရောဒါကြောင့်လဲဘလူးလာဦးရဲ့ဓာတ်လုံးကိုတရွာလုံးကစိတ်ဝင်စားနေကြတာအဲ့ဒီအထက်မှာဓာတ်လုံးကိုငန်းငတ်တဲ့လူချင်းနေတဲ့လူလေးယောက်ရှိတယ်အဲ့ဒီလူတွေကတကြီးဖိုးတင်ဘာတွေဆေးစရာဖိုးတာ ਉ ဒေါ်လာကြီးသူတို့လျှောက်ကတော့ဓာတ်လုံးကိုအလိုချင်ဆုံးပဲဒါကြောင့်လဲကိုနီးကိုဟန်နဲ့ဘလူးလာဦးစီကဓာတ်လုံးကိုမရရအောင်ကြိုးစားကြတယ်တကြီးဆိုရင်ကိုရင်ကျက်ဘူးထန်းတော်ကိုသွားဘလူးတောက်တဲ့ထန်းရည်ကျွေးတွေရှင်းပေးပြီးဘလူးလာဦးတောက်ထားတဲ့ထန်းရည်ကျွေးတွေကိုတူလာရှင်းပေးသွားကြောင်းဘလူးလာဦးမသိစီနဲ့လို့တကြီးပြောသွားကြောင်းအဲ့ဒီစကားကိုဘလူးလာဦးသိအောင်တစ်ဖက်လဲနဲ့ပြောပြီးပါပဆိုးတဲ့လက်ဆောင်ပေးပါမယ်ဆိုပြီးကိုရင်ကျက်ဘူးကိုစီယုံသွားသေးတယ်။တဘောကတော့ဘလူးလာဦးကိုသူမသိအောင်အနောက်ကပန်ပိုးနေတာတကြီးပေါ့။အဲဒေါ်လာကြီးကြတော့တမျိုး။ဘလူးလာဦးကိုတွေ့ရနဲ့အခေါ်အဝေါ်ပြောင်းမျက်နှာအမူအရာပါပြုံးချိုပြီးဟဲ့သားနေဘူးကြီးတဲ့လျှောက်သွားနေတာအပူတွေဖြင့်ရှက်ကုန်တော့မယ်။ပတ်စံရောရှိသေးရဲ့လား။မရှိရင်ယူသွားလေ။မုံဘိုးပေါ်ဆိုပြီးပတ်စံတမူမျိုးတကြက်မျိုးပက်ခနဲထုတ်ပြီးတော့တာပဲ။ဘလူးလာဦးကတော့မယူပါဘူးဗျ။ပတ်စံမလိုပါဘူးဆိုလိုက်တာနဲ့ပြပြတလဲနဲ့ကိုပဲယူသွားပါကွယ်။အခုမလိုလဲနောက်တော့လိုမှာပေါ့။ညနေကျရင်လဲသားလေးကြိုက်တဲ့ငရဲ့ဦးစီပြန်ဟင်းလေးချက်ပြီးတော့ပို့လိုက်မယ်နော်ဆိုပြီးပ
ပက်ဆန်လဲပြီးအိမ်ကိုလည်းစားကောင်းတော့ဖွယ်ချက်ဘူးနဲ့လုံနေတာလုံနေတာအဲဘာတွေးကြတော့တမျိုးသူကလူကြီးကိုဒါကြောင့်အိမ်နေရီနဲ့တိတ်ခါကလည်းထိန်းရသေးတာကိုဒါကြောင့်ဘလူးလာဦးသွားတဲ့နေရာတွေကိုသူနဲ့မဆုံဆုံအောင်သွားဆောင်ပြီးဟဲ့ကမင်းချီလန်းတွေပြက်နေပြီနော်လင်းလင်းမမနေစမ်းပါကွာငါမင်းကိုကောင်းစေချင်လို့ပြောတာပါနောက်ပြီးအိမ်ကိုလည်းလာခဲ့ဦးမင်းကိုပြေကြီးဆက်တဲ့တော့တင်ပေးချင်လို့ဆိုပြီးသူ့ဘက်ပောင်းစီယုံနေအဲ့ဒီထဲကမှစေးစရာဖိုးတော်ကတော့ကွာအကြဆုံးပဲသူခမရဘလူးနဲ့လည်းမခင်တကြီးနဲ့ဘာရီကိုလည်းကြောက်ရတော့ဘလူးလာဦးသွားရနောက်တခိုးချောင်းတလူပဲပုံရှုွယ်ယူနဲ့တစ်ပင်နောက်ွယ်ပြီးလိုက်ချောင်းနေရရှာတယ်သူတို့လေးယောက်လုံးဘလူးလာဦးကိုစီယုံမုံရင်မတူကြပါမယ်ရည်ရွယ်ချက်ကတော့အတူတူပဲဒါကဘလူးလာဦးစီကဓာတ်လုံးကိုရဖို့ဒီဓာတ်လုံးကိုရမှသူတို့ရဲ့ဩဇာပို့ပြီးကြီးမားမှာကိုသူတို့ကအဲ့ဒီလိုရောက်ရခံနေကြတာဘလူးလာဦးကတော့အေးအေးဆေးဆေးပဲတကြီးတိုက်တဲ့ထိုင်းကြီးကတော့ဒေါ်လာကြီးကျွေးတဲ့ထမင်းကောင်ဟင်းကောင်လွေလိုက်နဲ့စူလူဖြူလူဒါကလည်းရွာသားအလုံးကဘလူးလာဦးပဇက်ထဲမှာငုံထားတဲ့ဓာတ်လုံးတကူကြောင့်လို့ထင်ကြတယ်ဘလူးလာဦးကလည်းပဇောင်မှာငုံထားတဲ့ဓာတ်လုံးကိုရောင်လို့တော့ထုံမကြည့်ဘူးရန်သူမျိုး၄ပါးဟိုလေးယောက်ရန်ကိုရောက်လို့လာတော့မသိပါဘူးညအိတ်ရင်တော့အဲ့ဒီအလုံးကြီးငုံအိတ်တာဒီလိုနဲ့တနေ့တော့မြင်းသားရွာသားတွေအတွက်အထူးဆန်းတရင်တစ်ခုပေါ်လာတယ်။အဲ့ဒါကဘလူးလာဦးဓာတ်လုံးဗိုက်ထဲကျသွားပြီ။ဘလူးလာဦးထမ်းရည်တောင်းရင်နဲ့ဓာတ်လုံးမှမြို့မိသွားတာတဲ့။နောက်ပြီးတရင်တစ်ခုကလည်းတူတူတန်တန်ကနေကြဲကြဲပြန့်ပြန့်ပေါ်ထွက်လာတယ်။ဒါကဓာတ်လုံးဟာဘလူးဗိုက်ထဲကျသွားတဲ့အတွက်ပူအစွမ်းထွက်လာနိုင်တယ်။ရှင်အစ္စာဂေါနာတို့ကလည်းအဲ့ဒီလိုပဲ။အချင်းနဲ့မစင်မှားမိရဲ့မျက်လုံးတော့ထိုးပေါက်ခဲ့မိတယ်။မစင်တွင်ပြစ်ချလိုက်မှရွှေဖြစ်ငွေဖြစ်ဓာတ်လုံးဖြစ်ခဲ့တာအခုလည်းဓာတ်လုံးဟာဘလူးလာဦးဝမ်းပိုက်ထဲရောက်သွားတဲ့အတွက်ဘာပဲပြောပြောဟိုဟာနဲ့ထိပ်ပြီးဓာတ်တမျိုးပြောင်းသွားနိုင်နေစသည်ဖြင့်ပေါ့ဒီတရင်ကိုစိတ်ဝင်စားဆုံးကတော့ဟိုလေးယောက်ပဲအဲ့ဒီတရင်တွေကြောင့်သူတို့လေးယောက်လုံးဓာတ်လုံးကိုပို့ပြီးငန်းငန်းတဲဖြစ်လာတယ်ဒါကြောင့်ဘုံကြီးကြောင့်ကအုံမောင်းခောက်တဲ့ကြားရတယ်နှင်းကတော့မကွဲသေးဘူးဘလူးတို့အိမ်ချန်စီယိုနာလက်ခနဲ့လှမ်းကိုက်လိုက်တဲ့အရေးတခုပတ်ပေါင်းစာတလူလူနဲ့တကြီးကုတ်ချောင်းချောင်းနဲ့ဘလူးတို့ချန်စီယိုကိုကြော်ပြီးဘလူးတို့အိမ်ဘက်လှမ်းချောင်းလိုက်တယ်။ဘာတမ်းမှမကြားရတော့မှဘလူးတို့အိမ်ရှိထိန်ဝင်ကြီးနာကိုယွန်းပစ်ပြီးဝင်လိုက်တယ်။လှုပ်ရှားပုံကပြီးရတယ်။သူ့ဝါဒုတ်ဒုတ်ခန္ဓာကိုယ်ကြီးနဲ့တောင်မလိုက်ဘူး။လက်ခနဲ့လက်ခနဲ့နေရ။ထိန်ဝင်ကြီးအောက်ရောက်တော့ကိုမာကတ်နေတဲ့ဖုံတွေကိုအတန်မထွက်အောင်ခါပြီးထိန်မင်းကြီးကိုတောက်တဲ့ကတ်တယ်လို့ကတ်ပြီးဘလူးတို့အိမ်ကိုမတိမသာချောင်းကြည့်လိုက်တယ်။အဲ့ဒီအချိန်မှာပဲထိန်မင်းဘောကချွတ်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 အတန်ကိုကြားလို့မော့ကြည့်လိုက်တော့ဘာတွေ?တကြီးရဲ့အပေါ်တက်တဲ့ထိန်မင်းရဲ့အကိုင်းတစ်ခုကနေဘလူးတို့အိမ်ဘက်နီးတဲ့နီးအောင်မိချောင်းတက်တဲကြီးမကြီးတက်နေတဲ့ဘာတွေ?ဘာတွေကိုမြင်တော့တကြီးစိတ်ဆိုးသွားတယ်။ဒါပေမဲ့အတန်လဲကြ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 ဲမထွက်ရဲတာနဲ့အန်ကျိတ်ပြီ။ဘာတွေ?ဘာလုပ်နေရလဲဗျ?ထိန်မင်းဘောတက်ပြီးလူကြီးကလူကြီးလိုအိမ်မှာအေးအေးဆေးဆေးပြန်နေစမ်းမှာသူစကားကိုဘာရီးကလည်းအားကြမခံအန်ကျိတ်တန်ကြီးနဲ့ဟဲ့ကစကားမရှိနဲ့မင်းဒီအိမ်နာကတ်လာကလေးကငါမြင်နေငါကညကလေးကရောက်နေတာကွာပြန်ချင်းပြန်မင်းရင်ပြန်စမ်းမှာအနောက်မှာပေါက်တဲ့ရွှေကြပင်ကအရင်မဝင့်ကျင်မာနဲ့ဆိုပြီးမိချောင်းတက်နဲ့ဘလူးတို့အိမ်ဘက်ဆက်တူသွားတယ်ဘာရီးရဲ့အပြုတ်မှုကြောင့်တကြီးကပိုးစိတ်ဆိုးသွားပြီးဟာဘာရီးဘယ်နဲ့လောက်တာတော့ဟိုကောင်တိတိတကြီးရဲ့စကားမဆုံးခင်ဘလူးတို့အိမ်တကဖျက်ခနဲပွင့်လာတယ်။ဒါကြောင့်နှစ်ယောက်လုံးပြန်ပြီးငြိမ်နေလိုက်ကြတယ်။တယောက်ကိုတယောက်တော့အလင်မပေးဘူး။အတော်ကြာမှအိမ်ထဲကနေဘလူးကအိမ်မုံဆုံးွားနဲ့လုံကြီးလေးခြုံပြီးထွက်လာတယ်။အိမ်ရှိလဲရောက်ရောသူ့ဘိုက်ကိုဟိုဆန်းဒီဆန်းလှုပ်တယ်။တေးကြပြီ။ဘလူးလာဦးသူ့ဘိုက်ထဲကျသွားတဲ့ဓာတ်လုံးကိုဆန်းနေတယ်။နောက်မျက်နှာကိုရှုံမဲ့ပြီးဟိုကြည့်ဒီကြီးနဲ့သူ့အိမ်အနောက်ဖက်လဲဝင်းကိုဘိုက်ကလေးနှိပ်ပြီးတုတ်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 နဲ့ထွက်သွားတယ်။အဲ့ဒီအဖြစ်ကိုလည်းမြင်ရောဘာရွေးထိန်မင်းအကိုင်းမော်ကနေဖျက်ခနဲခုန်ချလာတယ်။လှတယ်။အတန်းတော်မထွက်ဘူး။အသက်80ကျော်လို့ပြောရင်ယုံမာတော့မဟုတ်ဘူး။တကြီးကလည်းအားကြမခံထိန်မင်းကြီးကနေတပတ်ကျွန်းပြစ်ထွက်တယ်။ဖျက်ခနဲနေတာပဲ။သူ့ကိုယ်လုံးကြီးနဲ့ထင်းတော်မထင်ရဘူး။နှစ်ယောက်သာပခုံးချင်းလဲရှင်မိရောတယောက်ကိုတယောက်အရှိအကျော်မပြီးပဲဆွဲလိုက်တွန်းလိုက်နဲ့ဘလူးသွားရနောက်ကုတ်ချောင်းကုတ်ချောင်းနဲ့လိုက်သွားတယ်။ဒါပေမဲ့သူတို့နောက်ကနေမိချောင်းတက်နဲ့တက်လိုက်လာတဲ့လူတယောက်ကိုတော့သူတို့တတိမထားမိလိုက်ဘူးအဲ့ဒီလူက
နေမုံတွေပိမ့်ပိတ်အောင်ဖုံးလွှမ်းနေတော့ဘလူးအရေးကပေါ်လိုက်ပြောက်လိုက်ပဲသူတို့လည်းတယောက်နဲ့တယောက်အလင်မပေးပဲဘလူးနောက်ကိုမျက်ခြေအပြတ်မခံပဲလိုက်သွားကြတယ်ရွာရဲ့လေခွင်းအလေလောက်မှရှိတဲ့ထဏောင်းမင်းကြီးရောက်လဲရောက်ရောဘလူးအရှိဆက်မသွားတော့ပဲဘေးဘီဝေးကြည့်လိုက်တယ်တကြီးနဲ့ဘာရီကလည်းလှင်နေဖက်ခနဲလှိမ်ပြီးကစင်းရိုးမှမှောက်ပြီးဝင့်နေလိုက်ကြတယ်အနောက်ကမိချောင်းတက်သမားကတော့မိချောင်းတက်ဆက်တန်နေရောဘလူးသူတို့ဘက်ဝေးကြည့်လိုက်သေးတယ်ဘာမှလှုပ်ရှားတဲ့မကြရတဲ့အစုံလုံကြီးကလေးခြုံပြီးစောင့်ကြောင့်ထန်လိုက်တယ်။အီယာလူအော်တန်ကြရတယ်။ရစ်ဆိုတဲ့အာမေဒိတ်တန်ထတ်ကြရတယ်။အဲ့ဒီအတန်တွေကြောင့်တကြီးနဲ့ဘာရီတောင်လက်သီးနှစ်ဖက်ကြစ်ကြစ်ပအောင်ဆုပ်မျက်နှာကိုရှုံမဲ့ပြီးဟုတ်ပြီကွညှစ်ထား။ဟုတ်ပြီအောင်မြင်တော့မယ်စသည်ဖြင့်သူတို့ဖြစ်ချင်နေတဲ့အတိုင်းလေးတန်ကလေးနဲ့ဂျုံသွားကြတယ်။အတန်လည်းကြဲကြဲမထွက်ရဲဘူး။ဘလူးကြားသွားရင်အင်းအင်းလန့်သွားမှဆိုလို့အတော်ကြာမှဘလူးစီကဟူကနေတက်ပြင်းချတန်ကြာရတယ်။နောက်သူ့အောက်ကိုသူငုံကြည့်ပြီးအံ့ဩတယ်လို့ဟန့်မျိုးနဲ့အောင်မီကွာအောင်မီလို့ဂျုံသွားပြီးထကပါလေရော။ဘလူးထကတာလဲမြင်ရောတကြီးနဲ့ဘာတွေမနေနိုင်တော့ဘူး။ကစင်းရိုးမှာပုံးနေရကနေထပြီးဘာအောင်တာလဲကွာဆိုပြီးអော်လိုက်တယ်။တကြီးနဲ့ဘာတွေကိုတပြိုင်တည်းမြင်လိုက်ရတော့ဘလူးလန့်သွားတယ်။ပြီးတော့လှဲ့အောင်မကြည့်တော့ပဲရွာမြောက်ဘက်ကိုဖနှောင်းနဲ့တင်မှာတသားတည်းကြောင့်တုတ်ချီတင်ထွက်ပြေးပါလေရောဘလူးပြေးသွားတာလည်းမြင်ရောမိချောင်းတက်နဲ့တက်လိုက်လာတဲ့တရားရုပ်ကြီးထပြီးဘလူးခုနကညှက်ထားတဲ့အပုံစီကိုထပြေးတယ်။ဘာရီကလည်းလင့်နေ။အဲ့ဒီလူသူနာလဲရောက်ရောဖက်ခနဲ့ခြေကလေးဖန်ကော်လိုက်တယ်။ဟိုလူကဟတ်ထိုးဟတ်ထိုးနဲ့ကစင်းရိုးပေါ်ဝန်းကနေလဲကြသွားတယ်။ကြည့်လိုက်တော့စေးစရာဖိုးတာဟုတ်။ကစင်းရိုးပေါ်ခေါင်းဆောင်ပြီးသတိမေ့နေတယ်။တကြီးကလည်းရလာတဲ့အခွင့်အရေးကိုလက်လွတ်မခံဘူး။ဘာရီကိုစက်ကနေဆောင်တွန်းပြီးထဏောင်းပင်အောင်ပြေးဖို့လုပ်တယ်။ဘာရီကလည်းသိတယ်။တကြီးသားမျိုးလုံးမယ်ဆိုတာလေ။ကိုယ်လက်ကနေယူပြီးတကြီးလက်ကိုဖမ်းဆွဲထားတယ်။နောက်ဘန်တို့ပန်းရှိနီးနဲ့စက်ကနေလက်လိန်ချိုးလိုက်ပြီးအနောက်ကိုဆွဲပြစ်ထုတ်လိုက်တယ်။နောက်ထဏောင်းပင်အောင်ကိုပြေးသွားတယ်။ဒီလောက်နဲ့တော့ဘယ်လွယ်မလို့။ဟိုကလည်းရွှေစလေရတကြီးပဲ။အနောက်ကပြေးလိုက်ပြီးဘာရီလက်ကိုဖက်ကနေလမ်းဆွဲလိုက်တယ်။ဘာရီကလင်းနေအလိုက်တဲ့မဲ့လက်နှစ်ဖက်ကိုအနောက်ပြစ်ပေးလိုက်တော့တကြီးလက်ထဲဘာရီအင်ကြီးပဲကျွတ်ပါသွားတယ်။ဘာရီကအလင်းအမြန်ပဲဘလူးရဲ့အပုံထဲကအလုံးကိုပြေးကောက်တယ်။ဖြည့်ချင်တော့ထန်းရီဝမ်းဆိုတော့ချော်ပြီးသူ့လက်ထဲရောက်ပြီးသားအလုံးဖုတ်ခနဲ့မြေကြီးပေါ်ပြန်ပြုတ်ကျသွားတယ်။အချိန်ကြီးနေတဲ့တကြီးကဒိုင်ပင်ထိုးပြီးပြေးဖန်တယ်။ဘာရီကအလုံးကိုခြေထောက်နဲ့အသာကလေးတော်လိုက်တယ်။တကြီးလက်နဲ့ဓာတ်လုံးနည်းနည်းကလေးလွှဲသွားတယ်။ဘာရီကဂျွန်းတစ်ဖက်ပြစ်ပြီးဓာတ်လုံးကိုကောက်လိုက်တယ်။ရပြီကွာဓာတ်လုံးငါရပြီ။အဲ့ဒီလိုကျိန်ဝါယုံမဲရှိသေးတယ်။ဘာရီစီဥတီပြီးလွှာကနေလွှာကနေပြေးလာတဲ့လူတယောက်။သပင်ဖိုးယူဖာယာကြီးနဲ့ဒေါ်လာကြီး။ဒေါ်လာကြီးလည်းမြင်ရောဘာရီဓာတ်လုံးကိုလုံကြီးကြတဲ့လှမ်းဖွဲ့လိုက်တယ်။ဒါပေမဲ့ဒေါ်လာကြီးရဲ့ဥတီချက်ကတော့ပြောင်းမသွားဘူး။ဟိုက်ရဆိုပြီးညာတန်ပေးလို့လွှာကနေဘာရီခါပေါ်ခွစီပြီးဘာရီလုံကြီးရဲ့အဖွက်ထားတဲ့ဓာတ်လုံးကိုသူ့ကြောဘက်ကနေကြော်ပြီးလှန့်နိုင်လိုက်တယ်ဆိုရင်ပဲအောက်မလေးတေးတေးပါပြီဘာရီရဲ့အော်တန်ကိုကြားရတယ်ဒါပေမဲ့ဒေါ်လက်ကြီးကမလွတ်ဘူးရပြီဟေကြုတ်ရပြီဆိုပြီးအော်တယ်ဒါနဲ့ဘာရီလည်းမနေနိုင်တော့ပဲအာဟေးအဖွားကြီးနေညစ်ထားတာဓာတ်လုံးမဟုတ်ဘူးငါအာတေးပါပြီဟင်းအော်တန်နဲ့အတူဘာရီခွေကနေလဲကြသွားတယ်အဲဒီရောမှဓာတ်လုံးကမြေကြီးပေါ်ဖုတ်ခနဲပြုတ်ကြလာတယ်ဒီအခွင့်အရေးကိုစောင့်နေတဲ့တကြီးကလက်နဲ့ကောက်နေရင်မသေးကြမှာဆိုလို့ဗဇက်နဲ့ဖက်ခနဲ့ဆိုလှန့်ဟန်လိုက်တယ်။ကွက်တီပဲမိတယ်။ကဲဓာတ်လုံးကျုပ်ရသွားပြီ။တကြီးဗဇက်ထဲဓာတ်လုံးရောက်သွားပြီဆိုတော့ကြံတဲ့လူအားလုံးဘာမှမတတ်နိုင်တော့။တကြီးကလည်းလဲတယ်။ဓာတ်လုံးသူ့ဗဇက်ထဲရောက်ကလေးကဓာတ်လုံးမှာကတ်နေတဲ့ဖုန်တွေသဲတွေကားစားအားလုံးကိုရှာချမ်းကြီးနဲ့တတ်ပြီးမြိုချတယ်။ထွေးထုံနေရင်မသေးကြမှာဆိုလို့ဟုတ်တယ်လေ။ဖုန်တွေအမိုက်တွေထွေးထုတ်လိုက်တာနဲ့ဓာတ်လုံးမှာထွက်သွားမှဖြင့်တကြီးပါဇက်တဲ့ဓာတ်လုံးရောက်သွားပြီဆိုတဲ့တဲ့ရင်ကမြင်းသားရွာကိုတက်မဟုတ်ချင်းပြန့်နှံ့စေတယ်။အဲဒီနေကစပြီးတကြီးမျက်နှာကလည်းတနေ့တခြားရွှေရောင်ဝင်းဝင်းလာတယ်လို့လူတွေကပြောကြတယ်။ဓာတ်လုံးတကူဖြစ်လိမ့်မယ်ဟုထင်ကြတယ်။အဟုတ်လေသူ့မျက်နှာအဝါရောင်တန်းလာတယ်။နောက်ပြီးအိန္ဒြေလည်းပူရလာတယ်။တစ်ချိန်လုံးပရိစိတ်တရားထိုင်နေတရားအကြောင်းပဲပြောတော့တယ်ဆိုပဲ။တချို့ကလည်းတကြီးထွက်ရတောင်ပေါက်နိုင်တယ်လို့ဆိုကြတယ်။ဒါကလည်းဓာတ်လုံးတကူပဲဖြစ်မယ်။တကြီးကလည်းတကြီးပဲ။ငုံထားတဲ့ဓာတ်လုံးကိုသူ့မိမဒေါ်စောကြီးနဲ့
သူ့သမီးခင်မုံကူတော်ထုတ်မပြဘူးအပြင်လေထီရင်ဓာတ်လုံးတကူယော့သွားမှဆိုလို့တဲ့တချို့ကလည်းဓာတ်လုံးကိုအဲ့ဒီလိုယူသည်လို့အကျိုးခံစားရတာတဲ့ဘသူတွေဘာပဲပြောပြောဓာတ်လုံးအကြောင်းတလုံးမှမဟတာကတော့အရင်ဓာတ်လုံးပိုင်ရှင်ဘလူးလာဦးပေါ့သူကတော့အေးအေးဆေးဆေးပဲတကြီးသူ့အတွက်ပေးထားတဲ့ထိုင်းရီဘိုးတွေနဲ့နေပြီးညာမီတောင်းနေလိုက်တာတောင်းချကိုဆိုင်ရောတကြီးကလည်းဘလူးလာဦးကိုသူ့ကျေးဇူးရှင်များမှတ်လို့လားတော့မသိပါဘူးဘလူးတောက်တဲ့မြတ်ထိုင်းရီကျွေးတွေဒိုင်ခံရှင်းပေးနေရောဒီလိုနဲ့သူ့ဘာသာသူငြိမ်နေတဲ့ဓာတ်လုံးတရင်ကပြန်လဲလှုပ်ခတ်စီတဲ့အကြောင်းအရာတစ်ခုပေါ်လာတယ်အဲ့ဒါကဘလူးလာဦးကိုဓာတ်လုံးပေးသွားတဲ့အာဂန်ူဦးစင်ရွာဦးเจ้าမှရောက်နေတဲ့အဲ့ဒီတရင်လဲကြာရောတကြီးကကမန်းကရမ်းပဲရွာထိတ်เจ้าကိုဥကောင်သွားတယ်မသွားလို့မဖြစ်ဘူးလေတော်လာကြီးတို့ဘလူးလာဦးတို့အရင်ရောက်သွားပြီးဦးစင်းကိုသူ့ဓာတ်လုံးကိုအနိုင်ကျင့်ပြီးယူသွားပါတယ်ဆိုပြီးရှောက်ရင်မခက်လားနောက်ပြီးဘာရီတို့ဖိုးသားတို့ရန်ကလည်းရှိသေးတယ်ရွာဦးเจ้าလဲရောက်ရောเจ้าထန်ဆရာတော်နဲ့စကားလက်ဆုံးကြနေတဲ့အာဃာစုဦးစင်းတို့ကိုရှင်ခိုးဥခိုင်းလိုက်တယ်တကြီးကိုမြင်တော့ဆရာတော်ကပါအံ့အားတင်သွားပြီဟဲ့မောင်ဖိုးထင်ဘာကိစ္စအကြောင်းများရှိလို့လဲကွဆိုင်းမစင်ဘုံမစင်နဲ့ကျောင်းထိုင်ဆရာတော်ကြီးအမေကိုတကြီးကတင်းမဖေဟာအကြောင်းကိစ္စကတော့ဟောဒီအာဂန်ူဦးစင်းနဲ့တွေ့လို့ခြင်းသာဖြစ်ပါတယ်ဖေဟာဘာအကြောင်းများရှိလို့ဦးစင်းကိုတွေ့ခြင်းရတာရုံးတခါရဲ့တင်းမဖေဟာတပည့်တော်ဒီရွာကတကြီးပါဖေဟာဩအဲ့ဒါဟိုလေဦးစင်းဟိုတခါဒီရွာကိုခဏလာတော့ကလူတယောက်ကိုဓာတ်လုံးပေးခဲ့တယ်မဟုတ်လားဖေဟာဟေးတကြီးစကားကြောင့်အာဂါနူဦးစင်းမျက်လုံးပြူသွားတယ်။နောက်ပြီးဦးစင်းဘသူ့ကူမှဓာတ်လုံးမပေးခဲ့ပါဘူးကွ။ဟင်။ဦးစင်းရဲ့စကားကိုတကြီးကအံ့အားတင်သွားတယ်။ပြီးတော့မချင်မရဲနဲ့တကယ်မပေးခဲ့ဘူးလားဖေဟာ။ဟုတ်လေ။ဦးစင်းမေ့နေလို့လည်းဖြစ်နေပါဦးမယ်ဖေဟာ။အဲ့ဒီဓာတ်လုံးကဦးစင်းပေးခဲ့တယ်ဆိုလို့တပည့်တော်ပါဇက်ထဲငုံထားပါတယ်ဖေဟာ။ဟေး။ဘယ်နဲ့မေ့ရမလို့တလုံးကသူများပေးဖို့မပြောနဲ့ဥစင်းမှတော့မရှိဘူးကွ။ဗျာမှန်တကာရထားတဲ့တလုံးဥစင်းရဲ့စကားကိုတကြီးကတွန့်ဆုတ်တွန့်ဆုတ်ဖြစ်နေတယ်။သူ့စိတ်ထဲမှာတလုံးကိုဘသူ့ကိုမှမပြချင်ဘူးဖြစ်နေပုံရတယ်။ဟဲ့ဖိုးတင်ပြလိုက်လေ။ကျောင်းထိုင်ဆရာတော်ကပါဝင်ပြောတော့တကြီးဘာမှမပြောတာတော့ပဲ။တင်မဖះဆိုပြီးပါဇက်ထဲကအလုံးကိုထုတ်ပြလိုက်တယ်။ဥစင်းကအဲ့ဒီအလုံးကိုအသေးစားကြည့်ပြီးဟဲ့ဒါဘယ်နဲ့တလုံးရမှာလဲ။ဒါဂေါ်ဒီလုံးကိုမီးဖုတ်ထားတာကြီးကွဗျာတကြီးမျက်လုံးစုံပြူးကျဲသွားတယ်ပြီးတော့မယုံကျင်သေးတယ်လို့ ਨੇ ဟုတ်ဟုတ်ရဲ့လားဖေဟာဟာဟုတ်တာဗောတခါရဲ့ဒါမှဂေါ်ဒီလုံးမီးဖုတ်ထားတာအစ်စ်လို့လဲဆိုလိုက်ရောတကြီးမျက်လုံးကလဲကလဲနဲ့ဖြစ်သွားပြီးဗဇက်ကြီးကလည်းဂေါ်ဒီလုံးမီးဖုတ်ဂေါ်ဒီလုံးမီးဖုတ်ကြီးဗဇက်ကတို့တို့ယူပြီးဘုံကြီးเจ้าမော်ကဝုန်းကနေခုန်ချလိုက်တယ်နောက်တွေ့တဲ့လူကိုဘလူဘယ်မှာလဲဘလူတွေ့ရင်တော့လားကွာဂေါ်လီမီးဖုတ်ကွာဆိုပြီးရွာဘက်တုတ်ချေတင်သွားပါလေရောသူ့မျက်နှာကြီးကလည်းဓာတ်လုံးတကူကြောင့်ထင်မှာရဲချိတ်လူသူ့ဘုံကဘလူကိုမတွေ့တွေ့အောင်ရှာမဲ့ပေါ့အော်နောက်ဆက်တွဲသတင်းတစ်ခုပြောရအောင်မယ်ဘလူမှာအသေးအောင်အသက်ဝါရှိတဲ့ဒါကြောင့်ဟိုဂေါ်လီလုံးမီးဖုတ်ကြီးငုံထားတော့ကတကြီးမျက်နှာဝင်းတယ်လာတာကာလာအဲ့ဒီအဖြစ်ပြက်မြင်သာရွာရောက်လာတာဒူဆန်နေနောက်ပြီးအဲ့ဒီအဖြစ်ပြက်ကိုယူလာတာကလည်းမြင်သာရွာကလူမဟုတ်ဘူးအဲ့ဒီလူကဘယ်နဲ့သားလဲဆိုတာလည်းဘယ်သူမှမသိကြဘူးသူ့နာမည်ကကျွတ်တူဒါပေမဲ့သူ့ကိုယ်သူတခင်ဆရာကျွတ်တူတဲ့ဖြင်တိုက်ပုံနဲ့လွယ်အိတ်ခတ်ကြီးကြီးတစ်လုံးပါသေးတယ်သဘင်ပုံစံကဥစဖုတ်ပဲဒါပေမဲ့သူပြောတာကတော့ဘူကြီးတဲ့သူရောက်လာတာကကိုရင်ကြက်ပူထန်းတော်ကူတွေ့တာကဘလူတို့အုပ်စုနဲ့ကဲကွဲပြက်ရောထန်းတော်မှာသူတို့ဘာတွေပြောကြတယ်တော့မသိပါဘူးဒါပေမဲ့အဲ့ဒီလူနဲ့တွေ့ပြီးတော့ဘလူလာဦးတို့အုပ်စုတက်ကြွလာတာတော့အမှန်ပဲနောက်အဲ့ဒီလူကိုသူတွေပဲဥဆောင်ပြီးတကြီးအိမ်ကိုခေါ်လာကြတယ်အဲ့ဒီလူကလည်းတကြီးအိမ်ရောက်ရောတရွာလုံးတစ်ခါမှမကြားဘူးတဲ့ဇာတ်ရီကြားရတော့တာပဲမောင်းတဲ့အကြောင်းရွာသားအလုံးတကြီးအိမ်ကိုစုယုံရောက်ရှိလာကြတယ်ပါအရေးကြောင့်ရှိရဲဆိုတာသိလို့ရလို့တော့မဟုတ်ပါဘူး။ဒါပေမဲ့မောင်းတန်ကြရင်ရွာရှိလူအားလုံးတကြီးအိမ်မှာစုယုံရမယ်လေ။ဒါကတကြီးချမှတ်ထားတဲ့အစည်းကံ။တကြီးအိမ်ရှိမှာအရင်ရောက်နေနေရကတကြီးဦးစဖုံးနဲ့ဟိုလူ။နောက်သူတို့အနောက်မှာတာဝန်ဆိုတဲ့စကလုံးကိုပိစအနီမှာထုံးအဖြူနဲ့ရေးထားပြီး
လက်မောင်းရင်မှာပတ်ထားတဲ့ဘလူးလာဦးမမတ်ကြီးရက်ပြီးလက်ပိုက်ထားတယ်သူ့ကိုဘာလုပ်တာလဲမေးတော့တခွန်းနဲ့ပြန်ဖြေတယ်တာဝင်ဟာတာဝင်ပဲတဲ့နောက်ထပ်ဘာမှဆက်မေးလို့မရဘူးသူနဲ့ထိုင်းရီတောက်ဖက်မောင်ကောင်းတို့ငပိန်တို့ကတော့စကားဟာဟာမပြောတော့ဘူးရွာသားအားလုံးလဲစုံရောဥစပုံးနဲ့လူကထပြီကျုံနာမဲတခင်ဆရာကြွတ်တိုးပါကျုပ်ကအောက်မြမာပြီးရန်ကုန်မြို့ကလာခဲ့တာပါဟဲအဲ့ဒီဘက်မှာလူရှိသေးတယ်အဲ့ဒီလူရဲ့စကားမဆုံးခင်ဒေါ်မြင့်ကတန်အတော်ကြီးဝင်မိတယ်ဟုတ်တယ်လीသူတို့တွေရဲ့စိတ်ထဲမှာမြင်းသားရွာမြင်းကြက်ရွာဆလဲဝင်ရွာကြဝင်းကြီးရွာပိုးတောင်သူရွာလက်မှုတန်းရွာစသည်ဖြင့်လောက်လူရှိမှန်းတည်ကြတာနောက်ပြီးကြဝင်းကြီးရွာကိုလည်းလူဦးရေများလို့မြို့ဆိုပြီးတညီတညွတ်ထဲတတ်မှတ်ထားကြတာဒါကြောင့်မျိုးကလာတာဆိုကြာခွင်းကြီးကလာတယ်မှန်နေကြတာအခုတော့ရန်ကုန်ကလာတာဆိုတော့အံအားသင့်နေကြတာပေါ့ဟုတ်ပါတယ်ရန်ကုန်ဆိုတာမျိုးပါလူတွေအများကြီးရှိပါတယ်အဲ့ဒီလူရဲ့စကားကိုနတ်ကတော်ဒေါ်မြိုင်ကဟုတ်မှလဲလှုပ်ပအောင်တရွာသားရင်လူတွေမဟုတ်ဘဲကြက်တွေလည်းဖြစ်နေပါအောင်မယ်ဆိုပြီးဝင်ပြောတယ်ဒါ့ကိုဒေါ်မြိုင်နဲ့မတည့်တဲ့ဒေါ်တင်ကြီးက"အိုးကြီးလူပါဆိုမှဘယ်နဲ့ကြက်ဖြစ်ရမှာရော"ဆိုပြီးဝင်ခလူတယ်ဒေါ်မြိုင်ကလည်းဒါမျိုးခံတတ်တဲ့လူမဟုတ်တော့ခါးကိုထောက်ပြီးဟဲ့ကောင်မအဲ့ဓာရီကကြက်တွေမဟုတ်လို့နင့်ယောက်ျားတွေလားဆိုပြီးပြန်ရန်တွေ့တယ်။ဒေါ်တင်အေးကလည်းခေသူမမဟုတ်ပဲချက်ချင်းထမိန်ကိုခက်မြင့်မြင့်စွဲကျင်လိုက်ပြီးအောင်မလူမရလို့နတ်နဲ့အိမ်တော်ပြုတ်ထားတဲ့ကောင်မကများအဲ့ဓာအားလုံးငါယောက်ျားတွေဆိုနတ်တွေအားလုံးကနင့်လင်တွေပေါ့ဟဲ့ဟဲ့ငါကိုတော်လေးတပါးတည်းနဲ့အိမ်တော်ပြုတ်ထားတာနင်တို့အခြေအနေကတိတ်မကောင်းဘူးဒါကြောင့်ဟိုလူကပဲဝင်တောင်းပန်ပြီးတော်ကြပါတော့ကျွန်တော်ဆက်ပြောပြရစီရွာသားအလုံးပြန်ငြိမ်သွားတယ်ဒီရောမှဟိုလူခုနကပြောလက်စာစကားကိုပြန်ဆက်လိုက်တယ်အဲ့ဒီလူကြက်တွေအဲလေအဲ့ဒီလူကို့ဖာသားကိုအေးအေးချမ်းချမ်းရှိတဲ့ကျွန်တော်တို့မြန်မာပြည်ကိုအင်္ဂလိပ်တွေဝင်ပြီးအနိုင်ကျင့်နေကြပြီဗျသူ့စကားကိုရွာသားအလုံးကြောင်သွားကြတယ်နောက်တယောက်တစ်ပေါက်နေဟဲအဲ့ဒီလိမ်မျိုးတစ်ခါမှမကြားဘူးပါဘူးအေးလေတဲလေးတို့ကြောက်လေးတို့ပဲကြားဘူးပါတယ်သူပြောတဲ့အင်္ဂလိပ်ဆိုတာမကြားဘူးပေါ့အိုးေးငါပြောသားပဲကြက်တွေပါဆိုကြက်တွေကလက်ရောင်ဖန်ဆင်းပြီးဝင်လာတာဖြစ်မှာပေါ့အင်္ဂလိပ်ဆိုတာအင်္ဂါသေးချာပါပြီးကြက်တွေပါနဂရတော်မြိုင်ကပါသူထင်တာတွေဝင်ပြောတယ်ဒါဟုတ်အကွက်ချောင်းနေတဲ့ဒေါ်တင်အေးကဟုတ်တယ်အဲ့ဒီအင်္ဂလိပ်တွေကိုသူ့ယောက်ျားကိုတော်လေးလွတ်လိုက်တာဆိုပြီးဘာမဆိုင်ညာမဆိုင်ဝင်ခွတ်တယ်အဲ့ဒီစကားကြောင့်ဒေါ်မြိုင်ကြီးဆက်ဆက်ကနာသွားပြီဟဲ့ကောင်မနင်းစကားပြောတာကြည့်ပြောနော်အောက်မှာကျုပ်ကိုကြည့်ပြောဆိုရအောင်တော့ကိုတော်လေးကမျက်စိမှိတ်ပြောနေလို့လားကောင်မပြောလေကဲလေငါတဲနှစ်ယောက်လုံးနဘန်းတက်ကြတော့မယ့်အနေထားရောက်နေပြီဒါကြောင့်တကြီးကပါအဟန်းဆိုပြီးချောင်းဝင်ဟန့်လိုက်ရတယ်တကြီးချောင်းဟန့်တန်လဲကြရောနှစ်ယောက်လုံးငြိမ်ကြသွားတယ်မငြိမ်လို့မဖြစ်ဘူးလေတကြီးမျက်ဆောင်ကအကြောင်းရွေးရာရဲ့မဟုတ်ဘူးအဲ့ဒီတော့မှဟိုလူကသူ့စကားကိုထပ်ဆက်လိုက်တယ်အခုဆိုရင်အဲ့ဒီအင်္ဂလိပ်တွေကကျွန်တော်တို့မြန်မာလူမျိုးတွေကိုကုတ်သွေးဆုပ်ခြေလှယ်နေကြပါပြီတခင်ဆရာကြွတ်သူဒေါသတန်နဲ့အာဂျိုမန်တဲပြောတယ်သူ့အပြောကနတ်ကတော်ဒေါ်မြိုင်ကပါအားပါပြီငါပြောတယ်မဟုတ်လားကြက်တွေပါဆိုအခုကုတ်သွေးအောင်ဆုပ်နေပြီသူ့စကားကိုဒေါ်တင်အေးကလည်းအလွတ်မပြီးပဲဟုတ်တယ်သူ့ကိုယ်တော်လေးကအငွေ့ပဲစားတာကုတ်သွေးတော့မစုပ်ဘူးသူတို့နှစ်ယောက်ထက်ကြီးရပြန်ပြီတခင်ဆရာကြွတ်သူကနှစ်ယောက်လုံးကိုလက်ကပြပြီးတော်ကြပါဗျာတော်ကြပါကျုပ်ဆက်ပြီးပြောပြရစီနှစ်ယောက်လုံးညင်သွားမှသူ့အတန်ကိုမြင့်လိုက်ပြီဒါကြောင့်ကျုပ်တို့တမျိုးသားလုံးအရေးတော်ပုံအောင်ရမည်ဆိုတဲ့ခံယူချက်နဲ့ပြန်ပြီးတော်လန်သူ့စကားတော့မဆုံးလိုက်ဘူးအတန်တန်ထွက်လာတယ်အလိုတော်ကျုပ်ဘာသာအေးအေးနေတာဘာကိစ္စကျုပ်ကလာတော်လန်နေကြတာတော့လှန်ရဲလှန်ကြီးစံအပုံနဲ့ဟိတပုံနဲ့ရှိတယ်နှစ်ပုံရှိရင်ခွေးခေါ်ကျွေးလိုက်မယ်အကြီးပုံနဲ့ဟိဘာမှမအောင်ဘူးအော်တဲ့သူကအကြီးတော်ပုံဟိုလူကအကြီးတော်ပုံပြောတာသူ့နာတဲ့အကြီးတော်ပုံအောင်ရမည်ရလို့ထင်တယ်ဘာမဆိုင်ညာမဆိုင်ထကလည်းတယ်တခင်ဆရာကြွတ်သူကလည်းဘာဆက်ပြောရမှန်းမသိတော့ပဲခေါင်းကိုတပြင်းပြင်းကုပ်တယ်အတော်ကြတော့မှမျက်နှာငယ်ကလေးနဲ့တော်ကြပါဗျာကျွန်တော်ပြောတာအဆုံးအောင်နားထောင်ပြီးပါကျုပ်တို့ဟာတခင်မျိုးတွေပါအောက်မှာနွားပိုင်ရင်နွားပိုင်နေပြောပေါ့တခင်မျိုးလေးဘာလီကြွားနေရသေးတယ်သိပါပြီငဏီတို့တခင်ရဲ့ဆရာတခင်ကြွတ်သူလဲရွာသားတွေစကားကိုယူမဆိုင်နိုင်တော့ပဲ
သူစကားသူပြန်ဆက်တယ်။ဒါကြောင့်ကျုပ်တို့ရဲ့နာမည်ရှိမှတခင်တက်ခေါ်ကြပါ။ကျုပ်နာမည်ကျွတ်သူပါ။ဒါပေမဲ့အခုနာမည်ရှိမှတခင်တက်ထားတဲ့အတွက်တခင်ကျွတ်သူဖြစ်သွားပါပြီ။တခိုးကျွတ်တင်ပေါ့။ဟုတ်ကဲ့တခိုးကျွတ်တင်အဲလီတခင်ကျွတ်သူပါ။အင်္ဂလိပ်တွေဟာကျုပ်တို့ကိုမြှူဆွယ်ပြီးကျုပ်တို့ကိုစက်ကူဖြူလွတ်လပ်ရေးပေးပါတယ်။ဘာလဲစက်ကူဖြူဆိုတာ။မသိဘူးလေ။တခုခုတော့တခုခုပဲ။စက်ကူတော့မသိဘူး။စက်ကူကတော့မျက်စိပဲ။ဒါဆိုစက်ကူဆိုတာမျက်နာကအစိပ်ပိုင်းတစ်ခုဖြစ်နိုင်တယ်။စက်ကူဆိုတာဗျာ။ဟိုလေစာရေးတဲ့ဥစ္စာ။ဩပေရွက်ဆိုပေရွက်ပြောလိုက်ပေါ့။စက်ကူလေးပါလေးနဲ့နားရှုပ်အောင်သိပ်လို့တယ်။ဟုတ်ပါ။လူနောက်သိမ့်နောက်တဲ့လူ။စသည်ဖြင့်ပြောပြီးဝိုင်းရေကြတယ်။တခင်ကျွတ်သူလဲရွာသားအားလုံးကိုဘယ်လိုမှစီးယုံလို့မရတဲ့အစုံရေစရာညှက်ပြောမှဖြစ်တော့မယ်လို့ဆုံးဖြတ်လိုက်ပုံရတယ်။ဒါကြောင့်ဒီလိုအသုံးမဝင်တဲ့စက်ကူဖြူလွတ်လပ်ရေးအကြောင်းကိုစာရေးစရာတွေကဒီလိုတယောခဲ့တဲ့ဗျစက်ကူဖြူစက်ကူဖြူဘီလာစက်ကူဖြူစက်ကူဖြူဗလာကြီးဘာလို့ရမည်နီလုံနီးမီးတဲ့လူတို့ရဲ့ဥဥပြောပြမယ်ဤအိမ်သာမဆောင်လို့တော့ဤဤပါတော့ဂုံးနေဗျသူရေစရာပြောလိုက်ပြီမဲ့ရွာသားတွေလိုက်မရဲကြဘူးသူ့ကိုယ်တော်တန်အံတော်နဲ့ကြည့်ပြီးဟင်ဤဤပါတာသူ့လိုကိုယ်လိုဒုန်းနဲ့မကုန်းဘူးလားအဲ့ဒါကြောင့်ငါပြောတာပေါ့ကြက်တွေပါဆိုလူတွေဆိုဒုန်းနယ်ပဲကုန်းမှာပေါ့နောက်ကတော့ဒေါ်မြိုင်ကပါတက်စကန်ထလာတယ်ဒါတော့ဒေါ်တင်အေးကလည်းအလစ်မပီးပဲဒါတော့ဖြစ်နိုင်နေကိုတော်လေးဆိုအီးအီးပါပြီးဝှက်ထားတဲ့ပစိုးနယ်ပဲပုတ်တာဒေါ်မြိုင်ဒေါ်သာထောင်ငနေထွက်သွားတယ်ကိုတော်လေးကဒီလိုပြောရမလားဆိုပြီးတော့လေဟဲ့ကောင်မနင်းလွန်လာပြီနော်ဒေါ်တင်အေးကလည်းမလျှော့ဘူးလွန်တော့ဘာလို့ချင်းလဲဘာလို့ချင်းလဲဟုတ်လားအေးငါအကြောင်းပြရသေးတာဘောဆိုပြီးဒေါ်တင်အေးစီခုံဝင်ဖို့အလုပ်တိတ်ဆန်းတကြီးစီကဟိမ့်ဟောက်တန်ကြားရတယ်ဒါကြောင့်နှစ်ယောက်လုံးအသာလေးပြန်ယူနေလိုက်ကြတယ်နောက်တခါခမည်းတော်စီကအတန်ထွက်ရင်နှစ်ယောက်လုံးကိုထိတ်တုံးခတ်မယ်ကဲတခင်ဆရာကျွတ်သူဆက်ပြောပါခမည်းပြောတဲ့အင်္ဂလိပ်ဆိုလားဘာလားကျုပ်စိတ်ဝင်စားလုံးလို့ဒါနဲ့သူတို့ကအင်္ဂုလိမာလာနဲ့အမျိုးတော်ကြတာလားတကြီးစကားကိုတခင်ကျွတ်သူကြောင်သွားတယ်နောက်မှခေါင်းကိုခတ်တွတ်တွတ်ခါရမ်းပြီးမဟုတ်ပါဘူးတကြီးသူစကားကိုတကြီးကခန့်ခန့်ကြီးပြုံးပြီးကြုတ်တည်ပါတယ်ဒါကကြုတ်တမင်မေးလိုက်တာပါအခုနောက်ကရွာသားတွေကအင်္ဂလိပ်ကိုသဲလိုက်ကြောက်လိုက်တွေလိုမျိုးတာမန်လိုက်တွေထင်နေကြတာအမှန်တော့စူလာလိုက်လိုအကောင်ကြီးမျိုးမဟုတ်လားဆရာသခင်ကျွတ်သူရဲ့တကြီးစကားကိုသခင်ဆရာကျွတ်သူကရောင်ပြီးခေါင်းငိမ့်နေဟုတ်ပါတယ်အဲဟုတ်ပါဘူးဟဲ့ဒါဆိုအင်္ဂလိပ်ဆိုတာဘယ်လိုအကောင်မျိုးလဲတေချာရှင်းပြစမ်းတကြီးရဲ့ခန့်ကောက်ကောက်စကားကြောင့်တခင်ဆရာကျွတ်သူနည်းနည်းလန့်သွားတယ်။နောက်အားလုံးနားလည်အောင်ဘယ်လိုရှင်းပြရမှန်းမသိဖြစ်နေပုံရတယ်။ဆက်ပြောနေရင်လဲဒီရွာသားတွေနဲ့မုံလုံးဆက်ကူကဖြစ်နေဦးမှာပဲ။တကြီးကသာသူ့ကိုကြည့်ပြီးအားမလို့အားမရနဲ့။ဟဲ့ပြောလေ။တကြီးအမေကိုတခင်ဆရာကျွတ်သူဘာဆက်ပြောရမှန်းမသိဖြစ်နေလဲ။ဒါကြောင့်အကူအညီရလို့ရညာအနီးနားဝေ့ကြည့်လိုက်တော့တာဝင်ဆိုတဲ့လက်ပတ်ကြီးနဲ့မမတ်ကြီးရက်နေတဲ့ဘလူးလာဦးကိုတွေ့လို့ဝမ်းသာသွားပြီးကိုလာဦးခင်ဗျာဆက်ရှင်းပြလိုက်ပါဆိုတော့ဘလူးလာဦးကလက်ပိုက်တောင်မဖြုတ်ဘဲခက်တီတီလေးတန်မာမာနဲ့တာဝင်ဟာတာဝင်ပဲတဲ့ဒီလိုနဲ့တခင်ဆရာချွတ်တိုးဆိုတဲ့လူမြင်းသားရွာကိုဘလူးမစီယုံလို့မရတဲ့အစုံပြန်သွားရတယ်စီယုံလို့မရတာကတိတ်မစမ်းပါဘူးအဲ့ဒီတခင်ဆရာချွတ်တိုးဆိုတဲ့လူကလည်းတခင်ရောင်ရွာသားတွေအားလုံးကလည်းကိုရွာမှာရှိတဲ့လောက်ကလေးနဲ့အေးအေးချမ်းချမ်းနေကြတာဆိုတော့နိုင်ငံရေးကိုဘယ်လိုမှစိတ်မဝင်စားဘူးမလို့ဘူးလေကိုလေကိုဆိုင်ကိုထမင်းကိုစားပြီးသူများကိုတွားပြီးအနိုင်ကျင့်ဖို့လည်းစိတ်မဝင်စားသလိုကိုကလည်းဘသူကမှအနိုင်အထည်ပြုတ်လိုက်မယ်လို့မထင်ခဲ့ကြဘူးဒါပေမဲ့ပေါ့လေမြမပြည်ကြီးတပြည်လုံးအတိုင်းသာနဲ့မိဟုံတောက်လောင်တဲ့အချိန်ကြတော့မြမပြည်ရဲ့အတွင်ပိုင်းတနေရာကနေမြင်းသားရွာကလေးကိုလည်းမီးဆွဲမီးညွန်ဟတ်ချင်းခံရတာပေါ့အဲ့ဒီတော့မှအင်္ဂလိပ်ဆိုတာနတ်ကတော်ဒေါ်မြိုင်ပြောသလိုကြက်တွေမဟုတ်သလိုသူတို့ထင်ထားသလိုလက်အမျိုးစားတွေကစူလာလက်မဟုတ်မှန်းမျက်ဝါးထင်ထင်တည်မြင်မိလေ